ရနေခင်ရဲ့လင်းလက်တောက်ပါနေတဲ့ပစုံစီအောင်နေလုံးကြီးဟာတပြေးပြေးနဲ့ဖြုတ်မိန်စာပြုတ်လာခဲ့ပြီးတော့သုံးဝင်းကျင်တခွေလုံးကလည်းတိမ်တော့ချင်းလို့လင်းလက်လက်ကြံလို့နဲ့ကျွေးကြံလို့နေစေပါပဲ။လုံးဝအမောင်ကူးတန်းလာတာတော့မဟုတ်သေးပဲနဲ့ဒါပေမဲ့ဖရဲကျွန်ရွာလေးတဝိုက်မှာတော့ညနေခင်အိတ်တန်းတက်တဲ့ကျင်းငတ်တာတကာရီရဲ့ပျော်မျိုးတန်တွေကြည်စဲနှုတ်ခွန်းဆက်တန်တွေဟာထုံးစံအတိုင်းပဲတန်စင်တစ်ခုလိုစူညံလို့လည်းနေပါရည်။တချို့ရွာသားတွေကထထုံးမှာလူဆုံနေကြပြီးတော့ရွာရဲ့နောက်ဘက်ကွင်းဆက်တတော်ကနေလှမ်းပြီးကြည့်လိုက်မယ်ဆိုတော့ရွာနောက်စုစုမှရှိတဲ့တပင်အုပ်တွေအလေကကြီးမားစွာမြင့်နေတဲ့တရွက်တွေအုံမိုးပြီးထိုးထွက်နေတဲ့တစ်စေးပင်ကြီးကိုတွေ့ရမှဖြစ်ပြီးတော့တပင်ကြီးရဲ့တရက်ဟာဘယ်၍ဘလောက်ကြာပြီလဲဆိုတာဘသူမှမသိပါဘူးခတိရောကြမ်းရှာလာတဲ့အဖုတစ်တွေအကျော်ပြိုင်နေဖုတစ်ကြွားပြီးတော့အကိုင်းအခက်တချို့နေရာတွေမှာလေပင်စီကလန်ကြီးကအကောင်းပေါင်ငယ်တချို့လေရှိပြန်ပါတယ်ဒီကြားထဲမှာတော့အဲ့ဒီတမ်းမာကြီးမားလာတဲ့နွေတန်းကြီးတွေဟာထပ်ပါပင်ငယ်လေးတွေကလည်းပင်စီကိုင်းခက်တွေမှာတွေးရရွေးကက်တွေပေါက်ကဲလို့နေပြန်ပါတယ်ထူးခြားမှုတစ်ခုကတော့တပင်ကြီးရဲ့အောက်ချင်မှာအမြင့်ပြိုင်နေတဲ့ပင်စီလုံးမမှာလူတရက်လောက်ကြီးမားကျဲဝင်လာတဲ့တစ်ကောက်ပေါ်ကြီးတစ်ခုတရှိနေခြင်းဖြစ်ပြီးတော့မြေမှာအုံဆိုင်နေတဲ့တစ်စည်းပင်ကြီးရဲ့တန်းကိုတော့ဖျေကျုံကြီးရွာတွေကရှစ်မီနောက်မီတက်ကြီးရွေဦးတွေကအစတိကျရေရစွာမပြောနိုင်ပါဘူးတချို့တွေကတော့သူတို့ငယ်စဉ်ကလေးရွယ်တွေကအဲ့ဒီတစ်စည်းပင်ကြီးဟာတရှိနေရလို့ပြောကြပါတယ်တချို့ကလည်းမြင်နေရတဲ့တစ်စည်းပင်ကြီးကတိုးစိုးတစ်ပင်ကြီးဖြစ်ပြီးတော့မမြင်အပ်တဲ့အဆောင်အရှောင်းနာနာဘဝပွာလောကသားတွေရှိတယ်လို့ယုံကြည်ကြပြီးလက်တွေမယုံတာကြောင့်ကြုံမှုတွေလည်းရှိပါတယ်တစ်စည်းပင်ကြီးတရှိရကတော့ဖျေကျုံရွာလို့ခေါ်တဲ့ရွာရဲ့အနောက်ဘက်တုတ်တန်ကုန်းရဲ့အလဲဘိုးတစ်တည်းမှာတရှိပြီးပွင့်လင်းစွာပြောရမယ်ဆိုတော့အဲ့ဒီတပင်အိုကြီးဟာအဆောင်လျှောက်ကြီးတွေမြကျဲနေဆိုပြီးတော့ရွာကအသိမဲ့ပြုတ်ထားတဲ့တခုတည်းသောရွာရဲ့တင်းကျင်းလေးမှာတစ်တည်းကြီးကိုတရှိနေရပါအဲ့ဒီတစ်ခုပို့ပြီးထူးကြတာကတစ်စည်းပင်ရဲ့ပင်စီဂိုင်းပြားဂိုင်းပေါ်တွေမှာတစ်ကောင်းပေါ်တွေထဲမှာကျင်းတဲ့တရကမျိုးစုံသားမကတွေ့မြင်ရခဲ့တဲ့လက်ရငှက်ကြီးတွေပါနေထိုင်ကြပြီးတချို့ကလည်းအမင်္ဂလာတပင်ကြီးလို့ကင်မွန်းတဲ့ခေါ်ဆိုကြပါတယ်ပင်ကြံကုန်မြေမှာရွာစက်နဲ့တပြားလောက်သာဝေးပြီးတော့တစ်ဆက်တည်းယူမချင်းနဲ့လဲဆက်ဆက်တရှိနေပြီးတော့နောက်ပြီးတော့တချို့သောလူတွေတည်ဆုံးမိပဲဖြစ်ဖြစ်အနီးနားဝင်းကျင်ရွာကအချိန်မဲ့အနေမဲ့တွေတည်ဆုံးရင်ပဲဖြစ်ဖြစ်တုတ်တန်ကုန်အလေတည်းတည်းမှရှိတဲ့တစည်းပင်ကြီးရဲ့အောက်ချီမှာလာရောက်ပြစ်ထားလေးရှိပါလေဒီလိုခါဒီမှာတော့ပုပ်ပွားနန်းစော်နေတဲ့လူတွေအလောင်းတွေကိုတစည်းပင်ကြီးမှာနေထိုင်ကြတဲ့လက်သားငှက်တွေဟာအစာဖြစ်နေပဲထိုးစွာကိတ်ဖဲစားတော့ကြပြီးတော့တုတ်တန်မြေတစ်ခုလုံးဟာလက်သားတွေခွေးတွေတစည်းစင်းနဲ့ငါဟောင်လို့လေနေပါလေဒါကြောင့်လေအဲ့ဒီတုတ်တန်ကုန်းကြီးနဲ့တစ်စေးပင်ကြီးကိုဖျေကျုံရွာပါဝင်အနီးနားဝင်းရင်ကကြီးရော်နေအားလုံးဟာကြောက်လန့်စွာရှုံရှားကြပြီးတော့နေကင်းတောင်တော်မှာလေဖြတ်တန်းသွားလာရည်သူမရှိပါဘူးနေ့လေခင်မိုးတဲ့နေဟာခေါင်းမော်ကိုတောင်ရောက်ရှိလာပြီးဖြစ်ပြီးတော့ဆူရှားလာတဲ့မိုးတဲ့နေရောင်ကတစ်ပင်ကြီးငယ်တွေဝယုံတော်ကြီးတွေအုပ်ဆိုင်နေတဲ့ဖျေကုံတုတ်တန်မြေတစ်ဝိုက်ကအရှိမထူးဖောက်နိုင်ပေတုတ်တန်ကြီးဟာဆိုတော့နေကင်းတောင်တော်ဖြစ်နေပြီပဲလူသားတဦးတယောက်မှမရှိမြေပုံမှုမှုတွေခွေးတွေရက်ပေါ်စားတော့ထားတဲ့လူတွေအလောင်းတချို့နဲ့ချုပ်ချားဖွေအောင်တိတ်ဆိတ်လို့နေခဲ့ပါလေဒီချိန်မှာတော့လူတယောက်ဟာပစိုးစွန်တော်ဆွဲပြီးတော့ထီရပလင်းကိုကင်ကပါဇက်ကလည်းအတန်ဝါကြီးနဲ့အော်ဂျင်ယာအော်ကတုတ်တန်ခွင်းတွေကိုရိုင်းထိုးပြီးတော့ရှုပ်လန်းကဝင်လာခဲ့ပါလေအဲ့ဒီသူကတော့ဖျေကုံးရွာသားအဲ့ဒီလူကတော့ဖျေကုံးရွာဆောင်မှာနေထိုင်နေအချိန်နည်းမဲ့ပြန်ကြအရသမားဖိုးပင်ရပါဟိတ်ဘယ်လိုလဲကွာဟမ်ငါပိန်နေတရေမကြောက်လို့ဒီသင်းကြိုင်းနဲ့လာအိတ်တာဘာတရေတစင်မှမကြောက်ဘူးလာရဲလာကြည့်အရက်နဲ့ကိုမြည်ပြင်မယ်ငပိန်ဟာတရေနေရိုင်းနဲ့နှုတ်ကလည်းပြောချင်တာပြောပါလာတဲ့အရက်ပလင်းကိုလည်းတကြိုင်မောလိုက်ပါတယ်သူဟာတစ်ဖက်ရွာမှာရှိတဲ့တတိုးကနေကျပွေးပြီးသွားပြီးတော့တောက်စားမူးရစ်ကပြန်လာခဲ့တာပါသူ့ရဲ့စိတ်ကူးကတော့အရက်အရှင်ကြောင့်သူ့ရီကြောက်ပြီးဘသူကမှနိလေနေကင်းတော့ဖြစ်တန်းတောင်းလာခင်မပြုတဲ့ဖယခုံတုတ်တန်ကြီးတွေကိုတွားရောက်ပြီးတော့လူတွေပြောဆိုထိတ်လန့်နေကြတဲ့တစည်းပင်ကြီးရဲ့အောက်မှာတေးပေါက်ပြပေါ်အတွက်ပါဒါမှသူ့ကိုတရွာလုံးကအံ့အားတင်သွားကြမှာဖြစ်ပြီးတော့ဒါကြောင့်လေဘသူမှမလာရတဲ့ဖျေကုံတုတ်တန်ကြီးတစည်းပင်ကြီးရဲ့အောက်ကိုမူးကယူကနဲ့ရောက်ရှိလို့လာခဲ့ပါလေဖိရုပ်ကြောတွေဖြစ်ပြီးတော့တရေကြောက်တယ်ဟွန်းတရေဆိုတာလူကနေဖြစ်တာငါတစည်းတရေနာနာဘဝဆိုတာကြောက်တယ်ကောင်မဟုတ်ဘူးငါ့ကို၆ရေ၆ကြည်တန်းဒီချိန်မှာပဲရုပ်တရေတိတ်ဆိုင်နာလားထူးဆန်းနာလားမသိအရင်မူးနေတဲ့ငပင်းရဲ့ပေါကီယာ40စကားဆုံးမှတော့သူနာမှာရှိတဲ့တပင်းကြီးတပင်းဟာတကိုင်းကြီးတကိုင်းကငပင်းရှိကိုဘုံဝင်နေကြိုးကြလာပြီးတော့ရှုတိရဲ့ငပင်းတယောက်ခြေလန်းနေတုံလို့တော့ပါတယ်ထူးဆန်းနာကတော့အရှင်ကြီးကြိုးကြလာတဲ့တကိုင်းကြီးဟာချုပ်သွေ့နေတဲ့တကိုင်းမဟုတ်ပါဘူးနဲ့
အစင်းရောင်တေကိုင်းလက်လက်ဆက်ဆက်ကြီးဖြစ်ပြီးတော့ငပိန်တယောက်သူ့ရှေ့ကြိုးကြလာတဲ့တေကိုင်းကြီးကြောင့်ယူတီရဲ့ထိတ်လန့်သွားပြီးဇယမင်းစည်းစိမ်ခန်းစားနေရကပြစ်ပြေသွားတာကြောင့်လေဒေါသထွက်လို့တော့ပါလေဘလူလေးကွာငပိန်နဲ့တပိမဲရှိတယ်ငါ့ကိုချောက်နေနဲ့တတိရှိရင်လာပြီးတော့ကိုချိုးလေတန်းမူးနေတဲ့အရဲသမားငပိန်ရဲ့ပစက်ကအယုဒ္ဓအနတ္တစကားတွေဒရယ်ဆက်ထွက်လာခဲ့ပြီးတော့တခုရှိတာကငပိန်ဟာအယုဒ္ဓအနတ္တတွေအော်ဟေးဆဲဆူနေတဲ့နေရာကဖယကုံတုတ်တန်ရဲ့နာမည်ကျော်ကြားတဲ့တစည်းပင်ကြီးရဲ့တဝိုက်မှာပါအဲ့ဒီအချိန်မှာတော့ယုဒ္ဓရဲ့ပဲနေခင်းကြောင်တော့မှစစ်တရင်မင်္ဂလာမဲ့စွာဦးလိုက်တဲ့ခွေးလေခွေးလင်းတကောင်ရဲ့ဥဒဟာတုတ်တန်ကုန်းထဲမှာပြန့်လွင်သွားပြီးတော့နှက်ဆိုးထိုးတဲ့အတံတွေကလည်းတကိတ်ကိတ်နဲ့စူညံလို့တော့ခဲ့ပါတယ်ငပိန်ဟာအမင်္ဂလာနှက်ဆိုးထိုးတဲ့နေကြောင့်ကျိုးရင်းမှာတုန်ငင်းတစ်ချက်ဖြစ်သွားပြီးတော့သူဟာနာမည်ကျော်တဲ့တစ်စည်းပင်ရဲ့နားကိုရောက်လာပြီးယုဒ္ဓရဲ့ငပိန်နှကောင်းထဲမှာဆိုးဝါးနှဟောင်းလာတဲ့အပုတ်နဲ့ကတိုးဝင်လို့လာခဲ့ပါတယ်ငပိန်ရှိကိုဆက်လန်းလိုက်တဲ့အခါမှာတော့အမလေးယုဒ္ဓရဲ့ပဲမေကနေဆိုပြီးတော့ခြုံငွေကနေတိုးထွက်လာတဲ့အရာတစ်ခုကြောင့်ငပိန်ကြောက်လန့်တယ်လို့ဖြစ်သွားခဲ့ပြီးအကြောင်းကတော့ခြုံဝက်ွယ်တခုနာကမြေပုံမုံမိုလီရဲ့ဘေးကနေထိုးထွက်လာခဲ့တဲ့ရှင်းမပင်ရိုင်းနေကြောက်ရင်ပါတရင်တရင်လှမ်းသွားကြည့်လိုက်တဲ့အခါမှာတော့မိစားရီခွေးရီရှက်ပေါ်ထလာကြောင်ပြန့်ကျင်းနေတဲ့အနီးတစ်ဝိုက်မှာရှိတဲ့ကလီစားရီပြန့်ကျင်းနေတဲ့ပုပ်ပွားနေတဲ့အလောင်းကြီးရပါငပိန်တယောက်ထူးအန်လို့သွားပြီးတော့တကယ်တော့ငပိန်ဟာတော်စိုးတစ်ပင်လို့နာမည်တင့်နေတဲ့တုတ်တန်ကြီးရဲ့အလေကတစ်စည်းပင်ရဲ့နားကိုရောက်နေခြင်းဖြစ်ပြီးတော့ငပိန်တယောက်သူမြင်တွေ့နေရတဲ့ပုပ်ပွားနေတဲ့ကျူစိုးပန်းစိုးအလောင်းကြီးကိုလမ်းကွေရှုံကသွားမယ်အလုံးမှာတော့ရှုတီရဲ့မူးနေပြီမဲ့သူ့ရဲ့နားလေးကိုအလောင်းကောင်ကြီးကနေလူမမာညှိတွားတယ်လို့မကောင်းဆိုးဝါနန္ဒာဘဝကြီးတွေငင်းညူနေတဲ့အတန်လိုလိုမတဲမကွေနေပိဒစွာကြားလေးရပြီးတော့ငပိန်တယောက်တုန်ငင်းဖြစ်သွားပြီးအကြည့်ကလည်းတုတ်တန်ကုန်းလေးကိုဝေဝေကြည့်လိုက်ပါတယ်ဒီတုန်းမှပဲရှုတီရဲ့ဆိုသလိုတုတ်တန်ကုန်းလေးမှာအမောင်တက်ကြီးဖုံးလွှမ်းသွားပြီးတော့အမောင်ကဝင်းရောက်လာတယ်လို့ဝင်းကြီးတစ်ခုလုံးကအမောင်ရိတ်တီလွှမ်းကြုံသွားပြီးတော့အရှင်သမားငပိန်ဟာပုံမူထိတ်လန့်ချုပ်ချားလို့လာခဲ့ပါတယ်။စိုးစိုးတုန်းကတော့သူဟာမကြောက်ရွံ့မိမေအခုအချိန်မှာတော့တုတ်တန်ကုန်းကြီးတစ်ခုလုံးနေရင်းကြောင့်တော့အမောင်တကြီးဖုံးလွှမ်းသွားပြီးတော့ငပိန်ရဲ့အမြင်အာရုံနဲ့မှချုပ်တရရဲ့ဝတဝါအရှိတွေခိုးကတီကကိုလူသွားလာနေကြတာတွေ့ရပြီးတော့လူမမာညီးတန်လို့အော်ဟစ်နေတဲ့အတန်တွေကိုလည်းအစစ်မပြေကြားလိုက်ပါတယ်။ငပိန်တယောက်တုန်ငင်းဖြစ်သွားသလိုအကြည့်တွေကလည်းတုတ်တန်ကုန်းကြီးကိုဝေဝေးပြီးတော့ကြည့်လိုက်ပါတယ်။မူလတုန်းကတော့အရှင်သမားငပိန်ဟာကျုံနဲ့နေစိတ်တိမ်မရှိလာပေမဲ့တုတ်တန်ကုန်းကြီးတစ်ခုလုံးကမှောင်းတိကြာသွားခြင်းမှာထိတ်လန့်စွာပြုလာခဲ့ပြီးတော့အရှက်ကိုတည့်ရလွန်မဟာတရားတုတ်ထားခဲ့တဲ့ငပိန်ဟာခေါင်းမဖော်နိုင်အောင်စက်ကျိုးနေပြီးတော့ဒီတုန်းကပဲငပိန်ရှိရာကိုအရှိတ်ဘက်မှာရှိတဲ့မြေပုံမှုမှုတွေမှတ်တမ်းတွေကြားရကဂျီမာလာတဲ့အရေးတရံကြီးတစ်ခုရှေကနေတွေ့လိုက်ရပြီးတော့အဲ့ဒီအရေးတရံကြီးဟာတာမန်ထက်ဂျီမာထွားချင်းလာပြီးခြေလန်းကျဲကြီးတွေနဲ့လှမ်းလာပါတယ်ငပိန်ဟာသူ့စီလှမ်းလာနေတဲ့အရှိမင်းမင်းမကောင်းဆိုးဝါးကြီးကိုမြင်တွေ့လိုက်ရတာကြောင့်အထိတ်တလန့်ဖြစ်သွားခဲ့ပြီးတော့ထွက်ပြေးဖို့တွေဟန်ပြင်လိုက်ရပြီးဒါပေမဲ့ငပိန်ထွက်ပြေးလို့မဖြစ်ပါဘူးသူ့ပြေးဖို့တွေမြေပုံမှုမှုလေးတစ်ခုကိုဝင်တိုင်းမိပြီးတော့ဝေယုံတုံးကလဲပြို့ကြသွားခဲ့ပြီးတော့ငပိန်ဟာအလူးလဲပြန်ထဖို့ကြိုးစားနေတဲ့အချိန်မှာတော့သူ့မျက်နှာရှိကိုဂျီမာနဲ့မောင်နေတဲ့အမွေးမြင်တွေထူထပ်နေတဲ့ခြေတော်ကြီးနှစ်ဖက်ရုပ်တရက်တွေ့လိုက်ရပြီးသူ့ရဲ့တသက်မှာတစ်ချိန်တစ်ခါမှမြင်တွေ့ခဲ့ဖို့ခြင်းမရှိတဲ့မြင်ငွေ့ရပါအရှိတမငပိန်ဟာကောင်းတဲ့ပင်ကြေးသွားပြီးတော့တုံ့နဲ့တကြနဲ့ငပိန်တယောက်ခြေချင်းကျိုင်းခွက်ခြေတွေကနေဒမန်းကရန်မိုးကြီးလိုက်တဲ့အခါမှာတော့ထိလန့်ကြောက်မဲ့ဖွယ်ဟာကြောက်စရာမျက်နှာကြီးကိုအနီးကဲတွေးလိုက်ရပါတယ်ငပိန်ရဲ့ကြောက်လန့်တကြအော်လိုက်တဲ့အတန်နဲ့ကြီးကတုတ်တန်ကုန်းကြီးတဝိုက်မှာပြန့်လွင်လို့တွားခဲ့ပါတယ်အဲ့ဒီအော်တန်နဲ့ကြီးကြောင့်ခြေကန်းတွေဟာအလန့်တကြပြိုစင်းလို့လည်းတွားခဲ့ပါတယ်တုတ်တန်တစားပြင်ကုန်းကြီးဟာမနှက်ခင်းအချိန်ကဖြစ်နေပြီမဲ့လူသူလေးပါကင်းမဲ့နေပြီးတော့တိတ်ဆိတ်ညိုဆိုင်လို့နေတယ်ဆိုပြီးမဲ့ဒီလိုလူသူလေးပါကိမဲ့ရာတုတ်တန်ကုန်းကြီးတွေမှာလူရိတ်တရံနှစ်ခုမပီဝိုးတော်တွေ့ရပါတယ်သူတို့တွေကတော့တုတ်တန်ဝင်းကြီးတွေမှာရှိတဲ့မြေပုံမှုမှုတွေအုပ်ကိုအပြိုပြက်တွေဂျားရီကနေတုတ်တန်ကုန်းရဲ့အလဲကောင်းမှာရှိတဲ့ဂျီမာအုပ်ဆိုင်နေတဲ့တစ်စည်းပင်ကြီးရှိရာလမ်းလာနေပြီတခုထူးကြတာကအဲ့ဒီတုတ်တန်ကုန်းကြီးဘောကိုမကြောက်မရွံ့တက်လာသူနှစ်ယောက်ကမြေမာလူမျိုးမဟုတ်ပင်နဲ့တိုင်သမားသာမျက်နှာပြူသွေးပါတဲ့ယောက်ျားတယောက်နဲ့မိန်းမတယောက်ရဲ့ပါအမျိုးသမီးကငယ်ရွယ်ချုံမောပြီးတော့ခရီးသွားတွေကိုလိုက်လံပို့ဆောင်သူပြစ်ပုံရပြီးတော့သူတို့ရဲ့လက်ထဲမှာကင်မရာတစ်လုံးလေးရှိပါတယ်မျက်နှာပြူပုံမာလေးကတုတ်တန်ကုန်းကြီးတဝိုက်မြင်းမြင်းသမျှအရာတွေကိုမှတ်တမ်းတမောနဲ့ကင်မရာချိန်ကတစ်ဖြည်းဖြည်းရပ်နေပြီးထူးဆန်းတာကတော့နေငင်ကြားကအသက်40အရွယ်ရှိပြီးတော့မျက်နှာပြူပိုတယောက်ဟာအဲ့ဒီတုတ်တန်ကုန်းကြီးကမှ
မတန်တပ်ပုံနဲ့ခြေကူးလိုရင်ဖြစ်ပြီးတော့သူ့ရဲ့အဆိုရဆွန်တော့လုံခဲ့တဲ့နှစ်ပေါင်းများစွာကသူ့ရဲ့မွေးစားဖခင်အားစစ်တွင်းကအဲ့ဒီနေပဲဒေသမှာလေးရင်ပြကြတေဆုံးခဲ့ပြီးတော့ပုဂ္ဂိုလ်တင်ရဲ့နေရာကိုလည်းရှောက်ပေးမတန်ယူလိုတာကြောင့်လို့ပြောလာပါတယ်အဲ့ဒီတုတ်တန်ကမကပဲနဲ့ဒီနေ့မှရှိတဲ့တုတ်တန်တင်ရဲ့မျိုးစုံကိုရောက်ရှိခဲ့ပြီးဖြစ်ပြီးတော့ဒီတုတ်တန
bian tbo ja de tu ma nwe de mi mi rwe pi lo ho ga te kaung ji rwe ga le tei go la de pi lo net rwe ga le ka ba ba ma sha ba ni bi nga ai naw go tu pin ji nau khan tha bi lo ye bi hou bi la okay ye bi ba me thank you ne ne pyu lu myo ji ga tou tan kaung ye a le ma shi de chi ma la de tin se bin ye a khaw ma wa ji ma a thain ja ja lat bai ga yet lai bi lo tu ye shi ma lan ma kae ma ro lan pya bo ga pya meng li ga ကမ္ဘာတစ်ချိန်ချိန်နဲ့ရှိနေပါရဲ့မစ္စတာရေဒီဖြစ်ပြီလားโอเคဒါဆိုရင်ကျွန်မရိုက်တော့မယ်နော်မစ္စတာပြောသလိုတပင်ကြီးကရှုတည့်ရဲ့ပဲဘူကာပြားမင်းကလေးရဲ့ပန်းနုရောင်နှကန်းလေးစီကကမ္ဘာချင်းရင်ပြောနေတဲ့စကားတွေဟာတစတစရစ်တန်သွားပြီးတော့အော်မေရိတန်တခုထွက်ပေါ်လာပြီးသူမရဲ့မျက်ဝန်းတစ်စုံကဝိုင်းဆက်လို့တော့ပါတယ်ဘာကြောင့်လဲဆိုတော့သူမဟာမစ္စတာရစ်ချက်ကိုတပ်ပုံရိုက်ဖို့အတွက်နေရာရွေးပြီးတော့ခြေနေတဲ့အချိန်မှာတော့သူမရဲ့ကမ္ဘာမြင်ဝင်းထဲမှာမစ္စတာရစ်ချက်ရဲ့နောက်ကျောဘက်မှာရှိတဲ့တက်ကောင်းပေါ်ကြီးတွေကပထမအဖြူရောင်အခုံးငယ်လေးလိုထွက်ပေါ်လာပြီးချက်ချင်းပဲကျောင်းမဲ့ဘွေရောင်အစင်းတံကြီးလိုလိုတရဝါတက်ကောင်းလိုလိုပုံတံကြီးတစ်ခုကလှမ်းထွက်လို့လာခဲ့ပါတယ်။ဒါကြောင့်ပဲမမပြိုလျောက်အော်မေရိတန်ရဲ့အထစ်တလန့်အွန်လိုင်းချင်းဖြစ်ပြီးတော့ဒါပေမဲ့သူမကထိတ်လန့်တကြားနဲ့ကင်မရာကလုတ်ကို၃လေးချက်လောက်ရိုက်ပစ်လိုက်ပါတယ်။သူမရဲ့ထိတ်လန့်တကြားမျက်နှာအမူအရာကြောင့်မစ္စတာရစ်ချက်လေဘာဖြစ်တာလဲ။တစေမကောင်းစွာဝိညာဉ်တွေ့လို့မင်းရူးမြနေလားကွာဘာမှမတွေ့ပါဘူးကွာမစ္စတာရစ်ချက်ကအံ့ဩတဲ့အမူအရာနဲ့နောက်ကိုလှိမ့်ကြည့်လိုက်တဲ့အခါမှာသူ့ရဲ့အမြင်မှာတော့တပည့်ကြီးကလွဲပြီးတော့ဘယ်လိုအရာကိုမှသူမတွေ့ပါဘူးအဲ့ဒီအချိန်မှာပဲလမ်းပြပိုကားပြားမင်းကလေးကတပည့်အခေါင်းပေါင်းကြီးကထမှန်ထွက်လာတဲ့ကြောက်မဲ့ဖွယ်ရအယုဆိုးအကြီးတန်းလွန်လာတဲ့တစီတရေကောင်ကြီးကိုထင်ရှားစွာတွေ့လဲရတဲ့အခါမှာတော့မင်းကလေးရဲ့လက်ထဲမှာရှိတဲ့ကင်မရာကအနားမှာရှိတဲ့မြေပုံတစ်ခုပေါ်ကိုပုတ်ကနေလွတ်ကျသွားပြီးတော့မိန်းကလေးကလည်းကြောက်လန့်နေကြအတန်နဲ့ကြီးနဲ့ဩကာအဲ့ဒီနေရာကကမူးရှူတို့ပြေးထွက်လို့တော့ပါတယ်ရှူတရဲ့မျက်နှာဖြူကြီးကကြောင်ကြောင်ကြည့်နေပြီးတဲ့နောက်မှာတော့ဟေးမိန်းကလေးဘာဖြစ်လို့လဲမိန်းကလေးရဲ့အရှိကမျက်နှာဖြူကြီးလှမ်းအောင်မင်းမြန်းလို့နေစင်းပါပဲတုတ်တန်ကုန်းကြီးတွေကအုတ်ကိုအပြိုပြက်တွေကြားထဲမှာကွေပြောက်လို့တော့ခဲ့ပါတယ်မစ္စတာရစ်ချက်လေသူ့ရဲ့အဖော်မင်းမပြောဟာဘယ်လိုအကြောင်းနဲ့ကြောင့်ဒီလိုဖြစ်သွားလဲဆိုတာနားမလည်နိုင်ဖြစ်ပြီးတော့နောက်ဆုံးမှာတော့မစ္စတာရစ်ချက်တယောက်မင်းမပြိုလွင့်ကြကြံခဲ့တဲ့ကင်မရာကိုရှာပီးကောက်ယူပြီးတော့တုတ်တန်ကုန်းလေးကထွက်ခွာဖို့ပြင်လိုက်တဲ့အခါမှာတော့ Oh my god ရှုတိရဲ့ပဲသူ့ရဲ့နှာခေါင်းလေးကိုစူးအပ်ပုတ်လောင်နေတဲ့အပုတ်နဲ့ညီဟာစူကနေထွက်ပေါ်လာပြီးတော့သူအံ့ဩလို့တော့ပါတယ်ဒီနေရာကိုသူတို့တွေရောက်ရှိလာရစပြီးတော့အခုချိန်နေဘယ်လိုအပုတ်နဲ့ဇိုးတွေမှမရှိခဲ့ပေနဲ့အခုမှဒါရင်မခံမရနိုင်အောင်ပုတ်ဟောင်းနန်းစောလာခြင်းဖြစ်ပြီးတော့မစ္စတာရစ်ချက်တယောက်နောက်ဆုံးတော့ခေါင်းကိုရှင်းကတုတ်တန်ကုန်းကြီးတွေကစိတ်ပြက်လက်ပြက်လှမ်းထွက်လို့လာခဲ့ပါတယ်။အချိန်ကတော့ညနေရီနေဝင်ညနေနေဝင်ရီတရောနေရိုင်းသွင်းတဲ့အချိန်ဖြစ်ပြီးတော့ဖျက်ကုန်းရော်လေးဟာထုံးစံအတိုင်းပဲနေဝင်ရီတရောအချိန်ဖြစ်ပြီးတော့ဒေယာချောင်းမြောင်အလုတ်သိမ်းပြန်လာကြတဲ့သူတွေကျွေးရင်နွားတွေဟိန်းတဲ့ဟောက်တန်တွေစူးညံနေပြီးတော့အနောက်ဘက်စီကကျွန်းကျန်နေတဲ့ပစုံစီရောင်နေလုံးကြီးကလည်းဂျိုးမတောင်ကျိုးစီကိုမေးတင်စာပြုတ်နေပါတယ်။ဖျက်ကုန်းရော်လေးရဲ့ရော်ဦးတောက်ရီကန်ကြီးရဲ့အထက်မှာလည်းတောက်သုံးရီခက်ဖို့ဆင်းလာကြတဲ့ရွှေရဲ့လှပြိုဖြူတွေဟာရီဝိုးကိုစီတဲရွက်လို့လာပြီးတော့တောက်ရီကံဘောကနေရွှေလန်းလေးတိုင်းတစတစပြန်လာကြပါလေ။နေအောင်ကျွန်းကျန်တွေကကံပက်လေကပြတ်တက်ရင်နေတဲ့ကုတ်ကိုပင်တွေတမာပင်တွေဘောကိုလွှမ်းကြုံဖျင်းပဲစာပြုတ်နေပြီးတော့ကန်တာယူဘောမှာရွှေမာရှိတဲ့လှပြိုဖြူလေးတွေဟာကျဲပါလို့တောခဲ့ပါပြီ။ဒါပေမဲ့မပြောင်းနိုင်သူတယောက်ရှိနေပြီးတော့မပြောင်းနိုင်သူတယောက်ရှိနေသေးပြီးတော့အခုဗာလေးမြာနေတွေမြာနေပြန်တော့မယ်တို့ကြောင့်မြန်နင်းရေခက်တာကြလို့အိမ်ကစိတ်ပူနေုံပဲမြန်နင်းတွေတယောက်နဘေးမှာရှိတဲ့မြေသားရဲ့မျက်နှာကိုမွေမရေလေးကြည့်ပြီးတော့ခက်တိုးတိုးလေးပြောလိုက်ပါတယ်တက်ဆက်တင်းမှာပဲမြန်နင်းနေရဲ့ကြည်စင်ဝိုင်းဆက်နေတဲ့မျက်လုံးအစုံကသူ့မားတို့ထိုင်းနေတဲ့တမပင်အရေးအောက်ကနေလှမ်းပြီးမြင်နေရတဲ့ရွာလန်းစီကိုမတိမတာလှမ်းမြို့ကြည့်လိုက်ပါတယ်မြေသားဟာချေရသူမြန်နင်းတွေရဲ့ဇိုးရင်ပူပန်ကြောင်းကြတဲ့ပုံစံလေးကိုကြည့်ပြီးတော့မြန်နင်းရဲ့အကူကမြန်နင်းကိုအရင်ကတွေ့ကျင်တော့အားကြီးလို့အရေးဆုံးတက်တိမွေးပြီးတော့လာခဲ့ရတာအခုလေစာနာပေါင်းကွာအခုချစ်သူရဲ့မျက်နှာလေးကမှ
မြင်နေတိုင်းမမြင်ရတဲ့ဘဝလေအကိုရဲ့အဲ့လိုတော့မပြောပါနဲ့မဟုတ်လို့လားမြန်နေရဲ့ဟင်မြေတားတယောက်ချစ်သူကိုမချင်မရဲပြောလိုက်ရင်ကအနည်းငယ်မြန်နေတွေရဲ့ပါပြင်ဝင်ဝင်မုံမုံလေးကိုစက်ကနေပဲမွေးလဲမိပါတယ်တဏ္ဍာရင်းနဲ့လေးကတင်းပြန့်ရေဝေးစွာနဲ့ဒစ်စတိုးနေလာတဲ့မြေတားရဲ့အနမ်းနှွေးနှွေးလေးကြောင့်မြန်နေတွေတယောက်ရှူရဲအစုံအားလက်ကနေခုံသွားရောက်ပြီးတော့ရှက်လေးရှက်လို့သွားပါတယ်ချစ်လို့ပါမြန်နေရဲ့မြန်နေနဲ့တွေ့ရဖို့မြန်နေရဲ့ပါပြင်လေးကိုနန်းခွေရဖို့တို့ဘလောက်တောင်ကြာနေပြီလေကွယ်အခုလေမြန်နေရဲ့မိဘမောင်မောင်တွေတည်သွားရင်တို့ရဲ့တကဖက်နဲ့ထုတ်ထားရမှာ။အိုးမြန်နေကအခုဘက်ကနေမှာပေါ့။မြန်နေအခုဘလောက်ချစ်လဲဆိုတာအခုသိပါရဲ့။ဒါပေါ့ကိုရေချစ်လို့လေမြန်နေရဲ့မြင့်တာကိုတောင်းခံထားတဲ့အခုမြန်နေကအရရဆုံးလို့ပြီးတော့ခေါင်းငင်းခဲ့တာပေါ့ကိုရေ။မြန်နေရဲ့ချစ်ကိုလေအခုကျွေးမဲ့ရုံပါလေကွာ။ဒါပေမဲ့အခုတို့ရောင်နေအခုတို့ရဲ့မျိုးရိုးစင်စက်ကမြန်နေတို့ကဂုံလေးကငဲစရာတွေအဲ့လိုတော့မပြောပါနဲ့အကိုရေ။မြန်နင်းတွေဟာချစ်သူရဲ့ရင်ခွင်ထဲကိုကနွဲကြရလေးတိုးဝင်ပြီးတဲ့နောက်မှာတော့မြက်သားရဲ့နှကန်းလေးကိုသူမရဲ့ဖြူနှုတ်နေတဲ့လဝါလေးနဲ့ဖိကဲ့ပြစ်လိုက်ပါတယ်။မြက်သားတယောက်ဘာမှရှိစေပြောလို့မရတော့ပါဘူး။အမှန်တကယ်လေဖေကုံးရွာသူမြန်နင်းတွေဟာသူ့ရဲ့ပုံမှာမြင်လို့တွေ့တာလုံးနာကြောင့်မြက်သားအလွန်ကြောက်ခဲ့တဲ့ချုပ်လာလောက်ကချစ်ခွင့်ပန်းချင်းကိုခေါင်းငင်အဖြေပေးခဲ့ပြီးမြက်သားကဖေကုံးရွာသားတယောက်မဟုတ်ပါဘူး။ဖေကုံးရွာနဲ့မလန်မကဲမှရှိတဲ့ပန်းဆက်ရွာသားတယောက်ဖြစ်ပြီးတော့အဲ့ဒီပန်းဆက်ရွာသားဖြစ်ရခြင်းကမြတ်တာဖို့အရာရာအရှုံးပေးနေရခြင်းဖြစ်ပြီးတော့မိဘတွေကဒီရွာသားဖြစ်တော့တယ်မြတ်တာကလည်းအဲ့ဒီရွာသားဖြစ်ခဲ့တာပါသူတို့ပန်းဆက်ရွာကိုအနီးပဝန်းကျင်မှာရှိတဲ့ရွာတွေကတိတ်ပြီးတော့အဆက်ဆံမပြုတ်ကြပဲဖြစ်တန်းတောလာခြင်းလည်းမရှိတဲ့လောက်နေပါလုံးလာပါတယ်ပန်းဆက်ရွာကတတိတကြားတည်ရှိနေပြီးတော့အဲ့ဒီလိုမျိုးအနီးနားပဝန်းကျင်တဝိုက်ကရွာတွေဟာသူတို့ရွာနဲ့ပတ်သက်ပြီးတော့အဆက်အဆံလည်းမလုပ်ကြတဲ့လို့ပန်းဆက်ရွာသူရွာသားတွေကလည်းကိုရွာနဲ့ကိုသာတီးကြဆန်သွားနဲ့နှစ်ပေါင်းများစွာနေထိုင်ခဲ့ကြပြီးတော့ဘေရွာနဲ့မှလည်းပတ်သက်ဆက်ဆံခြင်းမရှိခဲ့ပါဘူး။အနီးနားပတ်ဝန်းကျင်မှာရှိတဲ့ဖရဲကုန်းရွာပါဝင်တခြားရွာတွေကလည်းဘန်းတော်ဆက်ရွာသူရွာသားတွေကိုဘယ်နေရာမှာပဲတွေ့တွေ့အဖက်မတန်သလိုဆေးပေါ်ကြောပဲမလုပ်ကြဘဲနဲ့ဒါတွေကတော့ရှေးလွန်ခဲ့တဲ့နှစ်ပေါင်းများစွာတွေကပါ။အရှင်ဆုံးပြောရမယ်ဆိုရင်ပန်းဆက်ရွာဟာအပေခံရွာအကျဉ်ခံရွာငယ်လေးတစ်ခုဖြစ်ပြီးတော့ဒါကလည်းရှင်းနေပေါင်းများစွာတွေကပန်းဆက်ရွာကိုကေပါရွာဖိရကျုံရွာဆိုပြီးတော့အစင်အဆက်တမန်ခဲ့ကြပြီးဝိုင်းဝန်းဖိချင်းထားတာကြောင့်ပါမြေတားကလည်းအဲ့ဒီပန်းဆက်ရွာသားတယောက်ဖြစ်တာကြောင့်မြန်နင်းတွေနဲ့ချစ်သူတွေဖြစ်နေခဲ့ပေမဲ့ပွန်လင်းစွာတွေ့ခဲ့မှရှိပဲခိုးကြောင်ကိုယ်ဝဲချင်းဆိုတွေ့ကြရတာပါမြေတားနဲ့သာတမီးရီစာဖြစ်နေမယ်ကြော်ကနေပဲဖြစ်ဖြစ်မိသားစုကပဲဖြစ်ဖြစ်တက်ရှိသွားမယ်ဆိုတော့မြန်နင်းတွေကိုရွာရဲ့စည်းကမ်းဖောက်ပြဲသူမိဘမျိုးရဲ့ဂုံတိတ်ကဖြစ်စည်းသူဖြစ်နေဝိုင်းပြီးတော့လေချင်ပေခံရမှာဖြစ်ပြီးတော့မြန်နင်းတွေဟာမြက်တာကိုအတက်တက်ပင်ပုံမမြင်လို့တွေ့တာပြီးတော့ဒီလောက်အရေးဆုံးကဖြစ်သည်မရင်ဆိုင်မဲဆိုတဲ့မြစ်တာစီတက်တက်နဲ့မြက်တာရဲ့အချစ်ကိုလက်ခံခဲ့တာဖြစ်ပြီးတော့မြက်တာကလည်းအသက်ဆုံးကလာရောက်တွေ့ဆုံခဲ့တာပါနှစ်ယောက်စလုံးကတစ္ဆာကြီးမှပြီးတော့မြက်တာခိုင်မြဲကြသူတွေဖြစ်ကြပြီအကိုပြောလိမြန်နင်းရဲ့ဘာပြောမလဲဟိုမကြခင်မှောင်တော့ပါလေမြန်နင်းကအခုပြန်မှဖြစ်တော့မှအကိုမြန်နင်းနဲ့တိတ်တွေ့ချင်နေဆိုရင်ညကျန်ရွာထိပ်ကခေပင်အောက်ကိုအကူလာခဲ့လေ။ညနေအင်းရနေလှည့်ပဲ့ပြီးတော့ထွက်လာမယ်။ဒါပေမဲ့ညနေတော့တော့မယ်။ညနေဟာအဲ့လိုပြောပြီးတဲ့နောက်မှာတော့ရေခက်ထားတဲ့ရေဦးလေးကိုလှစ်ခနေရွတ်ပြီးတော့တောက်ရေကန်ရဲ့နဘေးကနေရွာလန်းလေးတိုင်းဆင်းသွားခဲ့ပါလေ။မြစ်သားကတော့သူ့ကိုတရွေ့ရွေ့ကြောက်ခိုင်ထွက်သွားသွားတဲ့ညနေတွေရဲ့နောက်ကျိုးကိုကြည့်ကောင်မချင်မရင်နဲ့ကြံနေခဲ့ပါလေ။ညနေတွေပြောတဲ့ရွာထိပ်ကခေပင်ကိုညသားတယောက်တိပြီးတော့အဲ့ဒီတိပင်ကြီးရဲ့အောက်မှာမြစ်သားဟာတကတကမြန်နင်းနေနေချင်းစိုတွေ့ဆုံခဲ့ဘူးပြီမြတာတယောက်မြတာတယောက်လေးလေးတချုံချုံနဲ့တောက်ရေခံရဲ့နဘီကလှမ်းထွက်လို့လာခဲ့ပါတယ်ညပူမော်ဒီရဲ့ဒီစီစီအောင်မြင်တဲ့အတန်တရာပဝင်းကျင်တစ်ခုလုံးကိုဖြိုခွဲနေပြီးတော့လကလည်းမနေ့တနေ့ကကွေလွန်သွားခဲ့ပြီးတော့စမ်းစာပဲရှိသေးပါတယ်လရောင်မရှိသေးပေမဲ့ကောင်းရင်ထမလင်းတဝက်မြစ်တဝက်ထုံလင်းတက်ပါနေတဲ့ကျဲဝင့်ကျဲစာလေးတွေရဲ့အလင်းကြောင့်ပဝင်းကျင်တစ်ခုလုံးကတော့နှိမ်ပြပြလေးလင်းနေပါတယ်ရွာလမ်းမပေါ်မှာရှိတဲ့ခြံဝိုင်းအိမ်ဝိုင်းတချို့တလေတော့ခြံနကားတွေပိတ်မိခွက်တွေပိတ်သွားကြပြီးတော့ကြီးရွာတို့ရဲ့ဒလေထုံးစံအတိုင်းပဲညနေနေဝင်မင်းငင်ရင်အိယာဝင်းမို့ပြင်ဆင်ရပါလေရွာသူရွာသားအများစုကညမောင်ရင်အိယာဝင်းလေးရှိပြီးတော့မနေ့အာယုံမတက်ခင်မှာနိုးတာလေးရှိပြီးဒါကတော့ကြီးရွာတွေရဲ့ဒလေစရိုက်တစ်ခုရပါရွာထဲမှာရှိတဲ့ကာလာသားတချို့ကလည်းအပြိုကာလာသမီးတွေရှိရာအိမ်ခြံဝိုင်းတွေကိုတွားရောက်လေပဲချစ်တီးကျူလေးရှိတဲ့ပြီးတော့ဒါကူလေရတ္တလေရွာလေးရခွင့်လို့ပေးလေရှိပါတယ်ရွာတိပဝင်းကျင်တပိတ်မှာတော့
ချန်ဝိုင်းနေကြပါလျက်ရှိပြီးရော်ရင်းနဲ့စာမဲဆိုရင်ပူပြီးတော့လေလူတန်ကတိတ်ဆိတ်ပါလေရော်ထီးကခီးပင်အိုကြီးဟာလူကြီးတစ်ဖက်စာမကကြေးမာတုတ်ခိုင်ပြီးတော့အရှိတီကဝေးစာအုံမူးလျက်ရှိနေပါလေရော်လေလမ်းမကြေးကြီးနဲ့အနေငယ်ဝေးပြီးမေမကြာခဏခီးပင်အိုကြီးစီကတစီတရေနာနာဘဝတွေချုပ်လန့်တက်တယ်ဆိုပြီးနေဝင်မိုးကြိုစွန်းတော့ခီးပင်အုပ်ကိုဘယ်လိုရွာသားကမှမဖြစ်တန်းရဲတော့ပါမြေတားတယောက်ခေပင်ရဲ့အောက်ကိုမှောင်စပြိုးလေးကစတင်ရောက်ရှိနေပြီးတော့ဒါပေမဲ့သူရောက်ရှိနေတဲ့အချိန်ရွာသားတဦးတယောက်မမြင်တွေ့သွားစေဖို့တိုးရိုးဆက်မှာပုန်းခုန်နေရပြီးနောက်တော့မှခေပင်ကြီးရှိရာစီကိုကူးလာပြီးတော့ကြီးမားလာတဲ့အမျက်စုံရဲ့ကြားထဲမှာကြေယောင်ပြပြလေးလဲနေတဲ့ရွာလမ်းမစီကိုမကြခဏညှို့ကြည့်လို့နေရပါတယ်သူရှိနေရာကနေရွာဆက်ရွာလမ်းမကိုမပီဝိုးတော်ကမြင်နေရပြီးတော့ဒီချင်းနေရာလေးကွာနဘေးမှာရှိတဲ့မြေရင်တိုးတွေကချင်းတချို့ကသူ့ကိုဝိုင်းအောင်ကဲ့ခဲနေပြီးမြေတားတယောက်မတက်မတာညှိတွားပြီးတော့အตาရလက်နဲ့ပုတ်တက်လို့နေရပါတယ်အချိန်ကတော့ည2နာရီတော့မထိုးသေးပေရွာကလည်းရွာထိပ်မှာရှိတဲ့ကြောင်ဝိုင်းတချို့ကမောင်းနေမိမိမှာအိတ်ဆက်ကုန်ကြပြီလို့ထင်ပါတယ်ဒီတုန်းမှပဲဟင်မြေတားတယောက်ရွာလမ်းမတချို့မျောကြည့်နေတဲ့အချိန်မှာမပီဝိုးတဝါကြေးအောင်အောက်ကခရီးပင်ရှိရာစီကိုတရွေ့ရွေ့လှမ်းလာတယ်အရေးတရံတစ်ခုကိုရှုတရဲ့မြင်လိုက်ရပြီးတော့မြေတားရဲ့ရင်းအဆုံဟာလှက်ကနေခုံလို့သွားပါလေ။လာနေရမနေလားမသိဘူး။အနေငယ်အလန်းဝေးတာကြောင့်ဘယ်သူဘယ်ဝါမှန်မသိရတဲ့အကြောင်းမြေတားတယောက်အတန်မပြုတ်ပဲညစ်ကက်လာတဲ့အခါမှာတော့အရှိတရန်ကတွန့်ွဲ့တဲ့ကိုဟန်ကြောင့်မင်းကလေးတယောက်မှရိတ်စားမိပြီးတော့ညနေတွင်ပဲတေးကြလို့သွားပါလေ။အကိုကိုမြေတားညနေအမလေးစိုးရင်လည်းရတာအကိုရဲ့ညနေရအကိုလေးဆောက်မှဆုံးနေပါမလားလို့ညနေတွေဟာအလောတကြီးစိုးရိမ်ကြောင်းကြတဲ့လေတံလေးနဲ့ပြောလာပြီးရော်လေးလမ်းဘက်စီကိုလည်းလှမ်းပြီးကြည့်နေရကြောင့်ညနေညနေဘာဖြစ်လာလဲညနေတို့ဒီနေရာနေအမြန်ထွက်ပြီးမှဖြစ်မယ်ကိုမို့ရင်ဒုက္ခရောက်နေမယ်ညနေကညနေကိုတော့ရေကမှမတွေ့လို့ဆိုပြီးအကူရောအဖေရောအဖေရောအကူတွေပါဒေါသပုံထနေတာအဲ့ဟာနဲ့ညနေလည်းအကူစောင့်နေမှာပဲဆိုပြီးတော့အကူတို့တွေလိပြီးတော့တခါလေးပြေးလာခဲ့တာညနေပြုတ်သွားမှန်းသိရင်သူတို့တွေလက်ပြီးရောရှာကြမှာတေးကြတယ်ညနေနွယ်ရဲ့စကားကြောင့်မြေတားတယောက်ရှင်နေတုံသွားရပြီးတော့ကြေယောင်ပြပြလေးအောင်မှာညနေနွယ်ရဲ့မျက်နှာဝင်ဝင်ပပလေးကထိတ်လန့်ကြောက်ရွံ့မှုတွေအထင်းသားနေဟောသူတို့တွေညနေပြောက်သွားလို့လက်ပြီးရှာရောက်ပြီနဲ့တွေ့ရောင်းနေလက်မစီကနေတမီးရောင်နေတဝင်းဝင်းတိလက်လက်နေမုံဝါစွာတွေ့မြင်လိုက်ရပြီးညနေနွယ်ဟာအထိတ်လန့်နေပြိုးလိုက်ပြီးတော့မြေတားကလည်းရော်လေးဘက်ကိုတစ်ချက်လှမ်းပြီးကြည့်နေညနေအကိုတကယ်ချစ်ပါတယ်နော်အကူရလေအရှိတမဒါဆိုလာညာနေအကူနောက်ကိုလိုက်ခဲ့တော့မြေတားတယောက်စကားဆုံးနာနဲ့အေးဆက်နေတဲ့ညာနေနွေရဲ့လက်လေးကိုစုပ်ကင်ပြီးတော့ခရီးပင်ရဲ့မြောက်ဘက်မြေရင်တိုးတွေကိုလှိမြင်စွာနဲ့တိုးဝင်လိုက်ပါတယ်ညာငယ်ပူမွားကောင်ရဲ့ဒစီစီအောင်မြင်နေတဲ့ဟာပို့ပြီးတော့လေမြည်လာပြီးရဲ့နောက်မှာတော့မြေတားတယောက်ချစ်သူညာနေနွေရဲ့လက်လေးကိုတင်းတင်းစုပ်ကင်ကမြေရင်တိုးနဲ့တာယိုးကမှုတွေကိုအပြေးလွှာကြော့ဖြတ်နေမိပါတယ်တိုးကြုံရန်တချို့ကိုလည်းရှုံရှားရပြီးတော့လမ်းရောက်မရှိဘူးလို့ဆိုရမိမယ်ကြေယောင်မပြီးဝိုးတဝါအောက်မှာရော်ရဲ့လမ်းလေးအတိုင်းသာသူတို့နှစ်ယောက်ထပ်ပြေးရင်တော့မကြမီမှာရော်လေးကမြန်းနှင်းတွေတယောက်ပျောက်သွားမှန်းသိပြီးတော့လိမ့်လံရှာဝေကြတဲ့မိဘညီကိုမောင်ပွားတွေနဲ့ရွာသားတွေရဲ့လက်မှာသူတို့နှစ်ယောက်ကွိကနေမိသွားနေပါတယ်ဒါကြောင့်လည်းမြေတားဟာသူတို့တွေအရှိအကာကောင်းလာတဲ့ရွာမြောက်ဘက်လမ်းကိုရွေးချယ်ပြီးတော့ပြေးခဲ့တာပါရွာမြောက်ဘက်လမ်းကတော့ကတဲ့ရိုးတွေကိုကြော့ဖြက်ပြေးခဲ့ရပြီသူတို့ရွာကိုရောက်သွားနိုင်ပြီဖြစ်ပြီးတော့ဒီလိုပြည်ပြီးတော့မကြခင်မှာရော်ထိခေပင်အောက်ကမီးရောင်မီးတို့တဝင်းဝင်းနဲ့လူတန်တချို့ကိုလေပြင်းနဲ့လွင့်ပါပြီးတော့အတိုင်းသာကြားနေပါတယ်။ဒါပေမဲ့အခုမှမြစ်တာဟာသူ့ရဲ့ဘွားတွေဟာတက်စစ်စင်နဲ့နာကျင်လာတာသတိရပြီးတော့စောစောတုန်းကဇောနေမှုသတိမရပါဘူး။အဲ့ဒါကတော့မြစ်တာတယောက်ခေပင်အောက်မှာသူ့ရဲ့လူအိမ်နဲ့ဖက်နှက်ကိုကတော့ကမြော့နဲ့မိကြံခဲ့တာဖြစ်ပြီးအခုအချိန်မှပြန်လေပြေးယူလို့လည်းမရတော့ပါဘူး။မြစ်တာကတော့ညနေနွေရဲ့လက်ကိုတင်းတင်းစုတ်ကင်လို့ထားခဲ့ပါလေ။ညာနေမောနေပြီလားဟင်ရပါတယ်။မလဲညာနေမောလို့မဖြစ်ဘူးလေ။မြေတားတယောက်ညာနေနွေရဲ့လက်ကိုဆွဲပြီးတော့မှောင်ကြီးမဲကြီးထဲမှာကလုတ်ကတဲ့တွေစူးကြုံရံတွေကိုထိတ်တဲတိုးပြီးတဲ့နောက်ပြေးလွှားရင်းကမေးလိုက်ပါလေ။သူ့မိကိုပြန်ဖြေတဲ့ညာနေနွေရဲ့လေးတန်းကမောဟိတ်နွမ်းနယ်လို့နေပြီးသူတို့နှစ်ယောက်ပြေးလွှားနေကြတာအချိန်အတော်လေးကိုကြာခဲ့ပါပြီ။ဘယ်နေရာကိုရောက်နေမှလည်းမသိမပီဝိုးတဝါခြေဝင်လေးတွေအလင်းအောင်မှာပြင်းပြပြရပြေးလာခြင်းဖြစ်ပြီးတော့မြေတားတယောက်ပြေးလွှားနေရင်ကရှေ့မလမ်းမကဲမှာရှိတဲ့ကုန်းမြင့်မုံမို့လေးကိုလှမ်းပြီးတော့တွေ့လိုက်ပါတယ်မြေတားဟာအဲ့ဒီနေရာကို
ညာနေတွေကိုခေါ်လာပြီးတော့ဦးတီလှမ်းသွားလိုက်ပါလေ။ပုံတိမောကကြေအောင်လေးတွေရဲ့အောက်မှာကုန်းဆက်လေးကိုရှောက်တဲ့အခါမှာတော့မြေသားရဲ့စီတွေမှာထိတ်လန့်လို့သွားပြီးတော့ဒါကြောင့်လဲဆိုရင်သူတို့ရဲ့ရှိတစ်ခေါ်တတမှာမပြီးဟိုတဝါတွေ့လိုက်တဲ့နေရာကတုတ်တန်တစားပြင်တစ်ခုဖြစ်ပြီးတော့မြေသားရဲ့နှုတ်ပြားကအတန်ကြောင့်ညာနေတွေလေရှုပ်တည့်ရဲ့တုတ်တန်တစားပြင်ကိုမြင်လိုက်တဲ့အခါမှာအံ
ည့်ဖွဲရကောင်းနေပြီော်ဘေးရောင်ရဲ့တုတ်တန်ကိုရောက်ရှိနေမှလည်းမသိပါဘူးအကိုဒါကတင်းတန်းကြီးပဲဟုတ်တယ်မြန်နေအကိုတို့လည်းပြေးမိပြီဟာပြေးလာတာဘေးကနေဘလို့ဒီနေရာရောက်လာလည်းမပြောတဲ့တော့မြန်နေကတရေကြောက်လို့လားဒီနေရာအကိုတို့တဲ့လုံညုံပါလေကွာအိုမကြောက်ပါဘူးကိုမကြောက်ပါဘူးလို့ပြောလာတဲ့မြန်နေຫນွေရဲ့လေးတဲ့ဟာအပြားကက်မှာတုန်ခါနေပြီးတော့မြေသားရဲ့လက်မောင်းလေးကိုလည်းစုပ်တွေထားတဲ့သူမရဲ့လက်တွေကပုံမူတင်းကျလို့တွားခဲ့ပါတယ်။မြေသားတယောက်အချိန်နေနဲ့အချိန်ကာရဆုံးဖြတ်ချက်တစ်ခုကိုချလိုက်ပြီးမြန်နေရှင်းကိုဗောက်ပြပြီးလောလောဆယ်တော့မြန်နေအကူနဲ့မြန်နေမှုန်ကြီးမေဒီရှောက်ပြင်းနေမယ်စားဟိုဒီတင်ရင်ကုန်နေမှာတင်ရဝင်ခိုးပြီးတော့နေမယ်ဆိုရင်ပူပြီးတော့အကူတို့တွေလုံုံစိတ်ချဖြစ်ရနိုင်မယ်။ဒါဆိုလေအကူရဲ့သဘောပဲလေ။မြန်နေຫນွေကမြေသားရဲ့လက်ကိုတင်းတင်းဆုပ်ကင်ကကောင်းကြီးပြလိုက်တဲ့ခါမှာတော့မြေသားတယောက်ခြေလန်းကျဲကြီးတွေနဲ့တုတ်တန်ကုန်းလေးကိုလှမ်းဝင်လို့တွားခဲ့ပါတယ်တကယ်တော့မြေသားတို့နှစ်ယောက်သားကလမ်းရောင်မရှိတဲ့ရောပြင်တိုးလန်းလေးမှာဖြည်းဖြည်းအမောင်ကြောင့်မျက်စိလဲပြီးတော့ဖေကူးရော်ရဲ့အနောက်ဘက်ရူးမတိုးစက်မှာရှိတဲ့ဖရာကုံတုတ်တန်လေးကိုရောက်ရှိလို့လာခဲ့တာပါညာကြီးမင်းကြီးဖြစ်နေတဲ့ပြင်ခြေရောင်လမ်းရောင်ကင်းမဲ့နေခဲ့ရာကြောင့်ဖရာကုံတင်းကြိမ်မှန်လေသူတို့တွေမသိကြပါဘူးမြေသားနဲ့မြားနေတွေဟာတုတ်တန်ကုန်းကြီးရဲ့မြေပုံမှုမှုတွေကိုကြိုးပြဲရင်းနဲ့အခြေကိုဝင်လာခဲ့ပါတယ်ဒီလိုမှပဲအမလီရူဒီရဲ့တုတ်တန်ရဲ့တောင်ပတ်မင်းမွေးကခွေးလီခွေးလင်းတကောင်ရဲ့ဆွဲဆွဲငင်ငင်ဥလိုက်တဲ့အတန်းကြောင့်မြန်နင်းတွေအောင်ကြောက်လန့်လို့တွားခဲ့ပါတယ်။သူမကတော့မျက်တာရှိနေတယ်ဆိုပေမဲ့ညာကြီးမင်းကြီးကလည်းဖြစ်ပြန်တုတ်တန်တစားပြင်ကလည်းဖြစ်တာကြောင့်အလုံးလုံးမစိတ်ကချောက်ချားထိတ်လန့်လို့နေခဲ့ပါတယ်။ဘာမှမဟုတ်ပါဘူးမြန်နင်းရဲ့ညက်ငက်တွေအော်လာပါ။အခုရှိတယ်နော်။မြန်နင်းဘာမှမဖြစ်စရာအောင်စိတ်ချ။ဟောဟိုမှဇေယျတွေ့လား။မျက်တာတယောက်ကြောက်ရွံ့ထိတ်လန့်နေတဲ့မြန်နင်းတွေကိုအားပေးခြင်းနဲ့ဇေယျပြည့်ကြီးစီကိုချီဦးတည်လှမ်းလိုက်ပါတယ်ဇေယျကိုတွေ့ပြီးဆိုရင်ဒီညသူတို့အေးအေးဆေးဆေးနားကိုပုံအောင်လို့ရပြီဖြစ်ပြီးတော့ဇေယျပြည့်ကြီးဟာအမိုးတွေဖွာလန်ပေါက်ပြဲနေပြီမေနဗီအကာရန်နေနဲ့ကျန်တဲ့ချူကတော့တိတ်တော်မဆွေးမြည်လာသေးပါဘူးနှစ်ယောက်သားဇေယျပြည့်ကြီးဘုံကိုတက်လိုက်ကြပြီးတော့ဒီလိုမှပဲညနေနွေရဲ့ကျောက်ကိုရုတ်တရက်အမောင်လေးကအေးဆက်နေတဲ့လက်ကြီးတစ်ဖက်ကလာရောက်ကန်လိုက်ပါတယ်အမလေးအခုလုပါအောင်ညနေညနေဘာဖြစ်လာလဲဟမ်ညနေကျောက်ကိုလည်းအေးတပတ်ကလောင်ဆွေလို့ကြုံနေတာမြန်နင်းတွေရဲ့စကားကြောင့်မြတ်တာဟာသူ့ရဲ့ကပိုက်ထောင်လေးကမိကြီးကိုထုတ်ပြီးတော့ခြေကနေချစ်လိုက်တဲ့အခါမှာဂျူဒီရဲ့မိကြီးအလင်းအောင်မှာတော့သူတို့နှစ်ယောက်သားကြကထွပြေးသွားတဲ့ချိန်မှလာတဲ့အမွေးစုပါမြေကျွေကြီးတကောင်ကိုတွေ့လိုက်ပါတယ်မြတ်တာတယောက်မြန်နင်းနဲ့လန်သွားခြင်းကိုသိလိုက်ပြီးတော့"အော်ဘာမှမဟုတ်ပါဘူးမြန်နင်းဇေယျတောင်းကမြေကျွေကြီးကလူတန်ကြောင့်လက်မီပြေးတာလေမြန်နင်းတစ်ယောက်ကိုဝင်တိုးမိတာပါဟိုမှာမတွေ့ဘူးလားမြတ်တာမြင်လို့မြန်နင်းတွေကလည်းစည်ရတောင်ပြင်အကျိုးပေးကြတဲ့ကပြေးဝင်ပြုတ်ခဲ့သွားတဲ့မြေကျွေကြီးကိုတွေ့ရပြီးတော့ချက်ချင်းပဲအကြောက်ပြေလို့တွားခဲ့ပါတယ်။ဒါပေမဲ့လေသူမတို့ရောက်ရှိနေတာကတုတ်တန်တစားပြင်ဆိုတဲ့အသည့်ကြောင့်ကြောက်စိတ်တွေကတော့အကုန်စင်လွတ်ပြဲခြင်းမရှိသေးပါဘူး။မြေသားတယောက်စည်ရတောင်မှာမြန်နင်းတွေနဲ့အတူထန်ချလိုက်ပြီးတော့မြန်နင်းတွေကဗပီဝိုးတော်ကျေရောင်ရဲ့အောင်မှာလမ်းမြင်နေရတဲ့မြေပုံမှတ်တိုင်တွေအုပ်ကိုပြက်တွေကိုကြည့်ရင်းနဲ့မြေသားနာကိုပုံမတိုးကဲလို့လာခဲ့ပါတယ်။မြေသားဟာချီရသူမြန်နင်းတွေတယောက်အရန်ကိုကြောက်လန့်နေမှန်းသိတာကြောင့်မြန်နင်းရေအကိုတို့မှောင်ကြီးမေးကြီးရှော့ပြေးနေရတဲ့ဒီမှာပူပြီးတော့လုံချုံပါလေမြန်နင်းရေမိဘတွေကဒီနေရာတော့ရောက်လာမယ်မထင်ဘူးဒီမှာခဏခုန်နေပြီးအာယုံလာတော့မှကိုရီယာကိုတွားကြတာပေါ့မြန်နင်းတော့ဘာမှမပြောတတ်ပါဘူးကိုရေမြန်နင်းသိတာမြန်နင်းတို့တွေ့သွားရင်တက်ကြမှာဆိုတာပဲမြန်နင်းရေအကိုတွေဒေါတော့မြန်နင်းသိတယ်အကိုစိုးရိမ်နေတာတခုပဲရှိတယ်ဘာများလဲကိုမြန်နင်းမိဘတွေကမြန်နင်းအခုနောက်လိုက်သွားမယ်ရိပ်မိကြပါပဲအဲ့ဒါဒီညလိုက်ရှာရင်လည်းအခုလိုရွာသွားပြီးတော့ဒုက္ခမင်းမစိုးရိမ်နေရှင်းလို့ရမှာမဟုတ်ဘူးကွာမြန်နင်းကလည်းအဲ့ဒါကိုပဲစိုးရိမ်နေတာပါကိုမနဲ့မိုးလေးရင်တော့မြန်နင်းတို့အခုရွာသွားလို့မဖြစ်ဘူးနှစ်ယောက်သေးတနေရရမှာစပြုတ်နေမှာဖြစ်မှာနော်မြန်နင်းနဲ့အခုသူတို့ရမရရအောင်ခွဲမှာအဲ့ဒါမြန်နင်းအခုနဲ့အကွဲမခံနိုင်ဘူးကိုကိုကိုတက်တယ်မှာပဲတိလာမြန်နင်းကလည်းမပြောကောင်းမဆိုကောင်းနေမြတ်တာဟာချီရသူမြန်နင်းရဲ့ဘန်းသွေးရောင်နှကန်းဖူးလေးကိုမပီဝိုးတော်အမောင်နှင်းမှာနှမ်းပိတ်လိုက်ပြီးတော့မြန်နင်းတွေဟာ
तू बो या आलों पैसे सुनो चितु में ये दागो ती नाले बारे तू ये नलों नाले मा म्याने नूने पत्ता लावी सुनो संडे चिम्या तिसा मयुन से अत्तकोरों सुनो पो सुम्ये ठावी दाप चिबिरो तू ये तिसा गो खाईमे सिया मावा ये दारे या नामा शिरे म्याने नूने गो शेंगुए ने गो पुईपे तुनले बिरो म्याने नूने गाले तू गो टेंजे सोने प्याने पटवे ठावी सिये प्या जीवा मा तुरो नियाओ ठे ये वा တုတ်တန်တစားမြင်တစ်ခုလုံးကတိတ်ဆိတ်ချောချားစွာပဲကောင်းပြီးတော့ဇေယျပြည့်ကြီးရဲ့ပဝင်းကြီးမှာကျိုးတဲ့ပြင်းပြင်းနဲ့ဝေယုံမင်းခိုင်းဒီကလည်းညအမောင်အောင်မှာမကောင်းစွာနေနာနာဘဝဝိညာဉ်တွေရှင်ထိုးနေတယ်လို့စိတ်လုံးရှားဝေးရကောင်းလာပါတယ်လေကျဲအဝေးမှာတပင်းတခိုင်းနေလှူရှားရှင်ထိုးသွားပြီးတော့အချင်းချင်းပုတ်တိမြင်နေတဲ့အတန်ဟာမျက်မှောင်နေတဲ့ညနေမှာတော့တစီတရေနာနာဘဝတွေညှိတွားနေတယ်လ
nih nih macam siapa? Siapa nih ko sedun tahu yo? Tiada ye yang kong lay mohon ko, tiada ka jangan bi. Tuan dah zaman jika lo, mau me ti silo nih lebari. Nih lo ayo ama wiyo me jika, pensi yang lima ko, luan cung umur lo tahu yo. Pensi yang tiada lo ha ti si nih deka, emo jangan nih lebari. Eri cing ha, tegang ye ceri lo tuan jubi lo, muka le lelu lima pilih bi. Acheh mabi udah wah jidui jaga, shorti tayo lelai day. เคลื่อนตัวเสียไม่ยอมเลยเจ้าเวงเวงเลยตรงสายก็ไม่รับไว้เคลื่อนวิญญาณตัวนี้น้อยกว่าเงาเดินเสียแต่เนี่ยไม่เอามาดูกูสูบเพลิดเลยตัวชินีไว้เฮ้ยหนูเดี๋ยวที่เนี่ยอยากรู้เฮ้ยกูนี่เลี้ยวที่เดียวมีดวงจันทร์ชีส่งเลี้ยวกันนี่ต้องใช้ประสบจริงเลยช่วยยองยิ้มเอ็นยี่เวก้าในเขมรีทางการนี่ลูกจีเอตังก้าเห็นทั่วโลกหลายที่ไว้เคลื่อนวิญญาณที่มาเลี้ยวไม่เอ็นยี่ก้าไอยอง เคลื่อนเทมาเลสเวไม่เอ็นยี่ก้าไอยองนี่มูนี่บีโอไอรีเลทเทมาโรลูลิงาเยาโรปาบีอาลูเย่เลทเทมาอามาอุนเจียอามาเลปานี่เลยสองน้าชิริโกเลยเก่งสองทับบีโอเลวอเลปานาดูอาลูเย่มีนาลีฮะเจียงฮูดูว่าลีฮะอามาโรเทมาแค่แทนลูเล่เนวารีไอรีเลเนสีเทมาเลยลูดิโชปาลาเกบารีมาจากเกมาเลวิก้า เคลื่อนตัวเสียเดรเจนมองเห็นอะไรแต่เนี่ยเป็นเสียที่อยู่หลงอ่ะลูลูชาชาพี่ตัวกี่อามีโร่คุยเอาเนี่ยแต่ในกาลีแต่อยู่หลงมาสุญญ์ลูตัววันนี้เฮ้ยกูนี่ไอ้เจ้าวันสีมาใช่ไหมเคลื่อนตัวเสียช่วยยองยิ้มเอ็นยี่วิจารณ์ลูจีไม่จ้าเจ้าวันที่คุยสีมาใช่ไหมพี่เคลื่อนยี่เจ้ามาลูจีก็เล่าบอกกันเลยตัวเลสวันนี้คงเสียเลยไปน้องเล่แต่เนี่ยสุญญ์แต่เนี่ยเจ้าวันนี้ก็เต้นเดียวไม่ยอมทับบอลลาบีโร่เช่นนี้น่าจะในก
ni ga. Hey, bdu ri le kwa a chei ma do. Hey gao, thong la. A chei ma do ri ba ri pyo ni ne. Me da myet da be ma le, aku thot bi san. Myet da, hou la. Aku pyo ni ya bdu le kwa. Ma mya ni me. Phaya gung ywa ga, ywa ta thi mya ni kwa. Me da myet da be ma phwa da le, aku che chin thot bi san. Oh, aku yi mya ni ma la. Myet da ni ba pi lo le, myet da ma shi bu ya. Pansai ywa lu ji u thong la ye a phi sa ga so ma. Lente ni de mi yang oga, tia gong yuwa ye mien nebong tati ji u nya ringa. Hei gong thong la, mien no u jong jong lom ni ne. Mien ta mien ta ga achan basa, sa go lao ma zom na bende, hmm? Nga ta mi mien ne nwe go, tui saong pya yang kobi toa lu gua. Nga lu tenya lu lai shan niya, say mi shiro. Mien ta ne nga ta mi, pe ma po ta le, to be zan. Tati u nya ringe, di ma kata ni de do da jang, pansai ywa lu ji u thong la, tui ge ne pika en o toa biro. Ha! Nyedaga tathidmi go kobi doare, hola. Ako tathimi biomawe, jodiare. Joyeta, nyedaga, nani rega, inimi jobego doara. Ako di piamio de bubia. Piro tathimi biodro, joyeta ne tathimi etamido. Shinganida homa hoyera. Digong a semishi uno. Movene meyong a yomanagua. Piro meyeta, nyedao. Maruyo, nyani atara, tuide to tuidegua. Nimine, madamigo, mena kodavio, tabigora, dijawe. Me tobino. Maluri ne laisha lo tuino, meno piejo muyuti yalo milone tumime, nao pamani legua. Pensa yalo jie, chenshima ohi subuni re tanejang, anina winima shide, ewain. Ewainika, pensa yadaria, toda lenede kaisonga, suyon yoshi lavido. Pensa yadu yadaria, negurega piego yoni, assassam shidelo. Tati umyani ye noga, shendilani piejo nisure sakajone, kremisone, suyono lahiwane. Uruna. Pavida, Livia. Hode, Ujitona.
Jauh dalam sokong muka biu ni lah. Siapa tiba kena muno? Biar kong jauh bebe, biar kau bebe. Hehe, ni jauh orang gua. Pensel jalu ji utong naga, lenti ni deh mian oga lenda kosi ni. Todan tu kembali ni tu deh jauh jauh dari ko, leh mian dalai bari. Biar kong jauh dari ni, tadi umi ada no ludi kali, kama ma kade ni deh. Utong naga turu jauh ko, biar jom mewu sobiro jenis suap biasa ni deh umi ada ye pama. Tu gurain kembali ni sobi me. Shuajin Jima Zwa Briga Pimaali Subaari. Nijia Wangwa, Jima Umyari. Kamiyaali Zakaagu Sinyin Biyo. Kamiyaaga Jouda Mnyadaagu Laashaaramu La. Jouye Daagu Jougu Raini Pramataabu. Shuaari Maali Kamiyaaru Mishi. Shuaari Maali Mishiwu. Kamiyaaru Pianyaro. Ngaatami Mnyaa Ninnwe Matri Michi. Ngaaru Yuama Piyamu. Tiyuama Mishiwa Wulu Jou Biyo Bibi Bibi. Ngaaru Gurain Shaupiyama Jineme. Mihye Daaga Yaya Sada Gwa. Achini Haa. Jemalu sesuai pilih lor, tetapi umnya ni kan demi soalnya, belu anda guma macam mana pilih ni? Tuh ye tanya ni jawatari kan, tapi ni kan ni saudari tapi ni pilih. Eri jemalu, ni bawa macam, kemarau tu jauh tak kubu pilih macam, jauh nyawu kan pilih guru yang sekarang pilih lagi lah. Eja kemarau pilih guru yang pilih kan, nama je, tetapi tu dengan kan sesuai pilih kan, luar ni kan sekarang pilih kan, tu caya ni, juga ni tetapi dia tinggal ada pilih macam pilih lah. เฮ้ฮู้ล่ะปั้นเสียยอดาเดียวก็ไม่เป็นเพียงเพื่อสู้ไรได้จ้าแต่ที่จูอุ้มยาเรียนบ่าวเองอาหนุ่งก็ลุลุเสียเสียเพื่อตัวพี่รอเอรียอดาเปล่าล่ะพี่ในมาเลยบ้าจังเลยส่วนตุลุยาช่วยก็ไม่ได้กูเตลียาเรียนส่วนเดินสานาเลยปั้นเสียยอดาอาเจนลุสู้ไรล่ะพี่รอไม่ได้กี่ตาแต่มีพี่ตัวมีอะไรหน่วยอ่ะมีตาหนาวไรด้วยล่ะไม่ยินอ่ะมีตากะช่วยกูเปล่าล่ะมาไม่พอตุลุนี่เอาตุลุยามาพี่ล้อพ่อหนีมาตีจ้าพี่รอ น้องเด็กกูก็ตัดที่อุ้มยาเลยฮะชอบเด็กวัยกูตาเลี้ยงชาวบ้านกันไหมชอบน้องก็เนี่ยไม่จีเลยตัดเสื้อผ้าตัวเด็กกูไม่กูรอตัวยาวมาชามีบ่อุ้มยาเดียวเจเจไม่ตัวเย่เทเบรีเนี่ยชอบทำอะไรกูเฮ้ยกูเนี่ยตัวเบลล่าพี่เนี่ยมาลุตัวเด็กกูยามาตัวเบลล์เสียยามีตัวเย่น้องกูเลี้ยงกูมีอะไรมาเนี่ยอุ้มยาเดียวสก้าสุนันเนี่ยเลี้ยงดงสิงห์เป็นเสียยานันเนี่ยน้องกูตันเนี่ยดงสิงห์เป็นเลี้ยงมองทัวร์ตัวหวานเลย อุ้มยาเดียวเลี้ยงที่ตัวนั่นเองเป็นเสียยาลูจีอุจจาระเลยตามพี่ตัวเมียตาด้วยเสบุบังอาสุยงจีตัวนี้เก๋อารมณ์เลยไรตัวยามเองเลี้ยงพี่เส้นเจ้าหน้าที่ว่าจะหาเรื่องกันจ้ะคุยกับมียาเลยมวยจีเจ้าหน้าลูกจะเล่าหม้อบ้าบีชัวกูสกัดเลยก็อาตาตัวมีดเส้นเจ้าหน้าลูกเมนูยาเลยพี่อาบงพี่บีทำไมอุจจาระลูกอาเนื้อกุเรียกว่าตุลุตีวานุงกูพี่เอจูมิวยูเก็บบาร์ฮิโลอัตินดีโชว์ช่างในจารีอยู่อะไรเนี่ยมาพี่เอกงยังก้าที่สูนเนมเ
อาลุงฮะแค่เพียงโทรศัพท์กูสิเนี่ยเต็มมาในจ้าบีโร่ตัวเด่นกงยี่ตะคุลงอ่ะเต็มสิยิ่งตะลุยบ่าเนี่ยสุดกงยี่สุชาส่วนเนี่ยจะดีไม่ส่วนออนไลน์เดียดแต่เนี่ยดูตัวเด่นในจ้าบีเองสักก้าส่วนส่วนเงี้ยออนไลน์เดียคุยอุตันยี่จ้าเสียดีเอ็มยานี่หน่อยอ่ะแค่โน้ลูน้อยบ่าเลยมียานี่หน่อยก็ตัวมาเป็นแม่หน่วยเนี่ยส่วนเนี่ยอีโม่จ้าตัวเลยชิดูมีตาเย่เชิงวันนี้กันเลยเสียเปียจีเอ็มเป็นแม่กูแค่เดียวจิมีบ่
ye mina bini ha. Jaya malin dilene. Mabi udah wali ye nama. Shaduiri ka. Sun piano ni zebawi. Saya biji ye bima kani piaca ni. Jaya piaca ni ama mietaniya. Ini jone. Ini cewa emo jani bi. Mianin weka. Xiaojia bida cewa putih tamani de. Jaya tu mieta ye jemingu. Ngaji jine. Shisanuli ne mianwa shaka. Kauli ngomi bai. Shuyin sone lepo labido. Macam ni ni sozo bayangan tu mah, adi semua ceri ni mah, si kongsi nu tanya punya, lemo tena punya, anak ni ni teteh teteh ni ni, cikwa ni ko tisau kira mah, cedu ha tu mah ko, memu temu punya, cik ya nama ko piye kebiro, tu mah kali, lula temeh sah kayu kebi, mami ye siapa, apio sen penghu cuit niaya mah, cuit ya be, soingin sah tebo lari amengla tanya jau, niaya ni ni dia, cawsi liru soingin pido biro. Shikonan atui emele hale, pie luen lo doi baare. Mianin weha, siya jiye piyame, pshakane lanji laide kamaro. Tuye mingwe nengo, doudan gongye asasi ka, tawenwe dilele juliane de ludanwe, miyao ne. Mianin weha, tekene pidoabiyo, tuma mianwe achi, mama yuneme, doudan gongse ka, zaka piyodan onhe tanine, miyao dilele ka, pomo tinsha lo lawe baare. Mianin weha, titilem pidoa yabiyo,
ကိုမြေကိုမြေထထထပါအောင်ထပါအောင်ညာနေတို့တော့ဘာဖြစ်လို့လိုက်လာကြပြီလှုပ်ပါအောင်ဒုက္ခပါပဲညာနေတို့ရဲ့ခက်ကြမ်းချင်းလှုပ်ခဲ့နှုတ်လိုက်တဲ့အတန်းကြောင့်မြေသားတယောက်ဖြက်ကနေနှိုးသွားကစရဲ့ပြည့်ရဲ့ပဝင်းညင်ကိုကြည့်လိုက်ပြီးတော့မြေသားတယောက်တုံလှုပ်လို့သွားပါလေသူတို့ရှိရာစရဲ့ပြည့်ကြီးစီကိုဦးတီလာနေကြတယ်မိတို့မိအောင်နေဟေးကောင်မြေသားထွက်ခဲ့စမ်းညာနေတွေခွေးမထွက်ခဲ့
ပြတ်တာတယောက်ဆုံးပြချက်တစ်ခုချလိုက်ပြီးမြန်းနင်းတွေကိုသူသိချစ်ပါတယ်ဘသူတွေဘလို့ချောင်းချောင်းခွဲခွဲသူ့မကွေးစီရတီတုတ်တန်ကုန်စရေပြည့်ကြီးပေါ်မှာတယောက်တာတစ္စာပနဲ့ပြတောင်းစုချွေပြီးပါပြီတညတာကျင်လင်မယာမြောက်ခဲ့ပြီဖြစ်ပြီးတော့မြန်းနင်းတို့မြင့်တက်တော့မှာဘာမှမကြောင်းနဲ့မြန်းနေလာအကိုတို့လို့အောင်ပြီမယ်တီလေးအတူတူပေါ့ကွာစကားဆုံးတာနဲ့မြတ်တာဟာအင်းကြီးတော်ပြန်မဝဲနိုင
小大爹讲，哈，好嘛好嘛，比比比，来来来，快讲，皮爷讲，给吧喵，米爷喏，阿爹特别乖。别打呢，突然你要闹个，阿咱们俩呢，直接嘛乖，帮拉皮罗。阿曼这个嘞，阿开门店喽，突然来转，但是你没说喏，特别没说啦，这家龙哪话嘞？别打爹哦，明年六月来个水皮罗，苏州县里别个某某里，二个表表里加个，小大里呢，明年。小道里呢，明年六月跑给你来提干的流水布，阿东扛在平里边，特别没多少年华，老哥伢子比来两的，小道里也来个，教练的家路昂皮皮没，某地某娃，这样阿哥大是不着，证明来水没因素上的没把握呗。一来讲，没加个那米包里，穷里呢都个，来来皮皮呢，阿毛那个现在皮乱的也不着，来皮皮你要打偏来他个皮皮着，不露口子。不如孙娘那边皮皮可以么三年阿威，这路也是天嘛西大哥，阿弟阿弟手机讲的，偏来路苗拉水不也吧？黑哥，没别的，先生，阿路要说讲的，给把皮皮就没有，阿路没别有啊？娘你阿妹嘛，你要得嘛喏？先生不要等你讲，你要答应接送我，没些难为，阿妈你嘛，先等别乱那边咯，兄弟也别，娘你，兄弟也娘你那里要。你不买单的哥哥给我们唱一杯，可留代表。今年的哥哥得领考委表奖多了位，俺们雷六二零两年内啊，今年的哥表奖了多少吧？那比我的话这样好吗？六年老奶奶今年也奥奇奖嘛，乖乖的两年毕业那么了，两年内也得领我对你养位。你大看了，谁天看你收银部门了多少了？你大哈收银部门说的对你奥奇哥空心来比着，两年内也那表示个拿钱说的。我比没到集装等你来，吃饱了你别玩。苗你，苗大爷苗老松完事大不了，这样我的话二嘛。对面追来大哥，苗你女爷形容这点嘛跑着你的，但是我穿的枪皮皮了，杜妈也形容这外嘛，对里家里爱穿了你玩。苗你，皮毛皮下的苗你呀？阿哥，苗你，爸妈不认识呀？阿哥，苗你有差别了。都那个六王兵咯，明年嘞，阿哥阿得才不会要七八嘞。明年内下，杜妈也是搞个双王党嘛，表里面嘞，路边干嘞，你爷那里对你安家老爷，你得路多玩嘞。听嘛，听见了嘛？不老实呢，歪了。为了你的米粥米粒那里讲，随便就老奶奶对你这个连点多米粥。别的哈，今天看车米边妈妈，路的酒馆哪几开米那里，苗文说呢，家人的公路走在这里边。苗林瑞也阿得美的看那哥哥，就也算的不白比着，今天个便带路拉给娃的。别别莫讲小大的酒，谁跟你老手打比着？别大爷苗文松啊，你也表讲比着，什么难度有的要的呗？别往小大的看嘛着，为你给美你的苗林瑞个不白比。胖那边，看苗的话，就都吃进我亏没了，好意都等着上面那条，阿别买看来拉给他不？看苗路叫，就些都对比比。我们的呀，先挖个单数往的出来着，没什么啦，得从那底下的苗林那个面来着。随便留下大笔，你打的呀，得替我们那个啥都挖了没得，收拾起来吧的。可苗一呀，就记住苗林有苗，都没有考验的。苗林苦了，得从那底下了。可苗一，路路间没专门点的都跑他的，那家十三的小满户家没，那老衲就是没，就把这个接的苗林。都阿苦。
ตุ้ยเจ้าดีกว่าตัดดีเปล่าตัวไปเปล่าขมยาโรอาลงเจ้าดูเช่นเช่นเขยวไล่เสียงยังมุลาเมียนิงาตุ้ยเจ้าก็ตัดดีเปล่าตัวดูเจ้ากันเลยเมียตาเดียวตัดดีอุ้มยาเนี่ยบ่าวเองมียาเอาวางสิเดียวดูชดารีอาลงโง่นาจีเขมยันเนี่ยเมียเวงส่งเนี่ยไล่เลี้ยงจีก้าตัดดูกูมาไม่ทิ้งไม่ได้พี่มุดกูเลี้ยวไล่ไปเลยตุ้ยเจ้าเวงเนี่ยมาสิเดียวเนี่ยนุ่นเนี่ยเชื่อว่ามาเสวยเนี่ยแต่สู้ว่ากูสวยอยู่ก้าอาลงเนี่ยเ
ตัวนี้ก็มีเจ้าดีเล่นอะไรเนี่ยอภิรวาวินาจารย์ลูดิสุก้าอาลูเมื่อแต่เจ้าเงินนี่เลยใช่ไหมเจ้ามีอะไรมองนี่เลยแต่สุวาจิก้าเมื่อตาเย่ยินสงโอทรีพาวลูตัวเก่าวิเมื่อตาหาเลี้ยงจามตัวเวเน่นาจีสวาเดชเชียบอยู่ไหนใช่ไหมเอ้าเจ้าเย่ชิดูมีอะไรเนี่ยบ่มาทารีเจ้ากูเก็บบ้ามีอยู่เดียวเจ้าลูกเก็บบ้าลูมีอยู่เดียวเอ๊ะชิดอะไรไปเจ้าดูนี่เอากูตีนเอาเคลื่อนไม่ย่าเสียวจะคู่รบอยู่ไรไหม เจ้าดูนี่เอากูตีนเอาเคลื่อนไม่ย่าเสียวจะคู่รบอยู่ไรไหมเจ้าเนี่ยมีอะไรวุ่นเย่วุ่นเย่ตั้งสิบวันวุ่นเย่ตั้งสิบเอ็ดวันยังคือมีอะไรอยู่เปรอะมาเข้มใจบุเมื่อตาเย่อาตมีขนาดกูจีฮะมีอะไรหน่วยสุดเลยมีไม่ช่วยเลยขนาดเจ้ากูห้องเงินเปลี่ยวเลยจ้าลูตัวมาเลยชิดตัวนี่เอาเย่นี่เย่นี่เลยตัวเดียวปองสีตัวเย่หน้ามาล่ะตัวแดงกูยี่จะคู่ลงตัวนี่เนี่ยเนี่ยตัวนี่เนี่ยเนี่ยอากาศหนาวอากาศจีมาพูนเรื่องตั
Leon Legendia, Tibi Mini, the US Sipiani, a kind kitty, Jarega, Dolan Lidishaw, Tupo Piajavi, Nilongale, Sonso Mu, Mawin Nibo. A Wizima, Kabia Biali, Mini Yari, down there, Nunu Mamai Niboma, Pacontinga Zabi, Shibibari. Majagima, Mona Roma Pibido, Ina Jone, Nanagin, Caesarha, Tuye, now so Janshini, a lane legend. Bazonzi, Tuigo, and Twilule, Nidawa. Dolan Liuda, Suyami. Shema Tayumimoma, Jima Osanide, Tayin Tibinui, Gogo Benenui Shidalo, Chone Mianida, Boyonide, Gwenje Girili, Shibiamari. Yanjang Pomoliga, Nibrizida, Yaswaga, Yorani, Yubo Tore, Ari Lanego, Pietan Tome, Tayopo, Piata Nibio, Anina Winnie Mashide, Yadin Yangeri Puli, Yubo Dida Trep Gizidi, Doyo Yangja Mesono, Piagoya, Tayu Lengo, Amirame Pieto Yamari. The Chodo Yadu Yadarigado, Tanayin. Ari Dolango, Shang Wimido, Atodan Wilari, Javian Lari, Leguini, Tedorigo, Piapotari, Hila Jongatari, Pietan Dola Tabari, Kayi Dujinedu, A Chingo Macanjinedu, Nebagaro, Piago Yasomashide, Dolan Lego, Pietan Jali, Shivari. Hello, Biru, Yenan Shabagua. Ibagua, Ali Shonia, Hegua. You are a Shonga. Oh, Ubiga, call me your Shin Tenilu Hagua. Mingaro, Jodime Piruya. Molinega, a genet menati, a genet to Missarigo, a chimbi, muyunibu with tea. Nale pomachido here. Now we do, Jobian Pony, Piagon Joyce, Dolan Piamamu, Moinoba. Meane, none may be doagua. No mean the city, Mila, Popidaga Sabido, the petty alo, Pibidawa, Holy Matilla, Mamie Buin, Chi. Piduha, the Indian Pinide, Chilenigo, Mane Mao Lenine. To the Bima Shide, Nashuigule, any Lamampia, the Soniago, Piali Bari. Lay on the Choshini de Raja, Nashu, Biduye, Lamango, Lanji Levi, Nashu, Milaitaka, Pedro Isumem Tide, Ashutine, Ingrat the Chone. Ela Palegua, Miale. Eraja, Shama Mingo, Matunga Alo, Luriga Pujara. Taba Mele. Ponegaba Lugua. Ponegaba Lucini Maro. Pet the Yetasiga, Anao Kayemari. Mondole, Kusayam, Lugua. Pidu ya, Mimadami, Ponaga Pibi, Dano Yakabi Pibi, Maro Joda Jodabi. Eajo, Mio Ashonzema, a year Tosayan, Juzugia Boga, Moying up a little tramali. Ibagua, Ibigua, me a boy Giliwa, made a lot of Juzuyama, Bob Yashia. Mayimene Yamla, Niwa, not a little name. Ha, Hego, a chinga. Heo, Pidu Boma, a chingasum, Shibuga, Elarium, I'm young. Pidu ha, Pibio Sune. Yonigo, Gwenda Levi, the area in it, doze, chonorego, doilo, doiwari. Nyashigaro, Pidugo, Jiga, Pindateco, Shele Mibido, Majage, Maula, Romava. Akura, Moyetichuga, Levogo, Pien, Janibido, Shima, Mietuniare, Tibin, Yunuria, Piago Yaji, Pibido, Nyashiruga, Piago Yajigo, Checho, Doyamava. Akuchi, Chilantote, Shabama, Jago, Tamisajinla, Jodama, Pibari.
ညရှိတယောက်ပေတို့ကိုမြို့စည်းမှာမမျောလင်းမဲသွားဆုံးဖြစ်ခဲ့ပြီးတော့ညရှိကပစ္စည်းတစ်ခုဝယ်နေတဲ့အခါမှာသူ့ပြန်မှုတွေခံမှန်းထားတာတဲ့အနေနဲ့နှောက်ကြလို့သွားလာကြောင်းပေတို့နဲ့တွေ့တဲ့အခါမှာတော့အစင်းနဲ့ဖြစ်သွားပြီးရွာကိုပြန်မှုတလေအဖို့တဟေတယောက်ပါလာတဲ့အခါမှာလမ်းမှာစိတ်ကလည်းရှည်တော့ပါတယ်ဒါကြောင့်လေကျေးဇူးရှင်ပေတို့ကတော့အရှောင်ရဲ့ထမင်းဆိုင်မှာအရေးပြုတလုံးတို
Chetan doya ma pita chao. Piduo apo saka, a yet data pibido. Teote pia mate, apo parisuro, puiole, gaulu yeva. Kana jama piduga, winware chonze nawekani, piale tulavi, nyashikale, dioma, tebi chani mari. Piduga pasugura, piamu domine, teini ene, secho lavi, mejagima, piago yoye and nabaga, tuden gonzago, yoshilo, lagivari. Mozaga, punibido, pidua, nyashu ye shigani. Shandy Yanto, the Indian Dwani Biro, Mamudi, Miashigaro, Tugo, Manemio, Laini Yamari. Turuni Oshima, Nemejide, the Sabin, Tudanigo, Moni Udua, Duni Yabido, Tudan Goni, Aletima, Nibri Zida, Miaswanega, Shinide, the Sabin, Jima Osanide, Ji Awa Tagale, Longwago, Memeji, Shinivari. Pajang Yamadi, Miashia, Ali Tudan Goni Bago, Legi Lady Kamaro, Chadin the Cheka, Pyangane Tadabi. Nashia, Nazinega, the year the Sisure Atango, Jayon Yane, Yabe, Ibiodum Hobo. Tajone, we go on Jija Kanga, a jedi, Bidugo, a poor Puyarama. Here, Bidu, Tiniani, Mimetoma Pimano, Moni Pigua. Monamia, Sanagua, my Dilani, Nide, Moma Yago, Jenny Javagua, Major Samani. Now, now, Jalu Bionium Hobuga, Lubiru Bionia. Mea Majahuda. Men then got Tony Valam Yashia. Here, made Tidinia, the Sibio Yabula. Taka, Takanaka Laro Yabuligua. Shua Adua, Labudua. Yasu Toby, Maru Yuabia, Nesson Yudoyanga. Edit the Sibinima, Yasui. Sigur to your Pianiva, Identitywa. Mama Lolibari. Lale Danjo, Toby Megua. Ah, here, Pidu. Mimajoy, Legiligua. Tima, Tina Yuayoi. Again, Amisia Maligua. มาปิ่นนี่จ๋าบ่าวก็ไม่อ่ะเลยญาชุเตียวบ่ามาเปลี่ยนเลยไม่เปลี่ยนไงมาปิดูก็ตุ๊ดแดงกงแท้กูดีดีเนี่ยตะตั้วพี่รอญาชุเตียวเตตุ๊ดแดงกงเซ่เล่ๆม่อมมาเจนนี่เก๋บีปิดูก็รอกมูชุโรทีอาไซน์เดตุยบ่าฮะปิดูนี่ม้องกว่ามางาเล่เล่มิลิกว่าญาชุหาแล่อ่อนชินเลยปิดูเยนอกกูกำมันกันเปลี่ยนเลยตั้วพี่รอปิดูก็มีโอมุมุริกูกล้วยเป๋ช่องชาพี่เดนอกมาโรตุ๊ดแดงกงเยอะเล่กงก็ตะเซ่บินชีอ่ะ อุติโลตัวนี้ไปเลยญาชุเลยไม่ทุรบ่รู้ส่งเป็ดไปเลยนอกมาโรเป้ไปดูเปลี่ยนอย่างกว่าเมงกระดาษซาจิงมาย่อยตัวอยู่กินรีบไปกว่าอะกูหม่องนี่ไปกว่าญาชุเมื่อสักครู่ชิมนี่จะมาเนี่ยกว่าไล่เชนเนี่ยไล่เก๋มาไล่เชนเลยเมื่อวานนั้นย่อเปลี่ยนอ่ะไปดูกันเสบิชิเลยปงเสนเลี้ยงเปลี่ยนไปไหมญาชุเดียวไปดูเปลี่ยนอย่างมาเลยญาชุอะคุยเรื่องมาที่ตัวแดงคนนี้ก็เจ้าอย่างช่างช้าเนี่ยอาจารย์ชิบิโร เอ้าก็รอตู้แดงคนนี้เลยก็เนี่ยไม่จีเรตเสียบมาในใจเนี่ยเสียบพยานเนี่ยเสียมาเด็กก็กูทีมยาเจ้าเล่นเนี่ยสุดาตัวอยู่ก็ทีเล่นตัวมารีไม่จ้าดีมีก็จงยาบีที่จังกูรอช่วยมาพิสูจน์รู้นี่ว่าเลยจ้าเจ้าเลยนักกูเรียกมาเตยเด็กสิ่งกูได้ไม่มีมือเมย์แต่จ้าอย่างเนี่ยเจ้าเด็กเดียร์ไม่ช่วยอ่ะทีเล่นรู้ตัวละวะอะกูไปดูก็ตัวกูพิจารณาเสียงนี่พี่รอไม่ช่วยพี่ก็อะกูมาสุดโดเลยสูสารโดเลยช่วยยาเมย์ชินีวะ ฟิดูเดียวเสียเปียดาวยาวสีตัววิเสียเปียจิกาญาชีโรลูบิโอบัวนี่ก็ตีชีโรนี่ก็นี่ปรีสีละญาสวรรค์จามิงเกว่าวิเสียเปียจีเจนุยมูกาวิฮะเป่าเปียพิวเปียโรนี่วิโรเนเมจีเตเซบิงฮารอันนี้เสียโอจีเน่มันเลมเกม่าโอเซนสวรรค์ตีชีนี่วิตีเดเปนี่ฮะงับปังโซเอเซโรนี่ว่าวิเป็นสิ่งที่ก็ลูจินเนเปสามก้าจิมาวิโรเปโดเน่ญาชีเล่เสียเปียดาวก็เอเชียมารอ ห้องนี้ตั้งอยู่จารียาบีฮับไปดูตัวเยอะที่ไหนวะเฮียตัวเยอะที่ไหนเนาะยาชุยไม่อะไรกว่าไม่มีอะไรตัวเยอะจีเป็นที่นี่ละเฮ้ยอาเนี่ยไม่ไปดูดีกว่าเป็ดเยอะกว่ามันไม่เจ้าตัวดิฉันสั่นยังตัวเดินยืนตะคุลงอ่ะมองนี่ไปไหมทับอยู่ซะลากุยลี่ที่เป็นจูจ้ากับเลี้ยงจ้าเนี่ยตัวเวงจิงอ่ะรอโอเดว่าตัวยาบีรอไปดูฮะเสียเปียจีสิโก้ประสบกันได้เนี่ยมูมูเนี่ยประสบการณ์เลยเอชิวดาเนต้าสกาวี Chemin Porter Lari Chimaro. Say a PGA Shimodon Bessia, Shimo Tala,
ยี่ตัวแต่ละมาเกวียบยาเร่แต่ละกูจ้าเรียบีโร่เลี้ยมได้บ่เว่ตัวเราเป็นวิญญาณทำไมชาวเรือติดกันหนุ่ยชงนี่ฮะถ้าพี่โอพี่เนี่ยลูกสาวเราตัวว่าเร่ไปดูการเราไม่ดีย่าชีก้าสบายมุ่งเนี่ยหนุ่ยท่องท่าเราตัววิโร่ไอ้ใครมาตีเป็นชงยันหนุ่ยฮะถ้าพี่โอพี่เลี้ยมีโร่ลูกยันลูกนี่เจ้ามาลีเดียมาสู้สู้กันเลยยี่ตัวแต่นี้ก็ทำไมจ้าเรียบีมาเร่ย่าชีจะเอาตัวเนี่ยตัวเลี้ยงเนี่ยมีเงินจ้าจะได้หนุ่ย
Lamagan Oguji to Kudama. Chido Dule Cha. Shilia no Monire, Savinji Yuri. Paya Chaga, Tiny Day, Mima Dioye, Bonango. Layon, Wudawa Alma. Tin Shah Swane, Dule Luba. Mimibuga, Doroshia Pago. Goli Nuyinga, Oguji Tega, Sinamido. Nashi Dio, Mimingo, Mamimito, Ginibari. Pido, Tasigua. Amolivia. Nashi is a Kama Songima. Turo Biga. Jelong Lari, Jomepoya, Danino, Nashitio, Nedan Bao O Yine, Chaganebe, Tudan Goye Bingo, Pietuelo, Domari, Nashitio, Joa Lani, Pidugurong, Lemitido Vene, Nibuni Ogu, Juberigo, Tite, Dunedo, Tudan Gonze, Lelan Tego, Belu Jola Mamatido Mau, Lelanga, Laya Oma, Pupi Lenibido, Quiu Daniga, Taka Bola Piamari, Nashitio, Duye Yashiago, Nagurong, Lemitido Vene, Tejurebe. Say is ยอลีเยยอลีมาชิเรโตเซเยกงซงซันลีฮาจินิมะเนมาโรมะซีกาซะบูลูอีซีกานีบิโยเฮญาโนงะญาชิมิยบัวเปญพะยากงยัวตุ๊ดแดนฮะซะเปญพาลาเนตะเยมาฉ่อไลลุซูอีลีจ่อตุเลอะตะโลจ้าดาเบญาชิญาโนงะยัวเปญยอกลุมิยบิวไซนีลูเรโฮเบยัวกาซีซียาจิอูบิโกอะเปยตั้วบิโยโคยาดีดาจ่องจ้าหยาโลญาชิเนตุปิดูวาอะตูเปญนาดาเรปิดูวาตุ๊ดแดนเนมามูยูบิโยจังเฮดาเร နေပေါင်းဒီလိုမျိုးကတလောက်နေမဲ့ကြီးတဲ့တញ្ញံကုန်းနဲ့အချိန်မရှိအချိန်ကဘာသွားလို့တာလဲအခုဒီတရေမကကိုချုံမတက်ပြတာကန်ကောင်းတော့ဟုတ်ပါပေတူးကလည်းမူးလာရင်စွတ်ရွတ်ဒေါ်စရဲ့ကုံစုံဆိုင်မှာဈေးလာဝယ်ရင်နေမိမတွေဟာမနေကြတော့ကရောင်မြောက်ဖက်ချံကကုမြရွှေတယောက်မြို့ပေါ်ကပြန်ဖျားကုံတုတ်တန်တွေကသပင်းဖားလားတရေမအချောက်ခင်ရချင်းကိုပြောဆိုလို့နေကြတာပါမပြောဆိုသူကညာတော့ကျမအိဖို့ပြင်းနေတော
ဟုတ်ပါတော့ညာကိုမြရှိရဲ့ဖြစ်ကတေးရွာလုံးအုံးကြွကြွဆိုပဲကျမနဲ့အစိုးရတည်းကအိမ်မောကြသွားလို့ဒီမနေ့ရွာသားတွေဖုန်ကြီးကောင်တုတ်တန်ကိုတွားလိုက်မှာပဲတေးတာပေတိုးညာကပြန်မလာဘူးလေအဲ့ဒါလိုက်ရှာကြမလို့တဲ့ပေတိုးကပြန်မလာဘူးဟုတ်လားဖေရဖေရဒီကောင်ကမူးလာရင်ပြောချင်ရပြောပြောချင်တော့စုတီကိုလှုပ်တဲ့ကောင်ဒီတုတ်တန်ကောင်ကိုဘာသွားလို့တာလဲကိုမြရှိပြောတာတော့ဟိုတိပင်ကြီးကငါတ
တဆေတပင်ယူလာအေးဗောအဲ့ဒီပင်ကြီးဗောအမလေးတော့သူတို့မလို့မကြောက်မရွံ့ချုပ်ပြင်လေအခုပြောတာနေတော့ကြက်သိန်းတစ်ဖြန်းဖြန်းနေမပြုံးကပြောရင်းနေတကယ်ကြက်သိန်းထလာတဲ့ပုံစံနဲ့ပခုံးတုံ့မြပါတယ်ခဏနေတော့ဒေါ်စေရဲ့ကုံစုံဆန်လေးမှာလူရီဆဲသွားပြီးတော့သူတို့ရောဘုရားကုန်းရွာပြင်တုတ်တန်ကုန်းကြီးရဲ့အကြောင်းတရေချောက်ခင်ရတဲ့မြရွှေနဲ့ပေတူးတို့ရဲ့အကြောင်းတိလို့စေဆက်စုလို့စေတွေရှိပေမဲ့ကိုစီအိမ်မှာကျန်လုံငန်းတွေလုံးရမှာဖြစ်တာကြောင့်လူစုခွေးကပြန်သွားခဲ့ပါတယ်မြရွှေကလည်းကြောက်လန့်ပြီးတော့အိရာတွေလဲနေပြီလို့သိရပြီးသူတို့သိကျင်တဲ့ဆက်စုကျင်တဲ့ပေတူးအကြောင်းကစုံငန်းပြင်ချင်မရောက်ခင်ရွာကိုရောက်ရှိလို့လာခဲ့ပါတယ်ပေတူးကိုတွားရောက်ရှာပေးကြတဲ့တာချင်းတို့ရွာသားတွေဟာတေဆောင်လို့လာပြီးတော့ပေတူးလေးပါလာပြီးဒါပေမဲ့အသက်စီဝင်ကိမဲ့နေတဲ့အလောင်းကောင်ကြီးပဲရှိတော့ပါတယ်အလောင်းကိုတော့ရွာစည်းရိုးအဆက်မှာလေးတန်စင်ထိုးပြီးတော့ချထားတဲ့တရင်ကတရွာလုံးကြည်ကျင်ပွဲလို့လူရောအုံအုံကြွကြဖြစ်သွားခဲ့ပြီးတော့ပေတူးရဲ့မယားငွေတင်ကလည်းဖုတ်ပူမိတဲ့အပူသေးရုံနဲ့ရွာဆက်ကိုပြေးလာပါတယ်ဟေးပေတူးရောက်လာပြီဆိုညီတို့ကြားကြသေးလားအေးလေရောက်လာတော့လာပဲဒါပေမဲ့အသက်တော်မပါဘူးတဲ့ရွာထိပ်မှာထားထားတယ်တဲ့ဒုက္ခပါပဲဟေးဒါဆိုပေတူးတရအစိမ့်တွေမို့ရွာထဲမသွင်းကြတာဗောဒုက္ခတော့ရောက်ပါပြီဒီကောင်ကမူးလာရင်ငါဆိုင်မှာအကျွေးဝယ်စားတာဒါချောက်ရင်တော့ဒုက္ခပါပဲတချို့သောမိမတွေကပေတူးအကြောင်းပြောရင်းနဲ့အစိမ့်တွေဖြစ်တာကြောင့်လာချောက်မှာလန့်ကြပြီတချို့တွေကတော့ပေတူးတရချင်းအကြောင်းသိအောင်ကျော်စစ်ကိုအပြေးလွှားတွားကြပါလေရွာစီယိုအဆက်ကျွန်တော်တို့မိမရွာလူကြီးကလူတွေမိမတွေပါမကျန်လူတွေဖူးဖီးတုတ်နေပြီးတော့ပေတူးရဲ့လောင်ကိုတချို့ကလည်းမကြည်ရဲ့ကြည်ရဲ့နဲ့ပေတူးမိမမငွေတင်ကတော့အလောင်းစင်တာမှာငိုယိုလိုနေရပါလေပေတူးကိုတစ်ဆေးပင်တင်းကသပင်ဖားလာတဲ့တရေမကကိုချိုးတက်လိုက်တာလေလေမင်းမာလေညုံမဲလို့
ที่ก็ว่าตีนี้เนี่ยก็บาร์บี้ตัวลุงเลยมาไม่ตีรับยาไอ้ที่ตีนี้ก็โหรุ่นนี่ก็เนี่ยไม่จบไปอุตส่าห์ตู้เดินสองนี่ก็เลยชาวด่านแล้วนะเจ้ามาบินเนี่ยนี่วิ่งประตูมามาพี่ยืนเนี่ยยาบยาชาวดูเต็มเนี่ยลงไล่ชาดามาตีอุบิโอน้องมาตีเสียงออกมากระโบ้ไปบีบอ่ะชามาตีละอัตตะการมาชิโร่ตู้ก็ขอร้ายด่านี่มาบ่บยาปีดูก็ไล่ชาเลยเทมาปาเลยมองพี่ก็เปลี่ยนลาบีน้ามาชิเร่บาดีเด้งก็โน่นี่เจ้ามามองพี่ยาปีดูลองกูดีรอดีได้ไหมล่ะဟုတ်တယ်ဗျပါကြီးတယ်ဒါပေမဲ့ထူးခြားတာကကျုပ်တို့တွေလူစုခွဲပြီးတော့မြေပုံတွေအုပ်ကူတွေကြားလိုက်ရှာတော့ငါမတွေ့ဘူးတွေ့မယ်တွေ့တော့လေဈေးရပြန်တာကလူတွေချင်းဟိုးနေမှာတောတွေ့တာဗျဇက်ကျိုးပြီးတော့ကိုတေးနေတာသူ့ဘာတို့အမူးလုံပြုတ်ကြပြီးတေးတာဖြစ်မှာပေါ့ကွာမင်းတို့တွေချင်းနေတယ်လို့တရေမကိုချိုးတာတော့မဖြစ်နိုင်ပါဘူးကွာဗာကြီးထိန်ကဖြစ်နိုင်ခြေရှိတော့ကိုတွေ့တွေ့ဆဆနဲ့ပြောလာပြီးမောင်ဖေကတော့ဟာဘယ်နဲ့ဗာကြီးထိန်ကလဲပေတူအကြောင်းလေးတည်သားနေဥစ္စာအတူပေါ်သွားတဲ့ကိုမြရွှေကအတင်းတာမရဘူးတဲ့။တင်းကြိမ်ကအဆောင်ကြီးကိုလည်းဆဲလို့ဆဲ၊စင်ခေါ်လို့စင်ခေါ်တဲ့။သူတော်သပင်ဖလားတရေမနဲ့တို့လို့အတက်လို့ပြေးလာတာကံကောင်းလို့မသေးတာဗျ။အခုတော့ဘယ်မှာထနိုင်လို့တော့ဒီတုတ်တန်အကြောင်းလေးဘာကြီးထင်တိတ်သားပဲဗျာ။အေးလေဒါလည်းဟုတ်ပါတယ်။ဒါပေမဲ့လေသူ့ထိုင်နေသူ့ကံပေါ့ကွာ။ဖျားကုတ်ရောင်ဝင်အနောက်ဘက်တိုးဆက်မှာရှိတဲ့နေမယ်ကြီးတဲ့တုတ်တန်ကြီးနဲ့ကြီးမားလာတဲ့တစ်ဆေးပင်မှာအဆောင်လျှောက်တွေရှိတဲ့အကြောင်းတုတ်တန်ကုန်းနဲ့နေကင်းကြောင်တော့ဖို့ဖို့ပါပဲနဲ့တွိုင်းတော့ကိုထင်းပြချုပ်လန်းတယ်မယ်အနီဝိညာဉ်ကရော်ရီအားလုံးသိရှိထားပြီးတော့အဲဒါကြောင့်တုတ်တန်ကုန်းနဲ့ဝါရိုကြီးတွေညှိုးဆိုင်နေပြီမယ်ဘသူကမှဝါခုတ်ထင်းကုန်းမတွားရဲပါဘူးမယုံလို့တရေတစေဝိညာဉ်နန္ဒာဘဝမကြောက်တဲ့သူတွေတွားပြီးတော့ခုတ်ခူးပါတယ်ဒီကမှာတော့တုတ်တန်ကုန်းရဲ့ထက်ကနေကင်းကြောင်တော့မှခွေးတွေဥတွေတောချောက်တယ်လို့တွေ့ကြုံနေအတံပလန်တွေဝတော်ဝါအရေးရောင်နေမြင်တွေ့ကြုံမှုတွေဟာကြုံတွေ့ခဲ့ရပါတယ်ဘာကြီးထင်ကတော့အသက်90နာနီးနေပြီရွာမှာရှိတဲ့ရှေ့မီနောက်မီလူကြီးတယောက်ဖြစ်တာကြောင့်တစ်စည်းပင်ရဲ့အကြောင်းတုတ်တန်ကုန်းရဲ့အကြောင်းကိုတော့တချို့လူငယ်တွေထက်ပိုပြီးတော့လည်းသိပါတယ်။သူညီကိုရင်ကလည်းလူစင်တုံးကအင်္ဂလိပ်မင်းနဲ့အုပ်စိုးနေတဲ့အချိန်ကကြုံခဲ့ရပြီးတော့ဒီချိန်တုန်းကလည်းအဲ့ဒီတင်ချင်ကုန်းကြီးနဲ့တစ်ပင်ကြီးဟာလုံစွာနေမယ်ကြည့်ပြီးတော့မယုံလို့သွားတာပါ။အဲ့ဒီအချိန်ကတော့သူညီကအိမ်အောင်ကြကားစားဖြစ်ပြီးအိမ်ဆုပ်ဖို့တည်းတူဝါလိုတာကြောင့်ဖရက်ကုန်းရွာရဲ့တုတ်တန်ကိုတွားရောက်ခွတ်ယူလာပါဒီတုန်းကဗာကြီးထိန်လေးပါခဲ့ပါလေဖဲ့တော့ဒီငညိုကြီးရတော့လေဘယ်ဘေးကိုဖဲ့ဆင်းသွားတာလဲငါတလို့လေရသေးတော့မယ်မနေ့ကနေအောင်ကြီးနုနုတို့ဟာမရင်ကျက်သေးပဲနဲ့ထုံးစံတိုင်းမိုးတော့အာယုံအလင်းရောက်တာနဲ့ကြီးပါတို့ရဲ့ထုံးစံနွားငေါတန်တွေလှေပေါင်းတန်တွေဟာစီဝေလို့လေနေခဲ့ပါလေအခုလေမနေ့မိုးတော့အလင်းရောက်ရတဲ့ကသူတို့ရွာနေလှလန်းကြောင်းလေးတိုင်းဖရက်ကုန်းရွာစီကိုဥထည်လင်းတို့ညီကိုတယောက်ခေတစီနဲ့မောင်းလာခဲ့ပါလေခေမောင်းလာသူကထိန်လောက်ဖြစ်ပြီးတော့ကိုထိန်လင်းကတော့လဲနဲ့ညံကိုမိပြီးတော့ကုန်းကုန်ပစောင်းမှာခေကလိုက်ပါလာပြီးဒီမနေ့သူတို့ညီကိုဖေကုန်းရွာရဲ့နာမည်ကြီးတဲ့တစ်ဆေးပင်တုတ်တန်ကိုတွားပြီးတော့ဖလားထိန်မှာမနေ့တနေ့ကအိမ်တော်ရက်သားကြတာမကြသေးပဲအိမ်တော်ကြသွားပြီဖြစ်တာကြောင့်ရွာစုံမှာရှိတဲ့ဘိုးအားပိုင်တဲ့နေရာလေးမှာအိမ်လေးတစ်လုံးဆောက်ပြီးဖို့တည်းတည်ဝါလိုတာကြောင့်တုတ်တန်ကုန်းပဲထွက်လာခဲ့ရပါဖေကုန်းတုတ်တန်ရဲ့ဆက်ရက်နေရာမှာကြီးမားလာတဲ့အစ်ပေဝါးတွေဝယုံပူကြီးတွေရှိပြီးတော့ပိုင်ရှင်လေးမဲ့နေပြီးတုတ်တန်ကုန်းနဲ့ဆက်လျက်ရှိနေတာကြောင့်ဘသူကားမှလည်းတိကုတ်ဝါကုတ်တုံဆွေရဲတို့မရှိပါဘူး။ဒါပေမဲ့ထိန်လင်းတို့ညီကိုနှစ်ယောက်ကငကူလေးကစုတိုသမားတွေဖြစ်ပြီးဘာကူမှလည်းတိပြီးတော့အစွဲလန်းထားယုံကြည်ကြသူတွေမဟုတ်။တိဝါအတွက်ရူးမချေကိုတွားရောက်ခုတ်နေရမယ်ဆိုရင်တရရနည်းလောက်ကြာမှာဖြစ်ပြီးနေစရာအိမ်ကလည်းအားချင်းကိုလုံးနေရပါ။ဒါကြောင့်လည်းမင်းညကအရက်တော့ကြရင်လည်းအဘွေကျုပ်အိမ်ဆောက်ဖို့အတွက်လုံးနေတဲ့ဝါယူဖရကုံတုတ်တန်ဆက်ကတွားခွင့်မကောင်းလားဗျ။အာမင်းဥစားလေးမဟုတ်တာတုတ်တန်ကပစ္စည်းအိမ်ထဲမှာမတုံးကောင်းဘူးလေကွာစီးပွားပြက်လူခိုက်တယ်ဟေးကွာတခြားနေရာကရှာစမ်းပါအာအကိုကြီးကလေလွယ်လွယ်သာတုတ်တန်ကုန်းလို့ပြောတာတုတ်တန်ကမြင်းနေရာနဲ့အလူကြီးပါဗျာအိမ်မှာတစ်တီဝါးတွေပိုးလေးဗျမနေ့ကသွားခုံမယ်ဗျာဟေးအောင်လှတယ်အဲ့ဒီတုတ်တန်ကနာမည်ကြီးနော်လှတယ်ဟောင်သူလှုပ်ချင်တဲ့အရာတွေကိုမဖြစ်မနေလှုပ်တက်တဲ့တစုထုံးညင်ရှိပြီးတော့ဒါကြောင့်လေထေလင်းကပြောပြီးမေတုတ်တန်ကဝါးတွေကိုသွားခုံမယ်ဆိုတာတေချာသွားပြီးသူဟာအဲ့ဒီတုတ်တန်ကြီးကိုကြောက်ရွံ့ထိတ်လန့်လို့တော့မဟုတ်ပါဘူးဒီဖီယာကုံတုတ်တန်ကသူ့ရဲ့နေပင်မှာနေမေကြော်ကြားလွန်းလာပြီးတော့ထေလင်းမှာဒီမာမွေငယ်မွေးချံပေါင်ဖြစ်လာကြောင်းတုတ်တန်ကြီးအလေတိတိမှရှိတဲ့တစ်စေးပင်ရဲ့အကြောင်းလေးငငယ်လေးကကြားဘူးခဲ့ပါလေသူတို့ငယ်စဉ်ကတော့တုတ်တန်ကုံမှာရှိတဲ့တစ်စေးပင်ရဲ့အခေါင်းပေါက်ထဲကိုခူအောင်းနေတဲ့ငှက်တွေတွားရောက်ပစ်ခဲ့ပြီးဒီကမှာသူတို့မိဘတွေတည်သွားရင်တော့အပြင်းထန်ဒါကရိုက်နေလေရှိပြီးတော့နောက်ပိုင်းမှာတော့ထေလင်းတို့လည်းခြေမကျူးတော့ပါဘူးဒါပေမဲ့လေဖရကုံးရွာစုံမှာရှိတဲ့တုတ်တန်ကုန်းကြီးရဲ့အဲ့ဒီတစ်စေးပင်ကြီးကနေချုပ်လန့်ခြင်းနေမကောင်းစွာနန္နာဘဝတွေ
Macam mana lu tuai ke ni dah yang jono? Macam mana caya mari? Ari nak tenang aku ya ma? Tersebut main tengah yang kau ma, luar yang mian pia. Eh oh, saudara yang lain, si ni juga punya pibet kuah, holi dia jauh pibawa kebiro. Turut nello, eh oh tenang tua yang ni pibet. Eh agak, pihak kau yang ni mana pun terhiji pire, umian ni demi ni. Pensel yang dah lim yang dah luar, juga punya pisuji pibet. Pensel yang sana, kau tenang lu ni dah ni tenang yang ni. Pihak kau yang ni nampak susu ma, tiga tiga ni ni, yang ni yang ni dia kau ya ma. Pio yang ni no pensel yang aku. Tenin no tenin jua bawa ni, ni naga jari anu naga, betul sesamu belajar bawa. Jari ha wajin perani si biru, jangan jazu liri pipi, dahgal ni acang si bawa. Pensel juan sura, si jere ka tisi gede juan lo, tadi juga orang biasa jaga. Pensel juan gua wajin thajar le jangga. Pensel juan tiwa lo ha si jere ka, piye jo mewu, keba mewu ni dah ni thajar aja. Dahgal ni luji tu mari sensel pioden jambu jin pipi, hom hodo betu gama. ที่ชาวสามพี่นี่มานอกจากปัญเสยยานาฬิกาพี่เอจงมีอยู่พิจารณาเช่นเดียวกันนี้แค่ไม่ยอมมองเป็นยานาฬิกาเจ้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 าเจ
ရှီဟောင်းကံမီယာမော်တက်တွေကိုအစင်စက်တက်ကြတယ်လို့ပြောပြီးလူတွေအားလုံးကဝိုင်းပယ်လို့ထားခဲ့တာပါပန်းဆက်ရွာသူရွာသားတွေကလည်းဘေးရောင်းနေမှာအဆက်ဆက်မလုပ်ဘဲနဲ့ရွာအတွက်လူဝတ်တာတွေကိုမြို့စည်းကိုသာတွားရောက်ဝယ်ချမ်းလေးရှိကမြေတားကတော့ပန်းဆက်ရွာသားဖြစ်ပြီးထိန်လင်းတို့ကြားရနေမှာဖီရကုန်းရွာရဲ့မျက်နှာပေါင်းတတိလေးဖြစ်ကျေးရွာပေါင်းတရာကိုအုပ်ချုပ်ရတဲ့တကြီးကလည်းဖြစ်ဦးမြနေရဲ့တမီးဖြစ်သူမြနေနေနဲ့မြေတားတို့လူငယ်တဘာဝရင်ငန်ကြရကအဲ့ဒီလိုအဖြစ်ဆိုကြီးပေါ်ပေါက်လို့လာခဲ့တာပါဒီနေ့မှာတော့ပန်းဆက်ရွာသားမောင်မြတ်သားနဲ့တတိကြီးဦးမြတင်ရဲ့တမီးမြနေနေတို့ချင်းဆိုတွေ့ကြရကတတိကြီးတိတာကြောင့်လွမြောက်စီဖို့ထပြေးကြပြီးနှစ်ယောက်သားတပြေးရကဖီရကုန်းရွာရဲ့အပြင်တိုးဆက်မောင်ရှိတဲ့တဆေးပင်တုတ်တန်ကြီးစီကိုပါသူတို့နှစ်ယောက်ထပြေးတော့ကြမယ်တတိကြီးဦးမြတင်ကြားကြားချင်းမှာနောက်လိုက်တပည့်တွေနဲ့လှဲသုံးစီးစင်လက်နဲ့ကိုစီနဲ့မြတ်တာနေထိုင်ရာပန်းဆက်ရွာကိုလိုက်ကြပြီးတော့မြတ်တာကိုပန်းဆက်ရွာမှာမတွေ့ပဲငကူရင်းကမှပန်းဆက်ရွာသားနဲ့ဖီရကုန်းရွာဟာပတ်သက်ဆက်ဆံမပြုလို့တာကြောင့်မြတ်တာနဲ့တမီးဖြစ်သူကိုရှောင်ဖွေရင်းနဲ့တတိဦးမြတင်ရဲ့သူတို့ရွာပေါ်အထင်သေးနှိမ့်ကြစော်ကားတဲ့ဇကားတွေကြောင့်ရွာသားချင်းအခြေတင်ခိုက်ရန်ဖြစ်ပေါ်မဲ့အခြေအနေကိုရောက်ရှိလို့သွားရပါတယ်ဒါပေမဲ့လေမြတ်တာရဲ့ဖခင်ဖြစ်သူကအလျှော့ပေးလိုက်တာကြောင့်ခိုက်ရန်တော့မဖြစ်ခဲ့ပဲဒီနောက်ရွာသားတယောက်စီကပန်းဆက်ရွာသားမြတ်တာတို့တဆေးပင်တုတ်တန်ကုန်းမှာပိုးနေတယ်ဆိုတာယူဆပြီးဦးမြတင်တို့ကတက်မယ်ဖြစ်မယ်ဆိုတဲ့ဒေါသတွေနဲ့တော်နေရှောင်ပေးဖို့လိုက်သွားခဲ့ပါတယ်ဒီကမှပန်းဆက်ရွာသားတွေကလည်းမြတ်တာအတွက်စိတ်ပူပန်ကဒုတ်သားလက်နဲ့ကိုစီနဲ့နောက်ကနေထဲချက်မကွာလိုက်ပါသွားပြီးတော့ပန်းဆက်ရွာသားတွေတုတ်တန်ကုန်းကိုရောက်ရှိသွားတဲ့အခါမှာတော့လက်မတင်လေးနောက်ကျလို့သွားပါပြီတတိကြီးဦးမြတင်တို့လူစုမိတို့တွေနဲ့တုတ်တန်ဝင်းနဲ့ရှောင်ပေးကြရမြတ်တာနဲ့မြောင်နှင်းတွေဟာကျုပ်လက်နဲ့ကြောင်မှုံနေမေမေလေးပြေးလွှားရင်းနဲ့မြေချင်းအပြူကြီးတစ်ခုတွေကိုနှစ်ယောက်သားပြုတ်ကြရကမြောင်နှင်းတွေကကျမဆိုးရွားစွာနဲ့လူတွေအလောင်းထိုးဆွဲတဲ့တစူပါငုတ်တို့ကြီးထိုးဆိုင်မိကတေဆုံးခဲ့ရပြီးသူတို့နှစ်ယောက်မြတ်တာတရားနဲ့တစ္ဆာတရားကလွန်စွာမှကြီးမာခဲ့ပါတယ်မြတ်တာဟာမြောင်နှင်းတွေရဲ့အလောင်းကိုအပေါ်ကိုယူပြီးတော့သူတို့နှစ်ယောက်ချစ်ချင်းကိုခွဲတဲ့တတိကြီးဦးမြတင်နဲ့ရွာသားတွေကိုစူးစူးဝါးဝါးကြည့်ကျိန်းစာရီစုကသူ့ကိုယ်သူအစုံစီရင်တွားခဲ့ပြီးတော့ဒီချိန်မှာရောက်လာကြတဲ့ပန်းဆက်ရွာသူရွာသားတွေဟာမြတ်တာတရားချင်းကဖေကုန်းရွာချောင်းလို့အထင်မြင်လွဲမှာပြီးဒုတ်ဒီဓာရီနဲ့ဝင်ရောက်ခုတ်ထိခဲ့ပါတယ်အဲဒီညကတစ်ဆေးပင်တုတ်တန်ကြီးတခုလုံးတွင်းညီနဲ့လွှမ်းကြုံသွားပြီးတော့အသက်မသေးပဲပြန်လဲထွက်ပြေးလာတဲ့ပန်းဆက်ရွာသားတွေကိုတတိကြီးဦးမြတင်နဲ့နောက်လိုက်ကြတဲ့တချို့တွေကရွာမှာသူ့ရဲ့လူပြန်စုကညရင်းချင်းပဲပန်းဆက်ရွာလေးကိုပြာပုံဘဝရောက်အောင်မြည်တင်ရှို့လိုက်ပါတယ်ပန်းဆက်ရွာလေးကပြာပုံဘဝရောက်ခဲ့ရပြီအဲ့ဒီအချိန်ကနေချက်တွေအုပ်ဆိုးနေတဲ့အချိန်ကာလကလေးဖြစ်တရားဥပဒေနဲ့လက်လန်းဝေးရနေဆုံးကလေးဖြစ်တာကြောင့်ရွာချင်းချင်းလေးမကြကနာရွာလုံးကျွတ်ပြဿနာတွေပေါ်ပေါက်တက်ကဟိုလိုဒီလိုနဲ့ပြီးသွားခဲ့ပါတယ်အဲ့ဒီတဲ့င်းကတနေ့လုံးမှနေမယ်ကြီးသွားခဲ့ပြီးတော့တတိကြီးဦးမြတင်လည်းအသက်မသေးပြီမဲ့ဒဏ်ရာပြင်းထန်စွာရလို့သိမကြခင်မှာရွာနေပျောက်ချင်းမလားပျောက်သွားခဲ့တာဒီနေ့အချိန်ထိပါပဲဒီနောက်ပိုင်းမှာတော့ဖီရကုန်းရွာထိပ်ကမော်တဲ့ဆန္ဒနဲ့တစ်ဆေးပင်ကြီးတရှိအောင်တုတ်တန်ကုန်းကအချောင်းနဲ့ပူမူထူပြောလာပြီးဘသူကမှနေကင်းကြောင်တော့ဖြတ်တန်းမသွားရတော့ပါဘူးမကြာခဏလေး
နာနာဘာဝဝိညာဉ်ပရာလောကသားရဲ့အကြောင်းလမ်းကိုခင်ရပြီးအခုတော့တုတ်တန်ကုန်ကြီးနဲ့ထိစပ်နေတဲ့တုံးဆက်ကတဝါရီကိုခုဖို့မြေပြည့်သူထိန်လောက်ကိုတာစီမြတ်လာကြောင်းထိန်လင်းလေးလိုက်ပါလာခဲ့ပါတယ်ထိန်လင်းကတော့တစီတည်းရဲ့ဝိညာဉ်နာနာဘာဝတွေကိုကိုယ်တိုင်ကိုကြမတွေ့ကြုံအကြောင်းလမ်းမခင်ရဘူးဆိုပေမဲ့ဖျားရှင်ရဲ့တရားတော်အရဝိညာဉ်လောကသားတွေရှိတယ်လို့တော့ယုံကြည်ပြီးဒါပေမ
ตัวแทนกูยี่ที่สิเดตัวเสกูเชิงกันโลลาบิโร่ตัวแทนกูยี่ฮะยูมาเนี่ยเดี๋ยวโลเลี้ยงเอามาสิเดตัวเสียเป็นอะไรจีมาเมียมาสอนเนี่ยที่ดีๆพี่เนี่ยบิโร่โอ้โหตัวจีกันเลยเสียงโยโลนี่แกวายจีจะมองกูยี่ฮะว่าเรื่องเสียงนี่จะเป็นยังไงบ้างเฮ้ยก็ว่ากูรักกูเนาะเป็นเสกันเนี่ยชุดดันเนี่ยเดี๋ยวเรื่องมันยังไงที่ตัวแทนก็เจ้าเจ้าเองวะมึงกูพิมพ์มาลูกตาเลยแล้วนะไม่เจ้าเสมาเนี่ยกูยี่ฮะอยู่เจ้าเองเน
ထိန်လင်းရဲ့စကားမဆုံးခင်မှာထိန်လာကလက်ရောက်ကိုရောက်ရှိသွားပြီးတော့ဝါခုတ်ဓာတ်ကိုကိန်းကထိန်လာကိုကဲကြောက်ရှိပဲဝဝုံမဲ့သွားခုလာမယ်အကိုကြီးနားလဲမောင်မောင်ကြီးနေပြဟဲ့ကောင်နေလို့နေကွာထိန်လာတယောက်လူအေးတက်ကအရှက်ပလင်းကိုထုတ်မောလိုက်ပြီးထိန်လင်းရဲ့ပြောကိုတော့မဆောင်တော့ပဲနဲ့အရှိဘက်ကိုတိုးဝင်လို့သွားခဲ့ပါတယ်ထိန်လင်းကလည်းလက်ဘုတ်ကနေဆင်းပြီးတော့သူ့ညီတိုးဝင်သွားတ
ne wabu yungu bhaagane tuyami. Tengli nga, tengla ko leilean shamani robe ne, wabu bengu saatein kholi baare. Tu tikao nire jema anapa ka, kaoma apsebyan yine dekhane omi dwaare ngasu danyao. Siti ma tengene pietwa yami ro, di lenga mo ngalo kore ngasu ha, nile nige trakere sobi ro, ole omi ghe baare. Dabi mele, tutan gong tama shire tisi akkaomba tibin oji ha, shaba laare, leta ngari dama kaabe ne, เงินมีอยู่ส่งมีอยู่ส่งคู่อ้อนนี่แทนเจ้าเทียนเลี้ยงเดียวติดดาวไปตัววากูเดนี่ยากะตัวเดนกูนี่เนี่ยมวยลาบุลุเลยยิ่งสามีบีโร่มีพี่ตัวเทียนลาเดียวเป็นน้าตัววีวากูนี่เลยไม่ตีบ่วากูเดนเดนวาวีพิวเล่เดนตั้งกูเลยอันนี้น้าป้าวินี่มามาจ้าเยาว์จะพี่พี่เนี่ยตัวยิ่งอ่ะเทียนเลี้ยงเดียววากูตากูเชื่อเลยบีโร่เทียนลาตัวเลยสู้ยิ่งปูเป็นลูกลาเกี่ยวไปตัวเสือเลยบีโร่วากูมาคู่ด้วยเนี่ยสิกาเลยมาพิวโนบ่เฮ้ย ดูฮะอันนี้เลยเว้ยตัวเด่นเป็นเลยไม่บีโร่เปลี่ยนเลยทุ่งเด่นก็มาจ้าอย่างเว้ยเทียนลี่ฮะยี่พี่ตัวเลยปูโม่สู้ยิงลูกตัวบีโร่วัวบุญยี่สิการีเอชิเบสิโอจู่วิ่งเข้ามาเลยตัวเป็นชนนี่ก็เข้าดึงเชลเลมีลากีบีโร่ไม่จ้าเกี่ยมาตัวเยี่ยมาตัวเป็นยี่ตัวเป็นบ้ากันเลยตัวละตัวอย่างบีโร่ฮะอันนี้ตัวเป็นยี่กูรอตัวเด็กบีตัวเซเว่นตัวเด่นก็ยังเลี้ยมาสิเลยตัวที่กำบังจีเนตัวเซเว่นยี่เอ๋บ้าจ้าส่
ကိုကြည့်ရင်းနဲ့မြေပုံမှတ်တိုင်တွေအုတ်ကိုအပြိုပြက်တွေကိုကြည့်ရင်းနဲ့စက်သိန်းတစ်ချက်စိတ်နဲ့နဲ့ထားသွားခဲ့ပါလေ။ဘာကြောင့်မှမသိသူ့ရဲ့စိတ်ထဲမှာလဲထိန်လာတဲ့ပူပြီးတော့စိုးရိမ်သွားပြီးတော့ရှုပ်တီးရဲ့ပဲထိန်လင်းရဲ့မျက်စိထဲမှာတုတ်တန်ကုန်းကြီးရဲ့အုတ်ကိုအပြိုပြက်ကြီးတစ်ခုနောက်ကလူရဲ့တရန်တစ်ခုကိုဖျက်ခနေပြီးတွေ့လိုက်ရပါလေ။ထိန်လာများလား။ထိန်လာ
zaping tu dani pita jau. Tenliha, nemegu cecile makoji. Sotorunga, luye miare neyagu tenli diau. Anemian toalete kama. Jengu an onlu toawari. Dice maro ogu piaji nakuga luebi. Paduma shimilibene. Tio mawe. Tenli diau goneben jidua yalaong. Likene nago legileto. Shodiye tuye nojo baka shida linetu. Shikenebe luye tereneku. Teme mien tuile yabi. ทีนี้ฮะตุ๊ดแดงกุนนี่อัตถะโกช่องนี่ไปมั้ยตะสีตะเยเลยไม่จောက်ปอนาวพี่รอตะสีตะเยปราวินญ์ลောกตาริฮะช่องเมช่องเย็นนี่เก้งจองนองมาฉอกพูหลุเลยตู่ต้วยตินโลทาพี่รอตู่ฮะปี้เปียนซัวจ้าเลยยะเลยชีดันฮะเมงลีเตียวเยชีดันสุดาเตจาณีเก้บาเลยตุ๊ดแดงตะซาเพียงเนมาเบกาเมมากช่องลาเก้ดาเลยชิวดิเยเปทีนี้เยนะคาวมาโกลีอเว่มาเบเนียกะยอกชิลามะมะติเดอะปุ่นแหนญีกะสุกะเนเปเปลี่ยนล้วยยอกชิลาพี่รอ ထင်းလေးဟာအပုတ်နဲ့ကမခန်းတော့နင်းဟောင်းနေရကြောင့်မြပြတူပေါ်မှာစူးရင်စိကပိုလုံလို့လေသွားပါတယ်ဒီကောင်ပျောက်ချင်းမလားပျောက်နေတာကဆိုးပြီးတော့ထင်းလေးဟာမြေပုံနေပုဂ္ဂိုလ်တွေကြားကနေရှစ်ဆက်သွားလိုက်တဲ့အခါမှာတော့ဟာထင်းတော့
Tina! Shodi ye sudalo, malamaka mashire, nebo mumoli kugo, gongaile, lebu jani, tina, duyabi, soye swane, bilu doari. Tina, tina, ya, tina, nipitu, tina dio, setu janibi, tami me attachuni dirajo, tisonim hoda karo, dija divari, kugali, mumuili, nuni piro, tini dio, nipitu, attenja, lo no kerime, no lo miabi, tariga, lini rajo, bakomo tenga, ตุ๊ดแดงกุนนี่เดะกะอเปลีเลเป้แล่นถั่วโลลาเกบะเรชวาโกเล่โกเปลี่ยนมองลายเนชวาโกยောက်ลาบิอะแตนจาโรมาเทนลาเตียวจูจูเปเตอมูยาเนตริยาลาบิปะเวญญินโกเวเวจิกาโฮโฮลูลูนีโยเบยลูนีเลกวะเมงงาชวาติโอมะเนคอลาเกยาราจูจูลูนีเตียวเนซอมิโรนะแบนโนเนตริเมตวาเกราไอลูเนเทนละฮาตูจองตุ้ยเกยาราริโกเปลี่ยนเลเปียวปะบิโรเทนลาเตียวเยนุกกาเน မကြဝင်မနာတာအရှုတ်တအနဲ့တာဆဲဆိုပြီးတော့ဓမ္မခါကြထုတ်ကဝါရိုကြီးရဲ့ဝင်လိုက်တဲ့ခါမှာတော့သူ့ရဲ့ရှေ့မလန်မကန်ကမြစ်တောင်နေနေချင်းနဲ့သူ့ကိုလှမ်းပြီးကြည့်နေတယ်လူနေကြီးတယောက်ဘွားကနေပဲတွေ့လိုက်ပါတယ်အဲ့ဒီလူနေကြီးကသူ့ကိုမကြည့်မနဲ့ပုံစံနဲ့ကြည့်ပြီးတော့လက်ရဲ့လှမ်းကုန်နေပြီးထိန်လာလိုက်တော့ခဲ့ပါတယ်တုတ်တန်ဂုံးမောက်ကိုရောက်ရှေ့ကတော်နေတဲ့လူနေကြီ
အနှံ့ကြီးကိုနေကက်စွာနဲ့ရှူရှဲရောက်နေပြီးတော့ထိန်လဟာအမူပြေသွားပြီမဲ့အော့အန်ဂျင်လာခဲ့ပါလေသူ့ရဲ့မျက်လုံးထဲမှာလည်းလူနေကြီးကိုမဲမဲအရှိတ်တရံကြီးလားထင်မြင်နေရပြီးတော့ထိန်လဟာအဲ့ဒီလူနေကောင်ကြီးကိုလက်သီးနဲ့အားကုန်ထိုးပြီမဲ့သူ့ရဲ့စည်းထဲမှာဖွဲ့အိတ်တလုံးကိုထိုးနေရတယ်လို့ပြောစီစီနဲ့အရှိတ်တရံလူနေကြီးကတော့ဘယ်လိုမှလည်းနာကျင်တဲ့ပုံမရပါဘူးဒါပေမဲ့လည်းလူနေကြီးရဲ့ပြင်းထန်လာတဲ့လက်သီးချက်ကြီးကြောင့်ထိန်လခင်ဗျာမြေပုံတွေကြားထဲကိုအုံငင်းပြစ်ပြစ်ကြားသွားပြီးတော့နောက်ဆုံးထိန်လတယောက်မခံနိုင်တော့ပါဘူးဒီကမှာလူနေကြီးကရှီမောတန်ကြီးနဲ့တူလက်သေးချက်တစ်ခုကြောင့်နောက်ဆုံးမှာတော့ထိန်လတယောက်ကဘာလောကကြီးနဲ့ပတ်ဝန်းကျင်တစ်ခုလုံးကိုမြင့်လျော့လို့တွားခဲ့ပါတယ်သူနောက်ဆုံးတတိမလက်ခင်မှာသူ့ရဲ့ခန္ဓာကိုယ်ဘောကိုလေးလံလာတဲ့အရာဝတ္ထုကြီးတစ်ခုပြကြလာသလိုထိန်လရဲ့ကြောက်စိတ်တွေဝင်လာခဲ့ခြင်းဖြစ်ပြီးတော့သူ့ကိုယ်သူရောပြန်ရောမှသာတတိပြန်လေလာခဲ့တာပါအဲ့ရကြောင့်တတိယလလာခြင်းမှာထိန်လာတယောက်ကြောက်လန့်တကြားနဲ့လူနေကြီးလို့မေးတာဖြစ်ပြီးတော့အဖြစ်ပြက်အလုံးစုံကိုထိန်လာပြန်လဲပြောပြနေတာပါအမလီလေးမတီကောမပြောက်ကောင်ကိုထိန်လာရဲ့အဲ့ရကြောင့်ကျမရှင့်ကိုအဲ့ဒီနေရာဝါသွားမခုတ်ပါနဲ့လို့အတန်တန်တတာပေါ့အဲ့ဒါမကောင်းဆိုးပါပဲဖြစ်မှာငါကလေဝါကောင်းကောင်းများများလိုချင်တာကိုဟာမင်းကတစုတို့တစောကမ်းပဲထိန်လာရာအရက်ကလည်းမူနှုတ်ကလည်းတောင်မြော့မြော့ပြောနေအဲ့ဒါတုတ်တန်ဆောင်တဲ့ပရာလောကသားတွေကမကြည်နဲ့လို့လှုပ်တာနေမှာကွာငါတော့မှအချောက်နဲ့ခင်ရသေးတာဒီတုတ်တန်ကနာမည်ကြီးမယ်ဆိုလေကြီးလောက်ပါလေကွာနေကင်းကြောင်တော့ကြောက်တဲ့သူဆိုရင်တွင်းလန့်သေးတော့တယ်ကွာတကယ်ထိန်လင်းကတော့ဒီလောက်သာပြောခဲ့ပြီးပြေကုန်းရွာဆက်တစ်ဆေးပြင်တုတ်တန်ကုန်းနာမည်ကြီးရခြင်းအကြောင်းနေတည်သွားခဲ့ပြီးတော့အဲ့ဒီချိန်ကနောင်ချိန်မှာဗာကြီးတင်ဖြစ်လာမယ်ဥထိန်ဟာတစ်ဆေးပြင်တင်းချိန်ကဒီလောက်ထိနာမည်ကြီးတာတွေကိုကိုယ်တိုင်တွေ့ကြုံခဲ့တာပါရုံးမတော်ဆက်ကစိမ်းမောင်ညှို့ဝေလို့နေပြီးတော့အဝေးကနေကြည့်မယ်ဆိုရင်တစ်ပင်ကြီးတွေဝေယုံမင်းတိုးကြီးတွေဟာထိစက်လူမတဲ့မြင်မာနေပြီးတော့တခါတလေနေပြောက်တော်မထိုးရတော့အောင်အုံဆိုင်လို့နေပြီးယူမတောင်ကြီးနဲ့ထိစက်ကတီးရှိနေကြတဲ့ရွာသိန်းရွာငယ်လေးတွေကလည်းနေရာချောင်းချောင်းလုံငန်းနေနဲ့အားလက်တဲ့အခါမှာယူမဘော်ကိုတက်ထင်းနေဝါးရီခုတ်ကယူမနဲ့အနည်းဆုံးတက်အိုပင်ရွာမှာတော့ကုတ်ကိုခွာရွာကြလှေလန်းလေးကတည့်ရည်တွေကျဲပါပြီးတော့ခွေးမြောင်မြောင်ကြီးလေးဖြစ်နေပါတယ်ရေပန်ရင်ခါမှာတစ်ပင်ကြီးကြီးမားမားတပင်တလေတွေ့ရပြီးတော့လေလံနေပြီပို့ရောက်နေတဲ့တပင်ကြီးတွေဟာမြစ်တက်ရစ်နေတဲ့တပင်ကြီးတွေပြီးပြီးလေသမားတွေရောသူရောသားတွေဝါခုတ်တဲ့သူတွေဟာခရီးတစ်ထောင်နားဖို့တွေအရေးအဝါသားကလွန်စွာမှလည်းကောင်းလာပါရဲ့နေဟာထန်းတပင်အမြင့်ကိုရောက်ရှိနေပြီဖြစ်ပြီးတော့နေဝင်စားဖြစ်တာကြောင့်လေလံတစ်ခုလုံးကတန်လျဲငွေတွေဖုံတထောင်ထောင်ထနေပြီးတော့လေလံနေပြီကိုကိုပင်ရဲ့အောက်မှာထင်းသေးကြီးကိုနေပြီးမှချောက်လူတယောက်ကထိုင်းနေပါတယ်ထိုင်နေတဲ့သူကအသက်40ရွယ်လောက်ရှိတဲ့လူကြီးတယောက်ဖြစ်ပြီးတော့သူရဲ့မျက်နှာပြင်ထမချိန်မာလာတဲ့ဓာတ်ကုတ်ရလာမြောင်ထိုးမိတဲ့ဒံရလာမကွေးပြတဲ့အမာယူကြီးတစ်ခုကလည်းတီးရှိနေပြီးလူကြီးကစုတ်ချရည်ပြဲနေတဲ့ဖြစ်အင်းကြီးအစုတ်ကြီးကိုဝစ်ဆင်ထားပြီးတော့ဖက်ဖြူစေးပေါ်လေးကိုလည်းထိုင်တော့လို့နေပြီးကြည့်ရတယ်မှာတေဝါထင်းကုတ်ပြီးတော့ပြန်လာသူပဲဖြစ်ရမှာပါအဲ့ဒီအချိန်မှာတော့လှဲလန်းချောင်းဂွေကျိုးလေးကလည်းဖုံတထောင်းထောင်းနဲ့လှဲတဲ့စီမောင်းနေလာပြီးတော့အဲ့ဒီလှဲရှိရာဘက်ကိုစေးလိတ်ထိုင်တော့နေသူထင်းကုတ်သမားကြီးကဝိတ်ကနေပဲငေးဆောင်ကြည့်လိုက်ပြီးတော့လေကတစတစနီးလာပြီးလူကြီးနောက်ကိုရောက်တဲ့အခါမှာတော့လေကိုတုံငနေရွှဲလိုက်ပါလေ။ဟာ
ဘသူများလေးလို့ကုတာဆန်ကြီးပါလားဗျဘာလဲဒိုးလေးကပြန်လာတာလားအေးလေးမမလေးသမားတယောက်သာပါလာပြီးတော့နောက်မှာတော့ထင်းတချို့ပါပြီးလေးသမားကကိုကိုကရွာသွားဖြစ်ကတိတ်ပင်အောင်မှာထိုင်နေသူနဲ့တရွာလေးရပါလာလေးဗျကုတာဆန်ကရွာပြန်မှာမလားနေရလေပူပြေးမှာပြီနဲ့ဗျကျုပ်ရဲ့လက်ကြုံနဲ့ရွာတစ်ခါလေးလက်ခဲ့ပေါ့လာလာလာအေးကွာတွေးလေးရမင်းလေးကြုံနေတော့ငါပင်မန်းတက်တာလားဗောကွာထင်းသေးကြီးကလည်းလေးပါပြီတဲ့နဲ့ကဲပါကုတာဆန်ရေတက်ပါနီးကတကယ်ပူလာပြီဗျ။အဲ့လိုနဲ့တာဇန်ဆုံသူဟာအင်းကြီးဆုံးနဲ့ထင်းစည်းကိုလှည့်ပေါ်ပြစ်တင်လိုက်ပြီးတဲ့နောက်မှာတော့လွှာကနေခုန်တက်လိုက်ပါလေ။တာဇန်ဆုံသူတယောက်လှည့်ပေါ်ရောက်တဲ့အခါမှာလက်ကြီးဟာတစ်ပင်အောက်ကနေငင်းကနေထွက်ခွာလို့သွားပြီးတော့တာဇန်ဆိုတဲ့သူကဖက်ပြူစစ်လေတို့ကြီးကိုတပွားပွားပွားပြီးလှည့်ကတော့ရွာစီကိုတအီအီနဲ့မောင်းနေလို့လာခဲ့ပါလေ။ကုတာဆိုင်ဟေးဘာလုံလုံနဲ့ကုတာဆိုင်ကြီးကျုပ်တို့ရွာရောက်တာတော်တော်လေးကိုကြာပြီနော်။တယောက်ထင်းနဲ့နေတန်းချက်ပြုတ်စားတော့နေရတာပြင်းရမကောင်းဘူးနာဗျာငါကျင်သာရနေပါပြီကွာတက်တက်လုံးဒီလိုပဲနေလာခဲ့တာပဲဥစ္စာဒါနဲ့ကုတာဆိုင်မိမတွေပါလေမယူဘူးလားဗျရွာတွေကဘသူ့ကိုခမကြိုက်လေပြောအေးရွာပြုံကအပြူကြီးမအေးမြင်လားရွာအစုံကအပြူကြီးမအေးမြင်လားဒါမှမဟုတ်ရွာတွေကမုတ်ဆူမမခင်တို့လားကြိုက်တာပြောနော်ကျုပ်အောင်ရပြီးပါမယ်ဗျဟာမင်းကလေငါအဲ့ဒါတွေစိတ်ဝင်စားပါဦးကွာဒါဆိုဘာလို့စိတ်ဝင်စားတာလဲဗျပြောစမ်းမောင်ခမကြည့်ရတာနေတော့ကလေရွာစုံတုတ်တံပြီးမှတယောက်တည်းနောက်ပြီးခမကြည့်ရတာတစီတည်းမကြောက်ဘူးလားဗျချာရီတယောက်နွားလေးမောင်းနေရင်ကကုတာဇန်ဆိုတဲ့သူကိုအပြင်းပြေစကားစမြည်ပြောဆိုနေပြီးတကယ်တော့ကုတာဇန်ဆိုတဲ့သူဟာသူ့ရဲ့ရွာသားမဟုတ်တလို့ဘေးရွာကမှန်းလည်းမသိတရွာလုံးဘသူကမှလည်းစစ်စစ်ငငမသိကြပါဘူးရွာကိုရောက်စတော့ကတော့ရွာကလူတွေဟာမေးကြမြန်းကြပေမဲ့ကုတာဇန်တယောက်ပင်လယ်ဘက်ကလို့လို့မြို့ပေါ်ကလို့လို့မရေမရာဖြေခဲ့ပြီးတော့နောက်တော့လေရွာသားတွေဟာမမေးမမြဲမနဲ့ဒီတိုင်းနေရပါလေကုတာဇန်တယောက်ရွာစုံမှာရှိတဲ့တုတ်တန်ဇန်မှာတယောက်ထေးတဲထိုးကနေခဲ့ပြီးတော့တုတ်တန်ဂုံးဆက်မြေရင်တိုးလေးကိုခုတ်တွင်ရှင်းလင်းပြီးတဲ့နောက်မှာဒီပင်စားမင်းတို့စိတ်ပြိုစားတော့ခဲ့ပါလေရွာနဲ့လေပတ်သက်ဆက်ဆံခြင်းတိတ်မပြုတ်ပဲနဲ့စီလေးဆန်လေးဝဲချင်းစရာရှိပြီးဆိုတော့ရွာလေးကိုလာတက်ပါလေတကာတလေကုတာဇန်ကြီးကိုချင်းခုတ်ဝါခုတ်နှစ်ပြည့်သမားတွေကရွာစုံတုတ်တန်ဂုံးပေါ်မှာရှိတဲ့ဇေယျလေးပေါ်မှာဖက်ပြူစီလေးကြီးဖွာပြီးတော့တွေ့ရတဲ့ပြီမျက်ပြည့်တမရွာသားတွေကိုတွေ့ရင်ကုတာဆန်ကဇေယျပြက်ပေါ်ကဈေးလာပြီးတော့တိုးလေးကိုဝင်ဝင်သွားတက်ပါလေရွာသားတွေရဲ့အမြင်မှာတော့ကုတာဆန်ရဲ့အမှုရာဟာထူးဆန်းလုံးလုံးနေပြီးတော့အဲ့ဒီအကြောင်းလေးကိုလှရွေးကတစင်စကားကြားဖို့နေပါလေပြောစမ်းပါဦးဗျကုတာဆန်ရခမားတစီတရေတွေကိုမကြောက်ဘူးလားအေးပြောရရင်တော့မကြောက်ဘူးလို့ပဲပြောရမှာတစီတရေဆိုတာဒေါဘဒေါတာမောဟာတွေနဲ့အသက်ဝိညာဉ်မှာမရှိတော့တာပဲကွာသူတို့ကကျုပ်ကိုဘလို့လို့အနေရပြုမှာလေတကယ်ကြောက်ရမှာကလူတွေကဒေါဘဒေါသတွေထူပြိုးပြီးတော့အချိန်မရွေးဒုက္ခပေးနိုင်တယ်ဒါကြောင့်လည်းငါဟာလူတွေနဲ့ဝေးတဲ့အေဂျင့်နဲ့နေရတုတ်တန်တစားမြန်မာနေတာပေါ့ကွာလူတွေကခင်ဗျားပြောတော့လည်းမစိုးပါဘူးဗျမင်းကငယ်သေးတော့လူတွေအကြောင်းကိုတိတ်မသိသေးဘူးပေါ့ကွာလောကမှာတစီတရေပရဝိညာဉ်လောကသားတွေထက်ပိုပြီးတော့ရက်စက်ယုံမှာကောက်ကြည့်စင်းနေတယ်ဆိုတာတို့လူသားတွေပဲကွာတစေတရေဆိုတာသူတို့ရဲ့အဆွဲလန်းနဲ့သူတို့မကြွမလို့ပဲနဲ့မကောင်းတဲ့ဘုံဌာနမှာရောက်နေတယ်ဆိုပေမဲ့လူတွေလိုဒုက္ခမပေးပါဘူးကွာ။အော်ကဲကဲတုတ်တန်စက်တောင်ရောက်နေပြီ။ငါဆင်းတော့မယ်။မင်းကိုလည်းကျေးဇူးတင်ပါတယ်ကွာ။တကယ်ကငါနေမကောင်းဖြစ်ကျင်နေတာကွာ။ကုတာဇာဟာစကားနဲ့တူလှင်းတော့ကသူ့ရဲ့ထင်းစီကိုထမ်းပြီးတော့တုတ်တန်ဘက်ကိုရှောက်လန်းလို့သွားခဲ့ပါတယ်။မကြခင်မှာကုတာဇာတို့ရောမြင်ကွင်းကပျောက်ွယ်လို့သွားပြီးလှရီကလည်းလေကိုရွာလေးလမ်းမစီကိုမောင်းနေလို့လာခဲ့ပါတယ်။သူ့ရဲ့စိတ်ထဲမှာတော့ကုတာဇန်ကြီးရဲ့အတွင်တန်းကအားလုံးနည်းနေတယ်လို့လေတန်းကလည်းတိုးတိုးတက်တက်ဖြူဖြော့နေတယ်လို့ထင်မြင်မိပြီးကျဲမရင်မကောင်းဘူးလားလို့လည်းစိတ်ထဲမှာတွေးတင်လို့နေမိပါတယ်။ကြောင်လေးရတဲ့သတင်းစကားကြောင့်လှရီတယောက်မနေ့ကနွားစာမြင့်စင်းလျာကတအံတအောဖြစ်သွားမိပြီးတော့သူဟာသတင်းလာရောက်ပြောဆိုတဲ့သူရွာလေးကကျက်သမားတိမ့်ပြီကတော့ဟာဟေးကောမင်းပြောတာအမှန်ပဲလားကွာဟုတ်ကောဟုတ်ရလားကွာမင်းရလေတမောက်ငါမဟုတ်ဖိနေလူတယောက်တည်တဲ့ကိစ္စနောက်ပြောင်ရမှာလားကွာဒါကြောင့်ဒီလူကြီးကဒီရတော်လေးမှာရော်လေးကိုလာတာမတွေ့တော့ကိုအခုတော့ကိစ္စကချောနေပြီမဟုတ်ဘူးကွာလူငယ်တဲ့တပတ်လောက်ကငါရဲ့လေးနေကိုလှဲကြုံလိုက်လာသေးတာနော်ဖလာရီတယောက်ဟာစိတ်မကောင်းတဲ့လေးတန်လေးနဲ့ပြောလဲမိပြီးတော့စစ်သမားသိမ့်ပေကသူ့ကိုလာရောက်ပြောတဲ့သတင်းကိုလေရော်ဆက်မှရှိတဲ့တုတ်တန်ဂုံးဆက်မှနေတဲ့ကုတာဇန်ကြီးတယောက်တင်ဆုံးသွားတဲ့သတင်းရပါလူငယ်တဲ့တပတ်ကသူဟာလှဲကြုံနဲ့လိုက်လာခဲ့တာဖြစ်ပြီးတော့ဒီတုန်းကတော့ကုတာဇန်ရဲ့မျက်နှာ
ပြုတ်ဖက်ပြုတ်မနော်သူတတိထောင်းမိပါလေကြရွေးကတော့ကျက်သမားတင်းဖေကိုနေပေါင်းကွာကိုတာဆန်တိတဲ့ကြောင့်ဘသူကစသည်ရလဲဒီလူကြီးကဆွေမရှိမျိုးမရှိတကောင်ကျွဲကွာသူရဲ့နောက်ကြောင့်လေဘသူမှမသိဘယ်လိုတကြုံမာနေလဲတေရာတိတာကတော့ဘယ်ပြုတ်တဲ့ဒေါ်တော်တဲ့သူကစတွေ့တာမင်းပြောသလိုပဲသူကဘယ်ရနေဘလို့ရှင်မျိုးကနေရောက်လာနေမှာမသိတာကွာရွာပဲတဆေးပင်တုတ်တယ်မှာတကြုံဘူးတဲ့ဘဝဝင်စီစဉ
ကဲငါတော့မယ်အဲ့ဒီကိစ္စလေးတော်ပြီးကူညီပေးအောင်မဟုတ်ကွာအေးကွာငါနေလဲခင်နေကွာအဲ့ဒီလူကြီးကတကယ်ကိုတနာကြကောင်းပါလေကဲငါလေးလိုက်ခဲ့မယ်သိမ့်ပြီအခုနွားစာဆင်းနေလို့ခဏနေငါလိုက်ခဲ့မယ်ကွာသိမ့်ပြီတယောက်ကျန်ဝိုင်းနေကပြန်ထွက်လို့သွားပြီးတော့လှရီကလည်းဆက်ပြီးတော့နွားစာဆင်းနေပါလေနေလေခင်ထမင်းစားပြီးတဲ့အခါမှာလှရီဟာရွာစုံတုတ်တန်ကုန်းဆက်မှရှိတဲ့ကုတာဆိုင်ရဲ့တ
ตุ๊ดแต่มามีเมียวตาวินอยู่ท้ายในตัวเองพี่พี่รอลูกสาวเนี่ยข้ามาอ้าข้องกูไว้แทนมีตุ๊ดแต่กงสีกูชี้เจ้าลูกลากีบาร์เลยตุ๊ดแต่กงกูเฉาเด็กข้ามารอกูจะสั่งให้เขาเดี๋ยวมีจริงอ่ะเฉยเนี่ยจุดเอาไปเดี๋ยวน้ำมาตุ๊ดเรียกข้องกูมีจริงจริงเท่าไรพี่รอกูไม่อะไรกันเฮ้ยกงเลยเมนูจุดอะไรจริงอะไรกว่าเต็งเลยจ้ะอ้าข้องเมียวอยู่มาไปแล้วกว่าขมยาเลยตีน่าเนี่ยด่าบาทุลูเลยพี่ลูกก็ตีล้อมีเบียพี่
ဟာစစ်နာပေါ်ရောသူကကိုရတာဆွေမျိုးသားချင်းလည်းမဟုတ်ဘူးသူ့ပါတို့တေးကြနေတယ်ဥစ္စာအခုကိစ္စတော့ရွာလူကြီးကခိုင်းလို့လုပ်ပြရတော့မိုးရင်လက်တော်မကြည့်ဘူးပတ်စံလည်းမရပါမရနဲ့ခေခေခေအလောင်းတေးကြထဲကြတော်ကြခွေးတွေပါလေလားဆွေးနေမှာဟုတ်ပြီဖြစ်နေမယ်တေးကြပါလေဗျာကျုပ်တို့ချင်းတို့ရင်မတေးကြတာမရှိပါဘူးကဲတော့ကြမယ်ဟုတ်တယ်ဒီတော့တဲ့နေမှာနေရတာလုံးဝမတရားစရာကောင်းနေပါမင်းများတော့
ตัวเดินวันนี้เลยก็ทุลักทุเลไปเลยตัวเย่จีเลนี่อุดียากาโร่ช่วยสมาชิดที่ตัวกูพิการแล้วมากูมีอะไรก็ตาเซนตีราเซนีกว่าฮ่ากูมีอะไรเลยตาเซนตีราบามีอะไรสนุกดีลุยอ่ะนี่มันก็พี่นี่ตัวลุยโยกาเวสวยกันนี่ตัวลุยจะมีช่องช่องในอุตสาห์เบียบ้าหูบ้าหูกว่างาพี่อะไรก็กูตาเซนอ่ะตะเกียดตีดีดามาหูเย็นฮ่าลุกูมีอะไรเลยบ้าไปเลยไปดูว่าตีราโอ้ตะเกียดมันดีเว้ยเนี่ยน้องพี่อ่ะมีอยู่ตีจ้าลาบ้าตะเกียดตีลุยอู้ห
Mau bahu gua ngabu laga. Ngatu ye lang kau ni macam ni ya. Isa ni ya gua. Tapi me tu dah ni jodoh tu ye langa. Tu yang tuan mijo puni ni dulu be. Atas le show ni dulu be ha. Mau bahu minzak aja le. Ngaru amu bani me mian ni ya. Ke sazi amsi jodi amsi. Toto toto. Kau mian ni ya. Ludi mian ni ya gua leba tuan le. Xuan Luji uba tuan ye zaka jo. Bisa lulu berdoa kebijo. Tukar tu le, mayung dua yang dua, dan yang lain pilih baru. Tuha aman lagi milai dala, tamam ho, segan ni timi jila. Mijine kau muda ke, tuha kuda zengu, kanji jaro tiga baru. Di cina kuda zengu lari ka, tu si tema nuni dulu si biro. Lusura, atas semu yesan tuan le, tegulu isa tuan ama pilih biro. Tuha zengu langa tu ye si tema, tu si ni agaro aman ye ba. Tu ini milai dia, kau ni ma muncul labi. Macamai mah terus ni alunga, terawu jualan kiri kamaroh. Kumyar ini tu ye kau ni ka tuh isar ya, tapi pini petaulu dua hari. Tapi kalau tazan tuh je mati je ha, tu ni le lala lima mata sahmin le tazan ha tu ye ni go tuh tazan le mau bau. Mian kalau pimpi orang lo mau ni pimpi, lama isar ini petaulu kau ni kebala amal lu le ma, cayang cebun liru ya, ni desa ni desa pini piu, ni menu ni kali, ni yang kau ni dekulu ma. Hudesa diesa, poh lule niwari. Xuanlan ni niwunye dui mali, jayang piapia asyini, mongyi huduwali lembia mini yabido. Cengaro, taji gongcha jengu jouni wabi. Xuanopet lansa pagani, kwiri gongye susu ngingi omi dani netu, lingang munga lu kore, nesu tuda ni gale, nyau yema tupo lu labido. Xuanliha tese nyin deswa imo jalo nibi, kwi udan shijiga, chow cha waya, jaman po tuelu lagi wari. Kuudane masih mana malu, siapa nak pe dosa ka tuhan kau makani? Ajaib tuan memegi dekuga, siapa sih ku tiu-tiu cenggalu labiro? Ali ajaib tuan memegi ha, makau semua, unye peraloga dah tiaw nuwe, tu ye cilenuga, tiu ini yani pini wari.
အဲ့ဒီမကောင်းဆိုးဝါးအရေးမဲကြီးရဲ့နောက်ကိုခွေးဦးတန်တွေကစုညံစွာနဲ့လိုက်ပါသွားပြီးတော့အရေးမဲကြီးဟာရွာလေးလမ်းတိုင်းလှမ်းဝင်လာပြီးရွာစက်မှာရှိတဲ့အောင်တိုးရဲ့အိမ်လေးဟာဖြစ်ကနေတကားပွင့်လို့သွားပါတယ်ခွေးတွေကအဆက်မပြတ်ထိုးအောင်နေပြီးခွေးဦးနေတဲ့တန်တွေကြောင့်အောင်တိုးလျောက်သူ့ရဲ့ခြံတော့မှာရှိတဲ့ဝက်ချံကိုလူတကုံးများကက်တလားဆိုပြီးတမီးတလက်နဲ့ဆင်းလာခဲ့တာပါအခုတလုံးရွာထဲမှာဝက်တကူကြက်တကူတွေပေါ်နေပြီးတော့သူ့ရဲ့မရှိမရှိမဲ့ဝက်ပေါင်လေးသုံးကောင်တကူလက်ထဲပါသွားမယ်ဆိုတော့ခက်ပြီဒါလို့လေတွေးလဲမိပါတယ်ခွေးဦးတန်တွေဟာသူ့ရဲ့ခြံဝိုင်းထုံးကချုပ်ချာတွေးပြက်ဖွေအောင်အမင်္ဂလာမဲစွာဦးနေကြပြီးတော့ခေခနေမဲအောင်တို့ကသူ့ရဲ့ခြံဝိုင်းထုံးကိုတမီးထိုးပြီးကြိလိုက်ပါတယ်သူ့ချင်ရဲ့တောင်းမဲ့ကြက်ကဝေယုံမင်းဟောင်းပိတ်စည်းလို့နေပြီးတော့ဖြစ်ခနေမဲအောင်တို့ရဲ့အတွင်စိတ်ထဲမှာတော့အရေးတရံတစ်ခုကိုမြင်တွေ့လိုက်ရပါတယ်လူရိပ်လာဘယ်လိုအရေးလဲတော့မကွေးပြဘဲနဲ့အောင်တို့ရဲ့စိတ်ထဲမှာလည်းတင်းနာရင်နဲ့မကင်းဖြစ်သွားခဲ့ပါတယ်အောင်တို့ကဝက်ချံငယ်လေးကိုပတ်ကြည့်ပြီးတော့တမီးလေးနဲ့လိုက်လံထိုးပြီးကြိလိုက်တဲ့အခါမှာအောင်တို့ရဲ့လက်ကတမီးရောဟာဖြစ်ခနေညီးတန်ကြီးထွက်ပေါ်လာရစီကိုဝိုင်းငင်းနေဖြစ်သွားခဲ့ပြီးတော့အောင်တို့ရဲ့နှာခေါင်းထဲမှာလည်းခွေးသေးကောင်ရဲ့အပုတ်နဲ့လားတရိစံအတီတကောင်ကောင်ရဲ့အပုတ်နဲ့လားအဲ့ဒီအပုတ်နဲ့ကြီးတစ်ခုကထောင်ငနေရောက်လာပြီးတော့အောင်တို့တယောက်ကစီတရေနာနာဘဝဟုသမျှလုံးဝမကြောက်တဲ့ပေါ့ဒါပေမဲ့လေသူမြင်တွေ့လိုက်ရတဲ့မြင်ကွင်းကမျက်နှာကြီးတစ်ခုဖြစ်ပြီးတော့မျက်နှာကြီးဟာသူနဲ့ဝါရပြန်လောက်တာကွာဝေးမှဖြစ်ပြီးတော့သပင်းအရှိကြီးကလည်းဘူးယူဘာယာကြနေပြီးမျက်နှာကြီးကဖြိုဘက်ဖြိုရောနဲ့မျက်လုံးအစုံကတော့ညည်ရဲတောက်လို့လည်းနေပါလေပြီးတော့အောင်တို့ဟာရှင်းရှင်းလင်းလင်းတွေ့မြင်လိုက်ရတာဖြစ်ပြီးတော့အဲ့ဒီမျက်နှာကြီးဟာမနေ့တနေ့ကမှတင်းကြီးမှာမြင်းမြို့တကြိုခဲ့တဲ့ရွာစုံကဆွေမရှိမျိုးမရှိကိုတာဇန်ကြီးရဲ့မျက်နှာကြီးရဲ့ပါဟင်ကိုတာဇန်ကိုတာဇန်ကြီးဟာစပင်းနေဖွာလန်ချဲပြီးတော့သူ့ကိုမျက်လုံးအသေးကြီးနဲ့မမိမတုံကြည့်ရှုလို့နေပြီးနှုတ်ပြားစီကလည်းအကွဲလေးတွဲနေတဲ့လူမမာညီတန်တခုထွက်ပေါ်လို့လာခဲ့ပါတယ်အောင်တို့တယောက်ကြည့်နေစေချင်မှာတာဇန်ရဲ့ကြောက်မဲ့ဖွေရာမျက်နှာကြီးကဖြက်ကနေပဲပြုတ်ကွေလို့သွားပြီးတော့အောင်တို့ဟာတက်လုံးမှာတစီတည်းနာနာဘဝတွေကိုမကြောက်တဲ့မလန့်တဲ့ပြင်မဲ့အခုတော့ဘယ်လိုတွေ့ကြောင်မှမသိချက်သေးနေတပြန်ပြန်ထကငေတန်ပောင်းလေအွန်လိုင်းမိပါတယ်မနဲ့မိုးလင်းတဲ့ကောင်မရွာထဲမှာအောင်တို့တယောက်ညတော့ကတေရွာပြန်တစီနဲ့တွေ့ဆုံခဲ့ရတဲ့တရင်ရဆိုတော့သူမယမိတူကနေတစင်တေရွာလုံးကိုပြန်နေလို့တော့ပါလေဟေးကိုတာဆန်ကြီးကတရေချုပ်နေတယ်တော့အေးလေအခုပဲမိတူပြုတ်ပြလို့ညတော့ကအောင်တို့တယောက်ဝတ်တကူထကြည့်ရင်လေဒါဇန်ကြီးအချောက်တာခံလိုက်ရလို့အခုဒီအိမ်လေးကအိမ်မြင်မထွက်ရဘူးတဲ့ဒါဆိုကိုဒါဇန်ကြီးကမကြည့်ဘူးပေါ့ဒါပေါ့အေးသူ့မှာကဇွေလေးမရှိမျိုးကလည်းမရှိဘယ်ကနေဘလို့ရွာထဲကိုရောက်လာလဲမသိပါဘူးပြီးတော့သူတည်တော့လေရွာကအရှင်သမားမြနေတော့အစုကကစော်ဘူးပေးပြီးတော့မြုပ်ခိုင်းရတာတရဏကုံလေးမတင်ပြရဘူးလေဘယ်လိုလို့ကျစ်လို့ပါမလဲအေးအမလေးဒါဆိုညညာဘက်ဆိုရင်တော့ချုပ်ချုပ်ပြီးဒုက္ခပေးနေမှာပေါ့နော်သူကလည်းအိမ်သားကိုတညောင်းသုံးလေးကတော့တွားတက်တာသူ့ရဲ့တဲကကျုပ်တို့နေရတဲ့အနည်းလေးရယ်အမလေးကြိုးချမ်းလိုက်တာတော့ကြိုးချမ်းလိုက်တာရွာပြင်သူ့တန်ကုန်းဆက်ဖြစ်တဲ့ကုတာဆန်တယောက်ဆိုင်မစင်ဘုံမစင်တီထုံးလို့တွားပြီးဆိုင်မစင်ဘုံမစင်တီဆုံးလို့တွားပြီးတော့ရွာကစုပေါင်းကမြေမြုပ်ခေရကကုတာဆန်ကြီးတယောက်မကျွတ်မလို့ပဲရွာထဲမှာတစီဖြစ်နေချုပ်လန့်နေတဲ့တရင်ကလွန်စွားမှလည်းကြီးမားလို့နေပါလေပြောမဲတာပြောရပြီးတော့ကျဲရွာကလည်းလူသားတယောက်ဖြစ်တာကြောင့်ကြီးထိုးထိုးပစ်ထားလို့သာအရှင်သမားကျက်သမားအုပ်စုကတုတ်တမမြေမြုပ်ခိုင်းရတာပါကုတာဆန်ဆိုတဲ့သူကဘယ်လိုစားသည့်ဘယ်ရက်ကမှလည်းမသိပြီးတော့ကုတာဆန်ဟာသူ့ဘက်သာသူတယောက်ထဲနေပြီးတော့အေဂျင့်စွာနဲ့ကျုံရကြဝမ်းအလုပ်ကိုလုပ်ကင်ရင်းနေပဲရွာလေးကလည်းတိတ်အတော်လာလည်းမရှိပါဘူးဘသူနှင်းမှလည်းတရင်တနီမရှိတာပဲနဲ့တချို့တွေကကုတာဆန်တယောက်မင်းသွေးမင်းနယ်တွေကဆိုပြီးတော့ပြောကြပြီးသူ့ဘရာစာမျိုးရိုးဖြစ်တာကြောင့်ရှက်ပြီးတော့လေဇက်မြုပ်နေတာဖြစ်တယ်လို့ပြောကြပြီးတော့ဟိုတုန်းကဖေကျုံကေပါမျိုးတွေတာနေတိုင်းကြပြီးတော့မိလောင်ရွာဟာပျက်စီးသွားတဲ့ဘန်းစေရွာကြီးဖြစ်လာခဲ့ပြီးတော့အတီးတီးပဲထင်ရမြင်ရပြောဆိုလို့လည်းနေပါတယ်အခုတော့အဲ့ဒီကုတာဇန်ကြီးကတည်သွားခဲ့ပြီဖြစ်ပြီးတည်တာကအကြောင်းမဟုတ်လူတိုင်းရှောင်လင်းလို့မရတဲ့အနေစာတရားဖြစ်ပေမဲ့ကုတာဇန်ဟာမကြည့်မလို့ပဲနဲ့ရွာပေါ်မှာဆွဲလန်းပြီးတော့တစီတရေဖြစ်နေရွာရဲကိုလှစ်လည်နေရကအကြောင်းဖြစ်ပြီးတော့မင်းညကရွာထိပ်ကအောင်တိုးကိုယ်တိုင်သဘင်ဖားလာခြင်းနဲ့ကုတာဇန်ကိုတကောင်းရံမှာတွေ့မြင်လိုက်တာပါလုံးလေးတဲ့ရက်တွေကလည်းကြော်ရင်းမှတလျှောက်ညညဆိုရင်ခွေးရီဟာနိယမနာဥလာတက်ပြီးတော့ကြုတ်တဲ့အသေးငယ်တဲ့ရွာသူရွာသားတွေဟာအများစုကကြုံရုံထိတ်လန့်လို့နေပြီးတော့ဒီကြားထဲမှာတာဆန့်ကိုတွားရောက်နှုတ်နယ်ကြတဲ့သူတွေထက်ကအရှက်သမားမြရင်ကလည်းကျုပ်တို့ကလည်းဗျာဒီကောက်အောင်ကိုပြုတ်တာနှုတ်ရတယ်ဗျာ
ချင်းနေရတာတကယ်ကတကယ်အသက်ထွက်တာမှဟုတ်ရလားမသိဘူးလို့ဒီကောင်းရဲ့အသားကမအေးမနေမတော့မနေတကယ်ကိုနှွေးနေတာလေသူရင်တောင်းနေနေရမယ့်ဥစ္စာပဲဗျအဘမိရလားမပြောတယ်ဘူးနော်အဲ့ဒီစကားကြောင့်တရွာလုံးဟာပုံမထိတ်လန့်ချောက်ချားတော့ကြပြီးတော့မြတ်တင်ရဲ့စကားကိုအရှင်သမားလှောက်ပုံကြီးကဟေးကောင်မြားလေမင်းအဲ့ဒီလောက်မသိငါရင်လေဒီကောင်တကယ်သိမသိသိအောင်တင်းချင်းသွားပြီးတော့အလောင်းပြန်ပြီးဖိုးကြည့်ကွာဟုတ်တယ်ဗျကျုပ်ကလေစိတ်ကူးနေတာပြောဒါဆိုအဖြေကတော့ရှင်းသွားလိမ့်မယ်ကျုပ်စိတ်ထင်ပါလေတကယ်ကိုစနိုးစနောင်းနေဗျကြာရင်ရွာလူတွေတောက်ကြလမ်းညာနဲ့ဖြစ်ကုန်နေမယ်ကဲဖိုးဆိုတင်းညမယ်သွားပြီးတော့ဖိုးကြမယ်ဗျအေးဒါဆိုတော့ငါပါလိုက်မယ်ကွာလှပုံကြီးကလေအားတက်တယ်ရောနဲ့ပြောလာပြီးတော့လှပုံကြီးဟာဂျော်စင်90အချိန်မရှိအခါမရှိအရက်တော့ဖေးရိုက်တုတ်တန်တဲ့စားပြီမှမကျန်အကျုံးလက်မရှိဘဲနဲ့တော်လာနေတဲ့သူတယောက်ရေပါတစီတရေတွေနာနာဘဝတွေဆိုတာကိုလေတက်တက်လုံးမှယုံကြည်လာသူမဟုတ်ရုပ်ရည်ကခက်ဆူဆူဂင်းကတူတူနဲ့ဒေသောကန်ရုပ်ရည်ရေပါဘေးတော်တော်ဘေးလာလာခါမှဓမြောင်တစ်ချောင်းပါလာတက်ပြီးတော့မြားနေနဲ့လှပုံကြီးတို့ဟာသူ့ရဲ့စိတ်တွေကမတည်မကျဖြစ်နေတာတွေကိုစုံစမ်းဖို့တွေညဘက်မှာတော့တုတ်တန်ရှိရာတာဆန့်အခေါင်းကိုတောဖို့တွေစီစဉ်ဖြစ်ပါတယ်ညဟာဆိုရင်တော့စန်းစားလောက်ကွေးကွေးလေးရဲ့အလင်းရောင်ကြောင့်ကျေဝင့်ကျေစာလေးတွေရဲ့အလင်းရောင်ကြောင့်မပီဝိုးတဝါလေးလင်းလက်နေပြီးတော့ရွာပြင်တုတ်တန်ဂုံကြီးစီကိုအရှိတရံမဲမဲကြီးတခုတရွေယူနေတွန်းနေပါတယ်ဘသူတအူးတယောက်ကမှမလာရတဲ့တုတ်တန်ဒစပြမကိုလာနေကြတဲ့သူတွေဟာမကောင်းစွာနာနာဘဝတွေလားအဲ့ဒီအရှိတရံကြီးတခုကတုတ်တန်နေကမြေပုံမှတ်တန်တွေအုတ်ကူတွေကြားထဲကတက်လန်းလို့လာပြီးတော့သူတို့ရဲ့လှုပ်ရှားမှုကြောင့်တုတ်တန်ထဲမှာရှိတဲ့တစ်ပင်ခြုံမှုတွေအိတ်ကျန်းတက်နေကြတဲ့ညာငတ်တချို့ကတပြောပြုံနဲ့လက်ငါဖြင့်ကပြန်တန်းလို့တော့ပါတယ်။ခုန်ကြီးကဒီကောင်ကိုမြုပ်တဲ့နေရပဲ။ပြက်ဆိုးမြည်တဲ့ခွေးလေးခွေးလေးနေရဲ့ဦးတန်တွေရဲ့ကြားထဲမှာအရှိတတန်တစ်ခုကမြေပုံမှတ်တန်တွေကိုတရင်တရင်နဲ့ဖျက်ကျော်လာပြီးတော့တင်ညာထဲမှာအရှိတတန်တစ်ခုရဲ့လှူရှားတဲ့စကားပြုတ်တန်တွေကလွဲပြီးတော့တရွယ်လုတ်တန်ဝယုံမင်းကဝယုံနေကရင်းနှွေလှူရှားတဲ့တွေသာရှိနေပါတယ်။အဲ့ဒီအရှိတတန်တစ်ခုကတော့အရှိတမမြနေနဲ့လှပုံကြီးတို့ဖြစ်ပြီးတဏီယာရောက်တဲ့အခါမှာတော့ခမုံမုံမြေပုံတစ်ခုကိုခြေလန်းရက်တန့်ကကဲတို့တွေတူးကြအောင်လှပုံအေးကွာတူးမှာပေါ့ခဏလေးကွာတွေးလေးပါလေနည်းနည်းပူသွားအောင်လို့တငုံငုံမောလဲ့အောင်ဒါမှအလောင်းကပုတ်ပွားနေလဲမအញင်ပါကွာလှပုံကြီးဟာပြောပြောဆိုဆိုနဲ့ခါးကြမှာထိုးထားတဲ့အရှက်ပလင်းကိုယူပြီးတော့မောလိုက်ပါတယ်ပြီးတော့မြတင်စီကိုလှမ်းပြီးပြေးလိုက်တော့မြတင်ကလည်းတကူကုန်နဲ့မောလိုက်ပြန်ပါတယ်ဒီနောက်မှာတော့မြတ်ရင်ကတာဇန်ကြီးကိုမြုပ်နှံထားတဲ့မြေပုံကိုလာရအောင်မပီဝိုးတဝါလေးအောင်မှာစတင်တူးလိုက်ပါလေတိတ်ဆိတ်နေတဲ့ညရင်မှာကျင်းတူးတန်တတုတ်တုတ်ထွက်ပေါ်လာပြီးတော့ဟေ့မြတ်ရင်မြန်မြန်တူးစမှာကွာကြာလိုက်တာအခေါင်းပေါ်လာပါပြီပေါ့ဒီမှာမတူးဘူးလားမင်းရလေမြတ်ရင်ပြောသလိုပဲမြေချင်းကိုသိမတူးရတဲ့ခင်မှာတာဇန်ကိုမြုပ်နှံထားတဲ့အခေါင်းကြီးကပေါ်လာပြီးတော့မြတ်ရင်လက်ထဲကပေါပြားကြီးကိုလှပုံကယူလိုက်ပြီးတော့အားမလို့အားမရနဲ့သူကိုယ်တိုင်တူးလိုက်ပါလေကဲပို့လာပြီကွာအခေါင်းပုံဖွင့်အောင်လှပုံကြီးကအခေါင်းရဲ့ဖုံကိုစိတ်မြန်လက်မြန်ပဲဆွဲဖွင့်လိုက်တဲ့အခါမှာတော့ဟမ်နှစ်ယောက်သားအမူးတွေပျောက်သွားခဲ့ပြီမျက်လုံးတွေဟာမကောင်းစွာတစီတရေကိုမြင်တွေ့လိုက်ရတယ်လို့ပြူးချေဝိုင်းဆက်လို့တော့ပါလေသူတို့ရဲ့တသက်မှာတစ်ချိန်တစ်ခါမှမကြုံဘူးတဲ့အဖြစ်ဖြစ်ပြီးတော့အဲ့ဒါကတော့လက်လက်ဆက်ဆက်ရှိနေတဲ့အခေါင်းကြီးထဲမှာဘယ်အလောင်းမှမရှိတော့ပါဘူးတာဇန်ကြီးရဲ့အလောင်းဘေးများပျောက်သွားပြီလေ။မြတင်တယောက်မကြုံစဘူးမျက်စိမျက်နာပြက်ပြီးတော့ချွေးသီးတွေလည်းစီးကြလို့လာခဲ့ပါလေ။ဟာအလောင်းရောက်ဘေးကိုရောက်တော့လေကွာ။တေးကြလေကွာ။တာဆန်တရေတစီပေါ်ပြောင်းသွားတာပဲဖြစ်ရမယ်။အေးကွာထူးဆန်းတာတော့အမှန်ပဲကွာ။ဒီကောင်အလောင်းဘွားကနေဖုတ်ဝင်ပြီးတော့အဖမိတယ်လို့ဖြစ်ပြီးတွင်းနေရထွက်သွားတာဖြစ်မှာ။ဒီမှာတွေ့လား။အခေါင်းဘွားကျိုးပဲ့နေတာကွာ။ပြီးတော့တွေးစက်တွေလည်းပြင်ချက်မှာတွေ့ရတယ်။ခွေးစားသွားတာတော့မဖြစ်နိုင်ဘူးကွာ။ခွေးစားရင်အလောင်းကတော့ဒီနာပဝင်ချင်းမှာတပိုင်းလေးစာကျင်ပါပဲအခေါင်းကိုသူတို့မတူးပေါ်ခင်မှာမြေရီဟာမွားစာကျင်းနေပြီးတော့မြေစာတွေကဖျူဖျေဖြစ်နေတာကြောင့်အခေါင်းကလည်းခက်ခဲစွာနဲ့မဖော်လိုက်ရပဲနဲ့လှပုံကြီးတယောက်အခေါင်းဖုံးကိုပြန်ချကအရက်တန်ကုန်တောက်လိုက်ပါလေဒီချိန်မှာဘယ်နေရာကနေလွင့်ပါလာမှန်းမသိတဲ့အပုတ်နဲ့ကြီးတခုကထောင်ကနေပြီးစူးရှစွာပြန့်ပြန့်လာပြီးတော့ညနေတယောက်ချက်သိနေထားလို့သွားပါလေဟာယောအပုတ်နဲ့ကြီးကအေးကွာမင်းရလေတငိုင်းကုန်းမယ်အပုတ်နဲ့စာစမ်းလားကွာကဲပြင်းအောင်ညာလေအရင်နဲ့နေပြီကွာအဲ့ဒီအချိန်မှာတော့သူတို့နဲ့မလဲမကန်အမောင်ရိတ်ကြရနေရကဒီကိန်းချောင်းကျိုးတန်တဲ့သူတဟင်းဟင်းနဲ့မြီးတော်တန်ကြီးတခုထွက်ပေါ်လာပြီးလှပုံကြီးကတော့ကြောက်ဖို့မရဘဲနဲ့ခြေလန်းတွေတရင်တရင်နဲ့တုတ်တန်ဘက်ကိုလှမ်းထွက်သွားတဲ့အခါမှာမြတ်တင်တယောက်အလိုလိုနေရင်းနဲ့နှုတ်ကိုဖြတ်ကနေလှည့်ကြည့်လိုက်တဲ့အခါမှာတော့
ย่าเดี๋ยวมีอะไรด่ากันจงกุยจุ้งกันเลยโอ้กันเนี่ยพี่ช่วยอะไรไอ้ชิไม่ไม่จีจะกังอ่ะมีลงจีนไปก็นี่ยังไม่รู้มีอะไรเนี่ยเงยเดินไปเอาอะไรเด็ดเดาตีนยังเนี่ยมาเปลี่ยนเรื่องตัววันเลยมีอะไรเนี่ยลาบงจีรู้ไอ้เชี่ยมูบีรู้ตีวันเนี่ยตาเซนี่ลองกูตัวยังตัวบ่จีอะก็ข้าวเนี่ยมาตาเซนี่ลองไม่ใช่เนี่ยเจ้าตัวเนี่ยจังตัวเนี่ยกูเลยจีมาเนี่ยตบไปจีจะกังอ่ะเจ้าเลี้ยงลูกเลยเจ้าตีนจีตัว
ကျောင်းလန်လို့လာခဲ့ပါတယ်တချို့တွေးစားတဲ့ကြတဲ့ရွာကလူကြီးတချို့ကတော့မင်းတို့ဟာကလေးကွာဟုတ်မှဟုတ်ရဲ့လားမြေမြုပ်ထားတဲ့လောင်ကအခေါင်းနဲ့ကနေပြောက်ရနေလို့ငါတက်တက်ဒီတစ်ခါပဲကြားမှုတည်းတယ်ကိုနေကောင်ကမူမူယူယူနဲ့ထင်းရမင်းရရှောက်ပြောနေတာဖြစ်မှာပေါ့ဟာဘာကြီးပြောရအဲ့ဒီမြတဲ့ပြောတာတကယ်ပါဗျမြတဲ့ကမူးနေမိမယ်ဒီလိုတော့မနောက်ဘူးအဲ့ဒါကျွန်တော်တို့ကသွားပြီးတ
ชาวบ้านที่ว่าตาจันยีพูดไม่รู้เขาโง่ตัวตาตัวพูดไม่รู้ชาวเรือก็ตีสีพี่เนี่ยไล่แหล่ชาวเรือนี่เรื่องสุรามายุนาจ้าโกรธเองที่ยังโง่ลูซูลุยเนี่ยตัวยาวตัวบ่จีเรกามาตาจันยีเล่าว่าตัวเองนกูนี่มาชินีพี่รู้ปุ๊บสุรามแน่นี่บ่าวมีอะไรนี่รู้ลูเลยมาเพียงกว่าแต่ยาวเราเองเนี่ยก็เอ็มยังไม่ช่วยอ่ะที่กูนี่มูยูพี่รู้แต่จันยีบ่ตัวบ่รับพี่มาบ่จีบ่าละตัวเราพอร่าเรื่องมีบ่นี่อี ไอ้กองนี่จะขาดเลือดตียามะอะไรก็ตุ้มยาวเรื่อยเลยเชียวนู้นจู่ๆมูยาวเนี่ยชาวนาเรื่องเลี้ยงทุกอย่างนั่นล่ะตาจันยี่เล่าไม่อยากเนี่ยเนี่ยมันเล่นไม่เก่งมาเจนใจนี่พี่นี่เรื่องมีบ่งตะกุดตุ้ยยาวไปรอเนี่ยน้องก็เสียดมาไม่เรื่องเนี่ยชาวบ้านจีโร่เนี่ยมูยี่จีรู้บีแต่จ้ามีบ่งก็ตาจันยี่มีบ่งอันนี้มามองไม่เมื่อยมาจู่ๆเข้ามาจีโน่มาโร่มันเล่นไม่เก่งจงเว่ยมาจู่ๆยาวไปเสียวเชียวแค่นี้ละตุ้ยยา
ပြီးတော့မွားတဲ့ရှီအားတန်ဖြစ်ခဲ့ပါလေအဲ့ဒီဖြစ်ပျက်တွေဖြစ်ပျက်ပြီးတဲ့နောက်တုံးရဲလောက်ကြာမှာတော့ရွာကိုလူကြီးတယောက်ကထူးဆန်းစွာနဲ့ရောက်ရှိလာပြီးအဲ့ဒီလူကြီးကလူတွေရောက်ကိုလိုက်လံရှာဖွေနေရပါသူရှာဖွေနေတဲ့လူရဲ့နာမည်ကမြတ်သားလို့ခေါ်ပြီးဒီဝါလေးကိုရောက်ရှိပြီးတော့စမြုပ်နေတဲ့ကြောင်းသတင်းရလာကြောင်းလိုက်လံရှာဖွေခဲ့တာပါဒီလူကြီးပြောပြတဲ့ပုံမှန်တဲ့
ကိုဒါစင်ကတေးပြီးဗျာအေးကျွာသားဖတ်တဲ့ကမနေ့တနေ့ကမှတာစင်ကြီးဟာပြုံးစားကြီးတေးဆုံးပြီးတော့တုတ်တန်မြေမှာပြုတ်ရကမကြည့်မလို့ဝိညာဉ်ဘွားကိုရောက်ရှိပြီးကျော်လေးကိုကိုထင်းပြချုပ်လန့်နေကြောင်းကျွာသားများတဲ့လူစုကအလောင်းကိုညာဘက်တွားရောက်တူဖို့ရမှာအလောင်းပြုတ်သွားပြီးတော့နောက်နေ့မှအခေါင်းထဲကိုအလောင်းကပြန်လဲရောက်နေကြောင်းတာစင်ဟာသူတို့ရွာသားမဟုတ်ပဲနဲ့မြေတီစားတီမြေတီရွာကမှအတိကြမ
ပြီးတဲ့နောက်မှာတော့မောင်ရင်ပြောပုံစုံရဆုံးတော့ဒါဇန်ဆိုတဲ့လူဟာတကယ်ပဲကျုပ်နှစ်ပေါင်းများစွာကလိမ့်လံရှာဖွေနေတဲ့သူဖြစ်ပုံများတယ်။သူဟာဒါဇန်ဖြစ်နေမထင်မရှားဟောရီရွာလေးမှာလာပြီးတော့စံမြုံနေရဟုတ်ကျုပ်နောက်ကြသွားတာပေါ့လေ။ဖာလေးဗျာ၊ သူကဆွေကြီးမျိုးကြီးတွေကစင်းသက်လာတယ်။မင်းမျိုးမင်းတွေအဆက်တွေပြ။နေချဲ့တွေကျုပ်တို့တိုင်းမျိုးကိုစတင်အုပ်စိုးစဉ်ကတင်းရှောင်ခဲ့ရတယ်။ဆွေတော်မျိုးတော်တွေထဲမှာလည်းပါတာပေါ့ဗျာ။ဒီတုန်းကတော့နေချဲ့ရန်ကြောင့်နေရာအနှက်အသွေးအမျိုးမျိုးနဲ့ပုံတံတံမျိုးမျိုးနဲ့ရုပ်ဖြက်နေထိုင်ခဲ့ရတာ။သူတို့ကိုသူတို့လည်းကေပါရွာဖေးရဲကျုံတွေအမိခံပြီးတော့ပိုးချိုးွယ်ချုံနေခဲ့ရတာ။မော
ကျွမ်းအချင်းချင်းမတည့်လို့ကျွမ်းလုံးကျုပ်ပဲအသက်ခံလိုက်ရတယ်လို့ကြားရတာပဲလေအဲ့ဒီယောနာကတစ်စည်းပင်တုတ်တန်းဆိုတာတကယ်ကိုနာမည်ကြီးပြကျုပ်တို့တော့မတော်ရေးပါဘူးဗျာဘာတန်နဲ့လူကြီးတို့စကားပြောရနေရကိုရှားသူရှားသားတွေစုယုံရောက်ရှိလာပြီးတော့လူကြီးရဲ့ပုံစံဟာရှီမွန်ရှင်ကြီးခန့်ညားစွာဝေစင်ထားပြီးတော့သဘင်ကလည်းရောင်းတုံးချင်းနဲ့မင်းဟန်စူပေါ့ရှိတာကိုတော့စိတ်ဝင်တစားပြင်မိပါ
ဒီဖြစ်ပျက်တွေပြောရရင်တော့အတော်လေးကိုရှည်လျရတယ်။အဲ့ဒီအချိန်မှာမှ
ရှင်နေစရာကြေကွေးစရာဖြေဆိုးတွေလေပါလာပေါ့ဗျာခင်ဗျားတို့စိတ်ဝင်စားမယ်ဆိုတော့ကျုပ်ပြောပြပါမယ်ညဟာမောင်ကြီးဟိုတဝါလေးလေးနေပြီးတော့ကောင်းရင်ကပလာကြီးထဲမှာကျေစာကျေဝင်လေးတွေရဲ့တောက်ပါနေတဲ့အလင်းကြောင့်တပင်ချုံနေချမ်းတွေကိုရှည်ရှည်ပြပြမြင်နေရပြီးတော့အရင်ညတွေတုန်းကဆိုတော့မိုးချုပ်မဆိုးထားနေနေကင်းကြောင့်တော့တစ်စည်းပင်တုတ်တန်ကြီးကလူသူလေးပါကင်းရှင်းပြီးတော့ချောက်တွေ့တစ
Tautan kwenye de maale, lute shu yao ni baare. Jota de cho lete gaani, mito de, tamiri alhenjao, Tautan kong de kulunga, maung de wae lente wae shibi. Pia gong shua ye, minapon, taji umya de ye, minaji ga, de ma katan lule ni baare. Umya de ye, nao le de pedi ne, jota de cho gaaro, turu miya mao shima, tuye ne lene jaare, lunge line mimicho ligo jibi. Pa lulu pa gan ya mamati, eri niya gaaro, pansi jota miya daane, Tetapi umnya dengan itu mi, mianin nuye wa. Naya usulunga malu mesye nyentelu nebiro. Kau ni, kau ye mihogo sari gong mama tau, kuiza kene itu mi, hei kau ni. Turu lawni go nyarini me nuya me, mampu do deja. Ari cima tuhan kongsega, mian telalane itu, sunya ne tane jale ya biro, umnya dengan melunga, ese dimalu dua wa. Hei, mianep yo luloi tetapi, bemalai. Pansi jawab, mieda aku tin, ibu nama. Mieda, mieda. Ludan ni mian ni ka, pumu ni gelo lawiro. Tapi lepi, saya mian pun lepi de, umnya ni ha, sumpi aje dekho, kaima zwa cale pare. Hei kau ni, turun ya ku telah keja. Siai, mesti dia uti ni, ni ni lepi. Hei, hola, ke, belu pipi ku, telah dekhe, nama ngasi zeme, toto. Tapi umnya ni ya mian jauh, tebe dekho, mieda ni ni. Mianda ni mianin nuru ye langgu cipu biro, aku apa jadi jari ma, pukul lo dua hari barang. Lang teri duri pukul dua hari jang, pansi jangan ada cium milu di ne, apa lo yang si langbiro, si zonga usang langdu pansi jangan uji, mianda ye pagi pintu, ulah tuh ye ma. Tukang wenye lema, jangan nasi mianin cinci mi jabiro, pansi jangan udon laga, tahsone mianari demari biro. Umiari, cuda pemle, madiu. Jauh leh jauh demiu, siapa ni rawe? Terus jauh mudiu. Tiada umnya ni ye, lidan mama jauh. Ucun lari, zawi zawa, piatu biro. Pansi jahatan leh jauh siko, aji lelai biro. Jahatan leh jauh ye, mianari kali. Doa yang jauh, yang ni seni bari. Terus ye si deba, mianda disong leku piatu mesono. Piye gong jahatan leku, jauh bingko jenggu macam, sembi bodoh, sombi tabon leh siapa ni? Lene kosi, doa bari kali, piene. Ucunah, terus biro nama piene umnya. Ya dah, tu ruh dekuku lola bintene. Hei kau, mana sekarang biola cipio dan? Mahu lula aku. Ya dah ni, mian ni nego. Tiada dan kau ni wenar itu lah. Pobi tiga tu leda. Ya dah, terus dekuku dah pilu karo. Mino diwalu mielam ya mano. Ei, mino jaga kau ni tengah tengah. Pemainnya kebab muri ka. Anu lene sugar naik cina gua. Mino jaga macam yang piabong pisi ame. Cina ni ha, terus ni terus, demalu labiro. Jangan ni lema. Sedo sesi lumia luya ni le pabi, terja tu dengan orang kulo, tiada jenis pobiyo tema lama suno, tuai caw si dua ni mari. Ujung laga, negoraga esai tinjau tu pi dah jau. Tema umya ni, balai tu na. Kemian caw dah kumat duita, amma mela. Matui lo matui ulo pi dah bawa. Menu macam ni, menu apa dah? Hari tinjau tu kulo, mila siapa gua? Eh, drama mahoye ni menu jago, esai pianyaro. Ngah pabi tu nama pi cium no. Tema kumya ni. Kemarau jauh dari kita jauh jauh, kebab jauh, payah jauh jauh lu, lusi mah nama sokar sini, jauh lu sihat biro, tiap kali mana, tiap kali no balu cina le, kebab ka kebab bawa, menu di jauh lu betul mah si bawa jauh malu, tenar lekwa, bawa, payah kau jauh dari awie, seni lian le sekarang, pansi jauh dari awa, dah gua wenyau, biwen dua bi, seni lian cecen piang le lu dua bari, kekwa, ngalu sokar ni kau, kau jauh malu sini. Hey, belok jalan ni. Tuna, milu dia macam ni. Hey kau ni, jaga jalan. Ni mau ni mah, tu sebab tu dah kau ni terkulungga. Ohi, tanwi sesuatu tanin ni. Belok ye, sunyi tuawi. Pansi jawab ada cok, macam mana ni pika? Pihak kau jawab awi kau, wenyau kau ti jawab ni. Tadi si umnya ni ye, ada hidup jadi kau. Tu dah wenye mah, hidup tuawi lo. Nasuri le, jalan ni jah, pihak lo tuawi ni. Tu sebab tu dah kau ni terkulungga. Amin gila, kuiu tanwi ha. Asal macam ni, jangan lagi ambil. Lujika tu ye pelajar sekarang ini kau sih,
ตบีงโอ้เด็กเช่ช่างเลยบ่ได้ชาวตัวยอดาริฮะอันนี้ลูกจีพี่พี่อะไรเจ้าอย่างไรก็สิบบาทเว้นสามสัปดาห์ท่องนี่บีโอชาวตาวีเด็กก็มากูไปดีก็ขมยาบีโอ้เด็กเจ้าโน่ชาวตัวยอดาริเลยลูกจีเด็กเช่าพี่น่าสุราเจ้าบัวเลยชาวตัวเลยอันนี้ตรงกันโน่แข่งเงี้ยไปชีดีด่าเลยอันนี้ตีสิบเป็นตัวเด่นวันนี้เนี่ยไม่จีด่าเลยเจ้าบัวเลยบีโอถ้าเช่อันนี้ตีสิบเป็นตัวเด่นจีเด็กก็ตีเป็นยี่มาไม่กังสุว่าหน้าบ่าวเลยไม่
อีบ่เปียตุ๊ดตันตะซาเพียงสุดามะจิมมุลุเตมะมีแอ่เมียปราวะญินโลกตวาดิณีทายจ่าหาโรอำแมเมอะรี่ตะซีเป็งก็เลยฉုတ်เด้สุดาอำแมเมเปียจုံมูตุริจုံมูจ่าเลยอืมถ้าซุเมียเอาเมเปียเมียบ่เปียเมียบ่ดีโลเปียขะมะเปียวเดไดซุยเอรี่เมตตาเนี่ยญาณเนื้อฤดูจองชวนเนยัวปริปะกะผิดตวาจ่าอำแมเมบ่จุตุจ่าละกะพะยะกงชวาตาฤกะญาณเนเนเมพะยะจုံเกบามูฤณีเดปั้นเสยยัวฤกู มีเดียนชุไลเดซัวอำแมเมล่ะเอริยัวดาเยสกาจองอุกะลุซเรลูจีเยเมียนเวนนี่ฮาอะเล้งหยองออมมาม้ายญูยีเวตวาบิรอตู้เยอมูยากะเลเอริยเจ้านี่โกเปียวปะเตมะเปียวปะเตซินซาตรีด้อนี่เดปုံเลยช่ะมาเรอืมตะเกเรอดีเกซะรีฮาอะมะกะอะเทนลวยม้าณีจาราเปียชวนนี่ยัวกะปริบะกะเพี้ยบิรอไข่เย็นดอดาผิดตวาดาเลอำแมเมดาบิเมอะเตเปี่ยวดอมะชิเกบอ ဒါပေမဲ့အဲ့ဒီကိစ္စကဖျက်ကုန်းရွာနဲ့မဆိုင်ဘူးဗျ။ဗျာ။တမျိုးပါလားဗျ။ဟုတ်တယ်။ပန်းဆက်ရွာကိုမီးတင်ရှုခဲ့တာကနေချက်အလိုတော်ကြီးရွာသားတချို့အဖြစ်ကတော့ဒီလိုပေါ့ဗျာ။အမောင်နှင်းမောင်မီးရောင်တလဲကဖျက်ကုန်းရွာရဲ့အနောက်ဘက်တိုးလန်းကနေရွှေလျားပြီးတော့ဖျက်ကုန်းရွာလေးကိုရောက်လာပြီးခြေဝင်းအုပ်ဆန်းနေတဲ့ခြံကြီးလေးကိုလှမ်းဝင်လို့သွားပါလေ။အဲ့ဒီခြံကြီးထဲမှာတ
ကျောင်းမောင်တေချာဆောင်ဘဒုံးမလောက်ကမပြီးနဲ့နော်။ဦးမြရင်ကတပည့်ဖြစ်သူမွေမောင်းကိုတင်းကျက်စွာမှားကြပြီးတဲ့နောက်မှာတော့အိမ်ထဲကိုလင်းမြန်စွာလျှောက်ဝင်သွားပြီးသူ့ရဲ့နောက်ကလူယုံတပည့်၃ယောက်လေးလိုက်ပါလို့လာကြပါတယ်။အိမ်ကြီးထဲမှာတော့အောက်လမ်းမီးရဲ့ညီလေးနေပြီ။ဦးမြရင်ကအောက်ထဲအိမ်ခန်းကြီးရဲ့တောင်းဆုံကစပွဲကြီးအောက်ထဲအိမ်ခန်းကြီးရဲ့တောင်းဆုံကအခန်းကြီးရေးစီကို
ti u yang wile shi ba de eh nga wen ji liao me di kai sa bdu ma ma pao cha sin ne no pi yi ma phi ma okay sai cha ba sia yin u mya de ni ya akhan de ko hlan wen twa bi lo akhan de ma shi de ka de ma ma tami phi tu mya nin nwe ka phyo do so ne atet shu ni da twi ya bi tu ye na bi ma lo sai sia ji u yang wile ko le twi ya ba de di ka ma u mya de ga sia ji bin ne le bya sai do sai cha ya ba bi ta the mi ye ho ba ka lu nge ka lo atet ma ti bi me ချုပ်ရီကငကိုတိုင်းတော့ပြန်ဖြစ်ချင်မှဖြစ်တော့မှာကျုပ်လည်းအတက်နိုင်ဆုံးကုသတာပဲလေဒံယောင်ရီကကြီးတော့ဦးမြတွေဟာတပတ်ကရင်ထက်ကမျက်နာမှာပတိဖွေးသားနဲ့လူတယောက်ကိုလှမ်းကြည့်ပြီးမျက်ဝင်းတွေကမတိမတာအေးဆက်လို့သွားပြီးတော့ဦးမြတွေဟာမျက်နာကိုချက်ချင်းခြာကနေပြန်လွှဲပြီးတဲ့နောက်မှာစိတ်ကိုရှုပ်လိုက်တယ်လို့တပြင်းတစ်ချက်ချောက်လိုက်ပါတယ်ကဲပါဗျာသူကိစ္စထားလိုက်ပါတော့ကျုပ်တို့စီစဉ်ထားတဲ့ကိစ္စတွေကိုအရင်ဦးဆုံးစီစဉ်လိုက်အောင်ဆရာကြီးရောက်မယ်အချင်းရတိတ်ကိုအရေးကြီးနေပြီဗျတထင်းမင်းကောင်းတယ်လို့စီစဉ်ပါဗျာကျုပ်လည်းအဲ့ဒီကိစ္စစိတ်လုံးနေတာကျုပ်တို့နိုင်ငံကအဖို့တန်ကြောက်မြတ်ရတနာတွေကိုဒိုင်းနမလက်ထဲမြောက်စေချင်တာအမှန်ပဲစိတ်ကြမ်းပါဗျာခဏတည်းကျုပ်ကလည်းဇာတိသွေးဇာတိမှန်ပူပြီးထက်တယ်ဆိုတာမမိပါနဲ့ကျုပ်လည်းအာမတန်လို့မန်လျှော့နေရတာလာလာလာဦးမြတင်နဲ့ဈေးစရာကြီးဦးရောင်ဘွေတို့ဟာအခန်းမြင်ကိုထွက်လာကြပြီးတော့ဦးမြတင်ကသူ့ရဲ့လူယုံတပည့်၃ယောက်ကိုမျက်ရည်ပြခေါ်လိုက်ပြီးဒီနောက်မှာတော့သူတို့အားလုံးလည်းအနားမှာရှိတဲ့အခန်းကျယ်တစ်ခုထဲကိုကျေးမြန်စွာနဲ့ဝင်သွားခဲ့ပါတယ်အချိန်တွေကလည်းတရွေရွှေနဲ့ကုံလွန်သွားခဲ့ပါတယ်ညနေခင်းအမောင်ရှိတို့ကခက်ပါပါလေးပျော်စင်းစွာရှိနေပြီးတော့အိတ်တန်းတဲ့ကျင်းငယ်တာကာတို့ရဲ့တကောင်နဲ့တကောင်လေချင်းရှစ်ကတန်တာကြီးတွန်ကျိုးတန်တွေဟာတော်လန်လေးတိုင်းစုညံလို့လည်းနေပါတယ်အမောင်နေလုံးကြီးကတစ်ပင်ကြီးတွေရဲ့နောက်ကိုပြင်းပြင်းစွာနဲ့တိုးဝင်သွားပြီးပဝင်းကျင်တစ်ခုလုံးကကြီးမားတဲ့တစ်ပင်ကြီးတွေနဲ့စေညိုးတဲ့ဝရုံတော်ကြီးတွေကြောင့်အမောင်တွေကလည်းလွမ်းချုံတွေးပိုက်စာပြုနေပါတယ်တုတ်တန်ကုန်းကြီးတစ်ခုလုံးကလေလေတိုးတန်တွေတစ်ကန်းကြီးပုတ်တဲ့တန်တွေလက်မြည်တန်တွေကြောင့်ချုပ်ချားထိတ်လန့်ပွေရာမဆောင်တော့ဘဲနဲ့အမတ်တမဲကြည့်မယ်ဆိုရင်ကြည်နူးပွေရာတော့ကောင်းနေပါတယ်ဒါပေမဲ့လေတုတ်တန်ကုန်းကြီးဘက်ကမြေပုံမှတ်တန်တွေအုတ်ကိုဖြိုပြက်တွေကဒီနေရာမှာနေဝင်တရောနေရန်သူကြီးမှာရုတ်တရက်တွေ့လဲရမယ်ဆိုတော့
Padumaso, a tenge, tiliano, domama. A manege, suya ine, nyanige, niwinje, mesutane, nige, tonomaro, eriniago, beywa tagama, piado, pila, malu, yejamo. Tabi me, toden goni, shibagani, payago, javago, derisi, moni, lavido. Bebo maro, luni yale, balavare. Trurigano, piago, yana, samwene, wimono, pijavi. Tini, tru, torigo, tewa, kobo, doine, a pian, no jalo, dona, pibido. Tru, pianaja, no humama. นี้สวยดองญูนี่บาบิตาจองเลยตินเลโกกระตุ๊ดๆเลยดงไซม้องเนลาจินဖြစ်ပြီးတော့ဒါပေမဲ့တင်းွားတွေဟာလက်အပြည့်တင်းဆောင်လာခြင်းဖြစ်တာကြောင့်နွားနဲ့ကောင်ကတလန်းချင်းတဲ့အီအီနဲ့မောင်းလာရပါတယ်ရှီမာတော့နာမည်ကျွန်တော်တွေဖီယကုံးရွာဆက်ကတစ်စည်းပင်တုတ်တန်ကြီးကိုလှမ်းမြင်နေရပြီးတော့တုတ်တန်ကုန်းကြီးတဝိတ်မှာလေအမောင်ရစ်တွေကတစားတစားလွှမ်းချုံစားပြုတ်နေပါပြီဟဲ့ကောင်မင်းမလေးကိုတင်းလူစမ်းပ
ကျွန်တော်ပဲနေမလားကွာကိုရွာတုတ်တန်ကြောင့်ကိုဒီဆုံးပဲဟိုတလောပဲများနေနေတို့ရဲ့ကိစ္စဖြစ်သွားတာတိုင်းကျော်ပြီးကျော်ပဲလေကွာဒီကောင်မလေးကမကြည့်မလို့ဖြစ်နေမှာကွာစံဝင်းဟာရှေ့မှာလမ်းမြင့်နေရတဲ့တုတ်တန်ကုန်းကြီးကိုမရေတရေလမ်းကြည့်ရင်လေဒီတန်တုံတုံနဲ့လေပြောလာပါလေစံဝင်းကဝိညာဉ်တစီတည်းရဲ့နာနာဘဝဆိုရင်စံဝင်းတယောက်ရှေ့မှာလမ်းမြင့်နေရတဲ့တုတ်တန်ကုန်းကြီးကိုမဝင
kulumyo, ni wini di oche maso tani, ni le ni gino ma piet demo. De laudon shao ni ngay bido, aku jama, ne jobi timwa toko yene, nao ja toyare, pichin yeba. Nao wiyo le timi ja digi ngama, ari todan goye lega, siye oji ye pinama, ludu de chu, digi piasi toja bido, tru yodari ne, pense yodari yeba. Belu tejang le suno, tru ye joha, tiji umyare, te urido tami pitu, myane nene, amyanga wanjin pita jare, keba yua piajon shoda, mao miata sure, lunge tiaru ye, mida shinga yaga. Neywa naku, sikin jaraba. Tripi dwanjane, midane, myan inwenwe, nogu, shoni yoga, luri, leglen, shawe yene, toden gonyi tema, truniota, dwabido, pamigera, pibido, ate shiendo, mhodo, wulu, jayaraba. Myan inweha, tilendaja, tripi yene, ludi, muneya, jinji tikurego, nya mam, joja, dwabido, tesu wajon, tomiga, tesong dwai, midagare, eri pijang, tugudu, tesu wane, tuga, tesong girane, pibari. Nauga leila gede pensa yodariha, nyedago shabi mudirajao, piagong yodari tadelu yusabi, todan gomuma kayen piba kibido, shoni yuha, shesin sedega, mudigibo, dide bubi tuzanagaro, ailu shoni yu a chimia dabi, noni maro, piagong yodari nunga, sezo jima tari demi, pensa de yalunga, nilonde drinkayabi, paduye lechele surado, mapione gibo, tabimili, a nipa winin shangi rigaro, tadiji umia dene noli riga, Truye Yadu Dre Majimene Piga, Pense Yua de Yua Lungu, Milonde Dumi de Lu, Timmy Nigivari, Arite Bobi Tuja Giragaro, TPP Pibabi Dumijagima, Ari Toden Gonago Nilege, Tiko Wako Lado de Chuga, Toden Winidima, Tatitami Mianinrego, Munentari, Ogu de Waima, Amiatisi, Zabin Pala Charare, Tasima Diogo, Majakana, Mabi Wuduwa, Lambido, Duni Yanelu, Suraba. Nabido, Ari de Yemari, Tacha Toden Gonimashide, Tisibin koni de ma shinide, tiye tepe jibigule, maoyi piuta che nyamatori ma. Toten gonda waima, chikine, sakari piobido, tola lo shani agule, mientu yare de lu sulabari. Toten goniga, tiwa tute luna jao, patu gamaro atesumi, apomegu jao machi yebe. Arilune, jodati umyade yedami, nyaninweha, machimulupene, toten soma pene, chinle cholelo nevi, jaga aduwa bore duria, toten gomogo, patuma, mate yerobo. Toten Gongale, Neme Jitre Gilabio, Ari Toten Gongo, Tenemia, Shangwin, Dwala Chawari, Tajale, Samwindia, Machie Giene, Cholelo Nida Pibido, Wimongaro, Samwin Lauto, Deming Lavo. Hano, Unga Jelia, Truye, Lidaha, Toten Gonago, Yoshi Labido, Bawinian de Kulunga, Amoji, Polenibi, Gangonaga, Samwe Lue Tema, Tami Holy Tete, Bala Givari, Gongi Pomale, Jeluria, Limbuelo Labido. มีเมียรู้ซะมากว่ามีเมียจริงด้วยวะฮะมีอ่ะเลยมาตู้นี่น่ะมีมูลากว่าตะหลอเต้จ่องนี่เลยเฮ้นี่หน่อยหอดิมาซ้ําเวียนี่โอ้ตุ้ยจินโลดิอ้าเฮ้ก็มีอ่ะรู้กว่าเวมอหานโกมูลานี่ก็คะยุโยลูนาผิดตาจ่องตะเซเป็นตุ๊ดแดนกูนาโกแล้งจีก็ออไดบีตุ้ยเยตังอ่ะตุ๊ดแดนกูนี่ตะคูโล
ဟင်းညံလို့သွားပါလေစံဝင်တယောက်ကြောက်လန့်တကြားနေအထစ်တလန့်လမ်းပြီးတော့ဟန့်လိုက်ပြီမေမမီတော့ပါတုတ်တန်ဝင်ကြီးတဲ့ကပိုက်တင်ထက်ပြီးပြန်လေဟင်းတွက်လာတဲ့အတန်းကကြောက်လန့်စရာကောင်းနေပြီဝိမောင်ရဲ့နောက်ပြန်မွေးကြောင့်စံဝင်ဟာမျက်လုံးလေးကလေးကလေးနဲ့တုတ်တန်ကုန်းဘက်ကိုလှမ်းကြည့်လိုက်တဲ့အချိန်မှာတော့ဟမ်အဲ့ဒီအချိန်မှာပဲစံဝင်ရဲ့မြင်ကွင်းလေးကိုတုတ်တန်ကုန်းကြီးရ
ลาลาลีวีกว่าเอ้ยเอ้ยนี่หน่วยเป็นพี่ยังไหมตีจ้าวอะไรสเปนพาลาจ้าอะไรเชิดแต่แทนพิบูจีริกาเชนูลุยโจลาเรจีดังกว่าตัวปีตาสว่าจ้าเลยยาบีโรในยาวตาเขาเนี่ยเป็นจีโรตัววะเลยเชิดแต่งาตัวเลสียาเลี้ยงเจ้าเนี่ยตบีบีนี่ก็ลาบีโรฮะเฮียท่านี่หน่วยชอบด่าว่าตีจ้าเลยมอมาว่ามอมาสังเวียนเดียวเจ้าเนี่ยเจ้าเนี่ยเล่นในยังกูเก่งอ่ะตรงตรงยีเนี่ยเปลี่ยนไปโร ไว้มองอะไรจะดีก็จ้องเงี้ยก็นอนอีกจีเนี่ยจะช่วยช่วยยังก็นอนอีกอะไรเจ้าเนี่ยเจ้าเนี่ยเศร้าอยู่ทุกปีลูกตัวอะไรจีจีมาโรทุเซนลาสวาเนี่ยตัวน้ากูเป็นยังก็เจ้าหลามันตีเด็กเอาปูนยันยิ่งกูว่าท้องเงี้ยเศร้าลาบีเนี่ยเอาตาจะตีนี่จะเพียงเพียงท่าลูกตัววะเลยตัวแดงคนนี้ตัวไอ้มาโรตะกี้กินเนี่ยนี่แต่จีนุสวาตะโบจ้าชิโมนี่เรื่องเนี่ยเจ้าเนี่ยจะอเมียวิดันนี่ไอ้แดงเต้ จริงเหรอเรื่องอะไรจ้าตะกี้กินเนี่ยอมีแต่เนี่ยลูกชายก็เจนี่กี่วันเลยแต่สิ่งตัวเดียวเนี่ยฮะยาอามาดูเย่อามาโอซายนิวเมย์สวาเนี่ยที่ชินีบีโอตัวแดงคนนี้เลี้ยงตัวเดียวมาที่ชินีจีมาลาเนี่ยแต่สิ่งนี้ก็เลยเจียงพี่พี่เลยอามาเอเชียกลางกลางที่เนี่ยที่ดีดีเช่นนี้วันเลยแต่สามีตะกุลงาหน้าลีบีเจนุเย่ดูเขาเด็ดแต่เนี่ยตัวเป็นตะกันเนี่ยวัยรุ่นเนี่ยปวดใจแต่งาลุยบีโอที่สิ่งนี้ตลอดเนี่ย ย่าปู่มาก่อนเนี่ยจะซีซีอมีแต่งาโอเคเนี่ยไปปวดเท้าลูกลาหิวอะไรตัวแดงก็มีจีมาย่าเป็นมาตาจะสาตัวหลานเตะจีมาลาเนี่ยดูดีแล้วอพยพเสร็จก็ลาบีโอสาดเอาเตะจีเอามีจุดจีจะโจดเตะได้เปลี่ยนล้วนลูกชายแต่เนี่ยก็จานีวะเลยจีจีมาโรตัวแดงก็ยังไม่เอาไปตัวแดงลีกันเนี่ยไม่ไปอยู่ด้วยว่าอายุเท่าไหร่นะกูย้อนเวียนเนี่ยได้ไหมจะอยู่ช่วยเนี่ยลาหิวอะไรตัวแดงก็สมัครคุณลุงย่าเข้ามาจีมีเนี่ยนะก็ วุ่นยิ่งปลาโลกาตาลีกาเรบีแต่ชาวเน็ตพินัยเสียไม่ใช่บ่ที่ที่สี่ก็ตัวเดียวที่เนี่ยด้วยมาวุ่นยิ่งปลาโลกาตาลีนี่เจนี่แทนเนี่ยชาวเน็ตทุบโยนอะไรแต่คู่เรือตัวเดียวนี่เองบ่ลงเงินเนี่ยตลาดโลกาพี่กงชาวตาเนี่ยกูไอ้ตัวเนี่ยก็ไม่เจอมือเลยมีอันนี้เนี่ยตีมากะชาวเน็ตเลยเดียวในเมื่อตัวเองจีดว่าเก็บอยู่ไอ้ตัวเนี่ยคู่ก็เจียงพี่ปลาเลยเอามาชาวเน็ตเนี่ยจีเลี้ยงเสี่ยวมือตัวเดียวเอี้ยอะไรกู
ကောင်းစွာရှိရာမကောင်းစွာရာအလေးအပတ်လာလာပြီလားအနေရောက်ချုံနေကြီးလွှမ်းချုံတာလေမကောင်းစွာရှိတဲ့နှစ်ခုကတော့တုတ်တန်ကုန်းလေးကမြေပေါ်မှုမှုလေးအုတ်ကိုပြိုပြက်တွေကြားလေးကနေတလန်ချင်းတွေ့ရွေရွေရှောက်လန်းလို့လာခဲ့ပါလေသူတို့ရဲ့ဥဒိယကတုတ်တန်ကုန်းကြီးလေမှာရှိတဲ့ချုံနေပိပောင်းနေလွှမ်းချုံတာလေဆေးရပြက်ကြီးစီကိုပြစ်ပြီးတော့မကြောင်ရင်မှအဲ့ဒီဆေးရပြက်ကြီးနားကိုအခြေတဲ့နှစ်ခ
ဒီတော့မှာပဲတစ်စေးပင်ကြီးဘက်ကထူဆန်းလာတဲ့အပြာရောင်လင်းလင်းလေးတစ်ချက်လင်းသွားပြီးတော့အဲ့ဒီအချိန်မှာပဲတုတ်တန်ကုန်းကြီးတဝိုက်စောစောကနင်းတက်နေတဲ့လေးပြေတွေဟာတဝောဝောနဲ့ကျန်းတန်းစွာပဲတိုက်ခတ်လို့လာခဲ့ပါတယ်။တုတ်တန်ကုန်းကြီးတစ်ခုလုံးမှာတစ်ပင်ကြီးတွေချုံမှုမြန်ရန်တွေဟာကျန်းတန်းစွာဝေးရန်နေပြီးတော့အံ့ဩထူဆန်းပွဲရာကောင်းလုံးလာပြီးဘာကြောင့်လဲဆိုတော့စောစောကဘယ
ီမဆုံးခင်မှာတကောင်ကြီးတွေကရီမောတန်တွေတို့စပင်းဖားလာချအရေးတရံတစ်ခုကပြင်းချင်းစွာထွက်ပေါ်လာပြီးလေကျန်းလေကျန်းနဲ့မှာအခိုးငွေတွေနဲ့တူစပင်းရန်တွေဟာလေထဲမှာလေပြန့်ဝဲလို့နေခဲ့ပါတယ်အဲ့ဒီနန္ဒာဘဝဝိညာဉ်ကြီးကသစ်ဆေးပင်ကြီးရဲ့အောက်ကနေ
เสียเปียจีเสียอย่างสิ่งกูตีอยู่อยู่ลานีบีรอที่เขามาเสียเปียจีเอเสียโอ้กูเปียจีนั่นมาเช่นนี้จ้าเลยพูดยังเสียนักกูว่าเลยลูกลูกชายชายพี่ตัวบีรอเสียแต่แทนที่กูก้าตุลานีบีจ้าเลยเสียแต่แทนไม่แม่จีก้าเขาเนี่ยพี่อะไรบีมาจ้าเกี่ยมาตุลุยเสียกูโอ้กูพี่เปียจีจ้าก้าเจียงมูนี่มัวเอาก้าเสบียงพานาจ้าอะไรจะสีมาหาพวกกันเนี่ยทุบบ่ลาบีรอตุลุยเสียงสายจุดตัวเก็บบีนี่หนุ่ยกูด่าดีละเอ้ สเปนพาลันจะสีมากตุยเอชิมาเข้าสู่วัดแทนเช่นนี้เลยเอชิมีจีนักคุ้มสิ่งกูที่เดินตุดูลีนี่เปลี่ยนเลยไม่เลยไปตุดันเอมาในแทนจ้าเลยตั้งแต่เดือนนั้นพ่อเลี้ยงจะเข้ามาเจอเด็กไปอากูรอเอ้าพยายามเลยกาวนี่เปลี่ยนมาเลยเอชิมีจีตัวงูอ่ะนี่ก็รู้ตัวบีรอที่น้องมาหน้ามาสิเดียเสียเปียกว่ากูที่มีส่วนเตยเอาลูกตัวบีเสียเปียกเยอะมากสู้วิถันเลยไปเอชิมีจีตัวงูสิ่งก็เชื่อกันในตอนนี้ดู พยองได้เงี้ยเลยอ่ะมีเรียนตัวบิดอ่ะมองนี่มัวพยองได้มีอ่ะออกมาเอชิมีไม่จีนี่เอาก็เจ้าจ้าตาลีพี่ก็แต่ตัวเจ้าหุ่นยนต์เราชิบิดอ่ะตัวเรียกชิก็เนี่ยยังไม่สนเลยสเปนพาลาชาราตุกาเลยลูซากูชมว่าสบายเลยไม่เป็นไรเดียวเยาว์ตัวมากกูด่าดีอยู่เชื่อมีดอะไรกันจ้าเฮียบอกว่าเฮียเฮาเลยเฮียบอกว่าสบายรู้ชอบเฮาอีมาเสียยี่ก็สายเปรย์เลยพี่พี่อ่ะสายเปรย์เลยเฮาล่ะ ตาดีจีสุดูแล้วมีเดสายเรื่องกูมีไม่ช่วยลีก้าเลี้ยงเมียตัวอยู่ก้าต้นเลสวนเนี่ยเพื่อบีรอสายเรื่องกูพี่ยังได้เนี่ยมีชิวเลยบ้างเลยตาดีจีสุดูก้าเสียอีอะมาเลยดีเลยได้มีเอจีนี่ก้านี่ล่ะยานลาเบรีตัวเดียวเลยตัวได้มีกันเนี่ยพี่ยานอมเอร่าลามีลาบีนี่มาอารมณ์เรียกเอชิโรบุสาดเนาะมาจะเป็นเจ้าบีก้าเลยทุ่งสุดูเส้นหาจับบีเลยเอร่าเจ้าที่กองนี้มีกันเลยเสียมีพี่นี่จ้าท้าสู้ขวารีต้องเลวีบ่เนาะอีลี นี่มาเลยตัวนายยืดด้วยที่บอกว่าที่ด้วยเนี่ยนี่แทงเกียร์ละจับไปเนี่ยเสียยืดมีลงมาปีบาร์เอ้ดาวเวนจีบาร์เอ้มาลูรอนี่ล่ะเป็นแมนซีเอ็มมาแค่ไหนมูดาวรอคุยดาร์เอ้จะมาลูแต่มีจีเนชเชอร์เลี้ยงกันนี่ลุ่มยาวผู้เดบีที่ด้วยเลยนี่ด้วยนี่เนี่ยปีเสกียร์เราไม่ยากีบาร์พี่บีก้าติดเดลอนี่เชื่อเอ็งเลยดีกว่าแต่ถ้าผู้จูบันนี่เนี่ยมิวชิตัวนายน่ามาเดียวสุดละประตูกามาไม่ติดยาวนี่อีบาร์คุณนี่สายต่อยอ่ะ
Sajin ya sa, tojin ya toa. Pitlowe. Gujo, madan jujama, shan saya na boshin. Tekadiro, semi dune, hing only sayamai. Iwa ninue, nin tawinjiwai. Tadi jiha, machitinge, pulebido. Tekele, ninue sure, miadinuilia, a mapitu, tumaye mubama, covejan, toda de jay. Adi zone, diabido. Pagin pitu, tiji, umyadinga. Patuma, mi samilio. Luweswa, lo shanigere. Neche, tonae, muchit yawiba. Tumaye poaga, pagin pituye. Neche, tonae, mioga, longanigo. A nipo winye, shorine. Muboga, neche, lurojiri, miyemio. Tese gon todan jirima. Tee, the sema, pine. Hemya, chile nigirama. Ari todan gonia, jonjabido. Tiji, wanjiri, osanina. Tru, tonae, tamaria. Luwe, tuisoya, niapi, temetavido. Tije, bobi, ye chidaka. Tumaye, a mapitu. Yan inwe, tisonoga, pagin pitua. Luwezwane, Jomia Yena, Yaswanago, Yaninu Ye Kurima, Luyon de Perine, Nunello, Tayrava. Chuaga, Tumago, Yaninu Ye, Majumulu, Winyenu, Timini Javi, Adi Chenarigo, Tolan Yidwe. A chain daye, Lende Ea, Suzambude, Tonsebo, Jidu Tawi, A chain Chala Kirava. Tadine, Mudio, Jonare, Kesaga, Chenar, Kesari, Jam Pipido. Tasso, Chamanu, Tawin, Pisomibo. Eh, Lame Tenenima. Siajiga, do way generally, don't hear it, don't say, lie you limit. Elangaro, Juden Labido. Siajido, lasoname, Ninue. Tasoe, Tidinema, Tessineco, Tedurabo, Hobula. Iboa, Maruga, Tami, Lule Yavu, Giovanni Janabe. Madide, Jodare Luigaro, the sea the yellow tinny, the bedjidu tinny. Can you say yam, Luboha? Jama, no dava, good ali, eh? A tamilania, and ringe, yin telo, Tabido, Dinoma, Truriga. Omyamanango, Gusanari, Simidolija, Dodiso, Sunu Jabi, Nate, the Equity, Tripilu, Oyaramaba. Inaswe, did the same in Tobenguniga, the game Makonsuwa, Nanabori, Cholanam Hobo, Holaudi. Pegada, Hoyamanegua. Ida, Shijirungaro, Hojine, Homapo. Dago Ujile Madibo, Ujidule Miaga. The Tayoriga, Yaninuga, Machimulue, Winibuane, Cholani, Lutiari, Yaninu, Sumio, Dolay Johnny, Demi. Majakanabe,
Hori tisimin tudangu lawe jara. Era mendu yane ture di chugale, tase di elu tinye tinjama wo. Hori, uji biozobe, eri tudangima machakana luji dui, saka piozodami, miyoni le tuyane ere. Pedim lebia, chuduga tase di elu murebe kola bobia. Era riga, uji duye luriba gue. Akuma be truyago chola tuga, uga lulu kore. Mujo sodume, chadu chadaria, tishi dobido. Tisimin tudangine, truyaliga, atoli lemime. Tebi wilaram hodaja, jada dioga, tumishiline, kisarigo, wiyo milawane. Tate ujiga, tazangu leshaniazu, pavilule. Chupiwame que. Tegero eri yalima, matimishane, tazan subi, labio semunide tuga, techenuga, pense yada, maumiadami. Tegero maumiadaga, a kimpide nyama, atamatige wugwe. Tasu, mianinugayo. E duaro, siziaziga, a swango, kuda gibime. Tiji umya de et me, Nino yet the guru, mummy lepugue. Tane, Nino yet pigo, umya denga, tigai, jigue bio, two by sine generarine, two yet migo, good day, no nanget up all. The chinja, don't and yedre, don't you may so, yerejane. Ama, mian nino yet, trenja, new jongani, did you see pianari, miatinu? Mian nino yet, majumlo, winning pine, umya denga, at that do ye ali. Damale, nechi, don't and yedre, suzon tari, generarigo, mapion michel. Kawe Lujama Mobula. Miadinwegale, Kovin Chandu. Nanga yi, say aunt and Usuro. Pagan ye, Chiago, Niginabo. Tabi me, Yadagaro. Do it the lam, Yanuyare, Yaninu ye pigo. Let me, Yanwagiaro. A Yangu, Mali, Tigai, Chigwebi. Johani, Piochimala, Piodogi, Hangwe. Miadaga, Uji ye, Tito, Sadili. Oh, Uji Bumawe, Shinoribia. Shadu Yanaria, Kumawe. A Sha Alongo, Tituabio. The Bobo, Shinino, Domari. Tigama, Shota Dioga. Tazu, Pansa Yogo, Midin Shurayo, Ujia. E, Dali, Nichet Ludo Jiduye, she said, Lujan Muji, the Kuba Gue. Tigado, Pansa Yotariga, Piajon Kiba Muri, Mopa Wu. Mimio Minue, Mesa Riva Gue. Tami, a Yimalaro, Dima Labido, Samuel Nijana. Tigado, Druriga, Tolan Yidamari Gue. Tago, Drine Yadore, Nichet Labasi, Tolan Yidamariga. Shonobian Shodobido, Pansa Yor Diva Lungo, Milo de Dungira Ujira, Damdibe, Lumio Kira, Gue Mamia Diet Ringo, Lelian Sonaine, No Sono Diago Uji Jola Kirawa Gue Mamia da Mieda Umuju Ye, Mue Emma, Meiri, Dico Lu Dawari Tudan Konia, Jenga Taragari Tanga, Rebido, Tisi Nin Telo Nibi, Negain Jonam Pibime. Then go to Emma, Ludu Gishinule, Nivari. Tabime, Mimicholi Diogaro, Latiga, Labari, Nizi Bene, Gazonga, Totten Gomo, Delamido, Duma Chilaniga, Totten Goye, Lema Shide, Tisibin Ye, Melamagama, Delunide, Ogul in Lonsigo, Jodo Abido, Duma Garo, Mia Dinu Sure, Mimicholi, Dioyeva.